အားလုံးကိုမင်္ဂလာပါလို့ယေရှုနာမ၌နှုတ်ဆက်ပါရယ်ဖျားသခင်ရဲ့ကျေးဇူးနဲ့ဂရုဏာတော်ကြောင့်လူအသက်တာကိုပြောင်းလဲစေပြီးယေရှုခရစ်အားဖြင့်ကျွဲဝထမ်းသာခြင်းနဲ့တော့ပို့ဆောင်ပေးနေသောနှုတ်ကပတ်တော်ဒီဟုသောသမာကျမ်းစာကိုဒီကနေ့ဥပုသ္စာပြေသင်ခန်းစာများအားဖြင့်လေ့လာသွားမှာဖြစ်ပါတယ်ဥပုသ္စာပြေသင်ခန်းစာကတော့ Family Season ဆိုတဲ့မိသားစုအချိန်များဆိုတဲ့ဒီစာအုပ်လေးရဲ့ခေါင်းစဉ်ခွဲ6ဖြစ်တဲ့တော်ဝင်မြတ်တာသခြင်းဆိုတဲ့အရာကိုလေ့လာတော့မှာဖြစ်ပါတယ်။ online ပေါ်ကနေဖျားသခင်နှုတ်ကပတ်တော်ကိုနားတော်သာဆင်နေကြတဲ့လေ့လာသူများယုံကြည်သူများနဲ့အတင်းသူတင်းသားများအားလုံးကိုလိုက်လိုက်လဲလဲကြိုးဆိုးပါတယ်။တင်းတို့ရဲ့ကြီးရှုခြင်း comment ပေးခြင်း share ပေးခြင်းနဲ့ react ပေးခြင်းများအားဖြင့်ဒီ video clip လေးဟာတာ၍အမှုတော်ကိုလင်းမြန်စွာနဲ့ကျယ်ပြန့်စွာဆောင်ရွက်နေရခြင်းဖြစ်ပါတယ်။တင်းတို့ရောက်စီတိုင်းပေါ်မှာဖျားသခင်ဆက်လက်၍ကောင်းခြင်းမင်္ဂလာများချပေးပါစေ။တင်းတို့ share ခြင်းကြောင့်ဝိညာဉ်တစ်ခုအတ္တတာတစ်ခုကိုကယ်တင်နေရတယ်ဆိုတဲ့အကြောင်းကိုမမေ့ဖို့အတွက်ကျွန်တော်အနေနဲ့ထပ်မံပြီးတော့တတိပေးခြင်းပါတယ်။ကျေးဇူးတင်ပါတယ်။အခုကျွန်တော်တို့နှုတ်ကပတ်တော်လေ့လာမှုဆက်လက်မသွားခင်မှာဖွင့်ပြပေးမယ်တန်ရှင်းတော်ဝိညာဉ်တော်ကိုဆုတောင်းခြင်းအပြင်ဖိတ်ခေါ်ကြပါစို့။ကောင်းကင်မြေကြီးကိုဖန်ဆင်း၍လူတို့ကိုဖန်ဆင်းသောအခါမှာချစ်တတ်ဖို့ရန်မေတ္တာပြတတ်ဖို့ရန်တလုံးလုံးအဖြစ်ဖို့ရန်ဖန်ဆင်းတော်မူသောဘုရားယနေ့ကိုရရှင်ပြပေးတဲ့နှုတ်ကပတ်တော်ဒါသမီးတို့ဖတ်ရှုသောအခါမှာနားလည်ယုံမျက်မကနေ့စဉ်အသက်တာမှာလိုက်ရှောင်းနိုင်ဖို့ရန်ကိုရရှင်ဤအရာ၌အမှုပြုတော်မူ၍ဒါသမီးတို့ရောက်စီတိုင်းကိုနှုတ်ကပတ်တော်အပြင်တူတီစကားပြောတော်မူပါထို့သဖြင့်ဒီကနေ့လေ့လာသွားမယ့်ရှောလမုန်တခြင်းထဲမှာကိုရရှင်ဤဆန္ဒသောလူသားများအပေါ်မှာမိခဲ့လို့ရှိကြောင်းကိုနားလည်နိုင်ဖို့အတွက်အချိန်နာရီကောင်းတစ်ခုဖြစ်စေတော်မူပါသခင်ယေရှုနာမတော်မြတ်၌ကိုယ်စိတ်နှလုံးသုံးပါးနဲ့အတူအချိန်နာရီကိုလက်တော်ထဲမှာဆက်ကပ်အနံပါ၏ဖဖရာအာမင်ကဲကျွန်တော်ဒီကနေ့အထူးလေ့လာရမှာတော့ရှောလမုန်တခြင်းဖြစ်ပါတယ်ရှောလမုန်တခြင်းကတော့တော်ယုံတန်ယုံတရားဟောချက်မှာကျွန်တော်မကြားဘူးတဲ့တရားဟောချက်ကြမ်းချက်တစ်ခုဖြစ်တယ်တော်ယုံတန်ယုံလူတွေရဲ့ဒီကြမ်းချက်ကိုကိုးကားပြီးတော့နှုတ်ကပတ်တော်ဝေငါလေးမရှိပါဘူးဒီကနေ့သင်တဲ့ကျွန်တော်ဟာဒီအခွင့်အရေးကိုရရှိပြီးတော့ကျွန်တော်တို့ဖတ်တော်လဲပဲတိတ်နားမလဲနိုင်တဲ့အော်ဒီရှောလဟုတ်ခြင်းကဘာဖြစ်လို့နော်ဒီအမျိုးသမီးတယောက်ရဲ့အခန္ဓာကိုယောက်ျားတယောက်ရဲ့အခန္ဓာကိုအမွန်းတင်ပြီးတော့ရေးနေတာလေသူတို့နှစ်ယောက်ရဲ့အချစ်တွေကိုဘာဖြစ်လို့ရေးနေရသလဲဆိုတဲ့အရာကိုကျွန်တော်တို့လေ့လာတော့မှဖြစ်တယ်အဲ့ဒီအတွက်ဒါဘုရားကိုကျေးဇူးတင်တယ်သင်တို့ကိုဒီကျမ်းစာကိုနားလည်ယုံမျက်မကအထူးသဖြင့်အိမ်ထောင်ရှင်အိမ်ထောင်ဖက်တွေအနေနဲ့ဒီဘုရားသခင်ရဲ့ပေးထားတဲ့ဒီစုကျေးဇူးเนาะဒီစုလက်ဆောင်ကိုကောင်းမွန်စွာအသုံးပြုနိုင်ဖို့အတွက်အချိန်ကောင်းဖြစ်ဖို့ရန်နဲ့လူငယ်လူရွယ်များနားထောင်တဲ့လူရှိခဲ့မယ်ဆိုရင်တင်းတို့ရဲ့အနာဂတ်မှာဘယ်လိုအိမ်ထောင်မျိုးပြုရမလဲဆိုတဲ့ဘုရားသခင်အလိုတော်ကိုကျွန်တော်ဝန်ခံပြီးတော့တွေ့သွားဖို့အတွက်ကျွန်တော်ဖြစ်စေခြင်းပါတယ်ရွေးချယ်ထားတဲ့ကျမ်းကတော့နှုတ်ကပတ်တော်ဟာအလိုကျမ်းချက်ကတော့ရှောလမုန်တခြင်းအခန်းကြီး၈အငယ်၆ဖြစ်ပါတယ်ကျွန်တော်ဖတ်ပြပါမယ်ကျမကိုကိုရောနှလုံးပေါ်မှာတစိတ်ခတ်တော်မူပါလက်ယုံတော်ပေါ်မှာတစိတ်ခတ်တော်မူပါအကြောင်းမူကားမြစ်တာသည်တည်ခြင်းနဲ့အမြတကူကြီးပါ၏ခင်မိုးမယုံသောစိတ်တဘောသည်မရဏနိုင်ငံနှင့်အမြခက်ထန်ပါ၏သူ၏အရှိန်သည်မိအရှိန်လျက်စစ်အရှိန်ဖြစ်ပါ၏ဖတ်ကြတဲ့နှုတ်ကပတ်တော်ကျမ်းနာသူရောက်စီတိုင်းနားလည်နိုင်ဖို့ဖျာရှင်ကောင်းကြီးပေးပါစေကျွန်တော်တို့ဒီရှောလမုန်တခြင်းဆိုတဲ့အကြောင်းကိုကျွန်တော်နည်းနည်းလေးမိတ်ဆက်ပေးခြင်းပါတယ်ပထမဆုံးအနေနဲ့ရှောလမုန်တခြင်းထဲမှာပါတဲ့အမျိုးသမီးလေးဟာအသားညိုတဲ့ရှောလမုန်ရဲ့အချစ်ဆုံးဖြစ်တယ်သူဟာသောတူမလေးဖြစ်တယ်သူနာမည်ကရှုလမိတ်လို့ခေါ်ပါတယ်ကျွန်တော်မြန်မာကျမ်းစာထဲမှာရှူလမိတ်ဆိုတဲ့နာမည်နှစ်ကြိမ်ပဲပါပါတယ် Old King James Version King James Version မှာလည်းနှစ်ကြိမ်ပဲပါပါတယ် New King James Version မှာတော့ကြိမ်ပေါင်း20ရေးထားတာကျွန်တော်တွေ့ရတယ်သူနာမည်ကိုပေါ့နော်ဆိုတော့ဒီရှောလမုန်နဲ့
သူနဲ့ဆက်ကြားထဲမှာဘယ်လိုချစ်ကြိုးတွေတွေ့တယ်လဲဆိုတာကိုဒီထဲမှာရေးထားတာဖြစ်ပါတယ်။ပထမရာစုမှာရှိတဲ့ဂျူးချမ်းသက်တွေအနေနဲ့ဒါကတော့ဒီရှောလမုန်တခြင်းဆိုတာကဖယားသခင်ရဲ့ချစ်ချင်းမြတ်တာဣသီလရိပေါ်မှာချစ်တဲ့ချစ်ချင်းမြတ်တာကိုပေါ်ကျူးထားတဲ့အရာဖြစ်တယ်။ဒီထဲကစကလုံးတွေကခိုင်းနိုင်ထားတဲ့အရာပေါ့နော်။အင်္ဂလိပ်လိုပြောမယ်ဆိုရင် allegorically လို့ခေါ်တဲ့ခိုင်းနိုင်တယ်လို့ပြောမှဒါမှမဟုတ်ယူပကအလင်ကသုံးထားတယ်ပေါ့နော်။ဒီတင်စားချက်တစ်ခုအဲ့လိုမျိုးသူတို့စဉ်းစားထားတာဖြစ်တယ်။ဖျားသခင်ကဣသေလတွေကိုချစ်တဲ့အချက်ဒါပေမဲ့တချို့သောခရိယန်တွေအနေနဲ့တော့ဒါကတော့ခရစ်တော်ကအသင်းတော်တည်ဟုသောတတို့သမီးကိုချစ်တဲ့အချက်ကိုပေါ်ကျူးထားတဲ့ကြမ်းဖြစ်တယ်လို့သူတို့အနေနဲ့ယူဆပါတယ်အဲ့ဒီအတွက်နှစ်ခုစလုံးကတော့ခက်ဆင်ဆင်ပါပဲဖျားသခင်ကဣသေလကိုချစ်တဲ့အချက်ဒါမှမဟုတ်ရင်ခရစ်တော်ကသူ့ရဲ့လူတွေကိုသူ့ရဲ့အသင်းတော်ကိုချစ်တဲ့အချက်ဆိုပြီးတော့တင်စားထားတာဖြစ်ပါတယ်ဒါပေမဲ့လည်းကျမ်းစာကိုတေချာဖတ်တဲ့အခါမှာဒီအရာကိုပြောချင်နေတာထက်ယောက်ျားတစ်ယောက်နဲ့မိန်းမတစ်ယောက်ရဲ့ကိုယ်ကာယပိုင်းဆိုင်ရာဖြစ်စေသူတို့ရဲ့လိင်ပိုင်းဆိုင်ရာဖြစ်စေဆက်နွယ်မှုသူတို့နှစ်ယောက်တစ်ယောက်နဲ့တစ်ယောက်ဆွဲလမ်းမှုချစ်ခင်မှုဒါတွေကိုပေါ်ကျူးထားတယ်ဆိုတဲ့အရာကိုတို့တွေ့ရပါတယ်အဲ့ဒီအတွက်နံပါတ်1ကျွန်တော်တို့ဒီရှောလမုန်တခြင်းကိုမှတ်ထားရမှာကတော့ဒါကဖယားသခင်ကလူသားကိုဖန်ဆင်းပြီးတဲ့နောက်မှာယောက်ျားရဲ့မိန်းမရဲ့တယောက်နဲ့တယောက်တလုံးသွားတဲ့ဖြစ်လာဖို့အတွက်ကိုကာယပိုင်းဆိုင်ရာချစ်ခင်တွေ့တာဖို့အတွက်ဖယားသခင်ကခွင့်ပြုရမကပဲနဲ့အလိုတော်ရှိတဲ့အကြောင်းနဲ့ဒီအရာတွေကိုစံစာထဲမှာဖော်ပြပြီးတော့ကျွန်တော်တို့ဒီအရာတွေကြည်ချင်းအားဖြင့်အိမ်ထောင်ပြုတ်တဲ့အခါမှာဖယားသခင်ကဒါကိုစုဒါမှမဟုတ်လက်ဆောင်အနေနဲ့ပေးထားတဲ့အရာဖြစ်တဲ့အကြောင်းဒီအရာပေါ်မှာကျွန်တော်ကောင်းမွန်စွာအသုံးပြုရမယ့်အကြောင်းကိုကျွန်တော်သိထားဖို့ပထမဆုံးအနေနဲ့လိုအပ်ပါတယ်ပြီးတော့သူတို့ပြောနေတဲ့အသင်းတော်ကခရစ်တော်ကအသင်းတော်ကိုချစ်ခြင်းဖြစ်စေဖယားသခင်ကဣသီလကိုချစ်ခြင်းဖြစ်စေဒီအရာတွေလည်းကျွန်တော်တို့ခိုင်းနိုင်လို့မတော်ရရင်ရမှာဖြစ်ပါတယ်ဒါပေမဲ့သူဒီကျမ်းစာကတော့အတိအကပြောချင်တာကတော့လင်နဲ့မရကြတဲ့မှာရှိတဲ့ရှိတင်တဲ့ချစ်ချင်းမြတ်တာကိုဖွဲ့နှဲ့ထားတယ်ဆိုတာကတော့ငြင်းလို့မရတဲ့အရာဖြစ်ပါတယ်ပြီးတော့ဒီထဲမှာဘာတွေသင်ခန်းစာရမလဲနံပါတ်1တခုကတော့ godly marriage လို့ခေါ်တဲ့ဖယားနဲ့ဖယားတရားရှိတဲ့အိမ်ထောင်ဖက်နော်အဲဒီအိမ်ထောင်ဖက်ပုံစံကိုဖော်ပြထားတာဖြစ်တယ်ဒါဒီအတွက်ကြောင့်ဒီရှောလမုန်တခြင်းဟာအိမ်ထောင်ပြုတ်ပြီးသားလူတွေအနေနဲ့ဖတ်တဲ့ဖတ်ထိုက်တဲ့ကြမ်းချက်တခုဖြစ်တယ်လို့လူငယ်လူရွယ်များမကြခင်မှာအိမ်ထောင်ပြုတော့မယ်ဒါမှမဟုတ်စိတ်လှုပ်ရှားတက်လာတဲ့လူငယ်တွေအနေနဲ့တရားဖတ်တင်တာဖြစ်ပါတယ်ဒါပေမဲ့ဒီထက်ငယ်တဲ့တားငယ်တဲ့ကလေးတွေအနေနဲ့တိတ်မဖတ်တင်သေးတဲ့အရာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့သူဟာကနည်းနည်းလေး hot ဖြစ်တဲ့ပုံစံမျိုးဖြစ်ပါတယ်အဲဒါကြောင့်ကျွန်တော်အနေနဲ့18 plus လို့နာမည်ပေးချင်တယ်ဒုတိယတစ်ခုအနေနဲ့ရှောလမုန်တခြင်းအခန်းကြီး1အငယ်ခွန်ထဲမှာတွေ့ရတဲ့အိမ်ထောင်မပြုတ်ခင်ထိသူဟာအပြူစင်ဖြစ်တဲ့အကြောင်းကိုရေးထားတာဖြစ်ပါတယ်အပြူစင်လူပြူစစ်ပေါ့နော်ဒါတွေအရန်အရေးကြီးတဲ့အကြောင်းတမန်ကျမ်းစာကပေါ်ပြထားတာတွေ့ရတယ်တတိယတစ်ခုအနေနဲ့အိမ်ထောင်အောင်မြင်ဖို့အတွက်ရိုးမြေကျပေါင်းသင်းနိုင်ဖို့အတွက်ဘာတွေလိုအပ်သလဲဆိုတော့တယောက်နဲ့တယောက် dedication နော်စက္ကအနန္တသူတို့ပေးဆက်တာလိုအပ်တဲ့ commitment ဂတိပေးပြီးတော့ဂတိပေးတဲ့အတိုင်းအသက်ရှင်တာနော် strongloyalty တယောက်နဲ့တယောက်တကယ်တစ္ဆာရှိပြီးတော့တယောက်ပေါ်တယောက်လုံးဝတစ္ဆာတရားနဲ့ခိုင်မာတဲ့တစ္ဆာတရားနဲ့အသက်ရှင်ဖို့ပြီးတော့လူသားချင်းချင်းချစ်ချင်းမြတ်တာရှိတဲ့နေမှာကောင်းကြီးဖြစ်ဖို့အတွက်ဖြစ်တယ်ပြီးတော့ဖယားသခင်ကနေဒီလိန်ပိုင်းဆိုင်ရာကိုခွင့်ပြုယုံမကပဲနဲ့အားပေးထားတဲ့အကြောင်းကိုဒီနေရာမှာကောင်းမွန်စွာသိဖို့လိုတယ်ဘာဖြစ်လို့ဒီစကားကျွန်တော်တို့ပြောရလဲဆိုတော့ကျွန်တော်တို့ရဲ့ရိုးရာထုံးစံဒါမှမဟုတ်ကျွန်တော်တို့ပတ်ဝန်းကျင်ကဒီလိမ်နဲ့ပတ်သက်လာပြီဆိုရင်ရှက်စရာအပြစ်တစ်ခုလို့ကျွန်တော်တို့ခံစားရတတ်ပါတယ်တချို့မျိုးသမီးအထူးသဖြင့်မျိုးသမီးတွေကဒီကိစ္စနဲ့ပတ်သက်လာပြီဆိုရင်ဒါကဟိုမကောင်းတဲ့အကျင့်တစ်ခုဖြစ်စေသူတို့အမျိုးသားတွေကဒါတွေကိုလိုချင်တဲ့အခါမှာမကောင်းတဲ့ကိစ္စတစ်ခုဖြစ်စေအဲ့လိုခံယူတတ်တဲ့မျိုးသမီးတွေတချို့ရှိပါတယ်ဒါကဖယားသခင်ခွင့်ပြုထားတာအားပေးထားတဲ့အရာဖြစ်တယ်မွန်မြတ်စွာအသုံးပြုရမယ့်အရာဖြစ်တယ်လည်းနဲ့မရကြတဲ့မှာပျော်မွေ့ဖို့အတွက်တယောက်နဲ့တယောက်ပို့ပြီးတော့ချစ်ချင်းမြတ်တာသ
တိုးပွားဖို့အတွက်တမန်ကျမ်းစာကကျွန်တော်တို့ကိုအားပေးထားတယ်ဖခင်ရဲ့အစီအစဉ်တော်ဖြစ်တယ်ဖခင်ကကျွန်တော်တို့ကိုပေးထားတာဖြစ်တယ်အလွဲသုံးစားမလုပ်ဖို့တခုပဲလို့ဟောတာဖြစ်တယ်ပြီးတော့နောက်ထပ်6ခုမြောက်တခုကတော့ဒီရှောလမုန်တခြင်းထက်မှာဘာသီအိုလော်ဂျီရှိလဲပေါ့နော်အဲ့ဒီမေခွန်းတခုဖြစ်တယ်အဲ့ဒီသီအိုလော်ဂျီအရဖခင်ဆိုတဲ့နာမည်တော့ကျွန်တော်မတွေ့ရပါဘူးနော်ဒီရှောလမုန်တခြင်းထက်မှာအခန်းကြီး8ခုထိရှိတယ်ဒါပေမဲ့ဖခင်ဆိုတဲ့နာမည်တော့မတွေ့ရဖယားနာမည်မတွေ့ရတာတမန်ကျမ်းစာထဲမှာနအုပ်ရှိတယ်တခုကတော့ Esther ဝတ္ထုဖြစ်တယ် Esther ဝတ္ထုတက်မှာလဲဖယားဆိုတဲ့နာမည်မတွေ့ဘူးဒါပေမဲ့ Esther ဝတ္ထုနည်းနည်းသက်သာသေးတာကစုတောင်းတာတွေအစာရှောင်တာတွေဖယားရဲ့ကျေးဇူးတော်ချီးမွမ်းဖယားရဲ့ကွယ်ကမှုအဲ့ဒါတွေကျွန်တော်တွေ့ရတယ်ဒါပေမဲ့ဒီရှောလမုန်တခြင်းထဲမှာကျွန်တော်ဒီနေရာတွေမတွေ့ရအောင်မတွေ့ရတဲ့ပြင်ဖယားနာမည်လည်းမတွေ့ရအောင်ဒါပေမဲ့ခုနကျွန်တော်တို့ဖတ်သွားတဲ့အခန်းကြီး၈အငယ်၆ကစကားလုံးကတော့ဒီထီကာဖွင့်တဲ့ကျမ်းသက်တွေအကုန်လုံးကစင်စားကြတာဒီအရာကိုတော့ဖယားသခင်ကလူတွေကိုပြောနေတဲ့စကားတခုဖြစ်တယ်ဆိုတဲ့အရာเนาะဖယားနဲ့လူဆက်ကြတဲ့မှာရှိတဲ့အရာတခုဖြစ်တယ်ဆိုတဲ့အကျမ်းအကြောင်းသူတို့အဲ့လိုမှတ်ထားပါတယ်အဲ့ဒီအတွက်ဖယားဆိုတဲ့နာမည်မှာပါပဲမဲ့ဖယားနဲ့သူ့ရဲ့လူကြားထဲမှာတယောက်နဲ့တယောက်ဖယားကသူ့ရဲ့လူကိုတစိမ့်ခတ်ထားတဲ့အကြောင်းတွေကိုသင်စားထားတယ်လို့နှစ်ဖွင့်ထားကြတာတွေ့ရပါတယ်အဲ့ဒီအတွက် theology ကတော့ဘုရားသခင်ရဲ့အလိုတော်နဲ့ညီတော်အိမ်ထောင်ဖက်လို့ကျွန်တော်ပြောမယ်ဆိုရင်သူရဲ့ theology ကဒါဖြစ်မှာဖြစ်ပါတယ်ခုနှစ်ခုမြောက်တစ်ခုကတော့သူရဲ့ background လေးကျွန်တော်နည်းနည်းရှင်းပြချင်ပါရှောလမုန်ကသူရဲ့ဒီသနာကျမ်းထဲမှာသူခဏခဏရေးထားတဲ့ဟာရှိတယ်သူကစိုက်ပျိုးရေးတွေ line တွေပါတွေဖောက်တယ်ရေမြောင်းတွေဖောက်ပေးတယ်စိုက်ပျိုးရေးတွေပါတွေလုပ်တယ်အဲ့စိုက်ပျိုးရေးလုပ်တဲ့အထဲမှာ Bar Harmon လို့ခေါ်တဲ့နေရာမှာ Galilee ပြည်နယ်ရဲ့မြောက်ပိုင်းဆွန်းမှာเนาะလေဘနွန်တောင်ခြေရင်မှာသူမဥယင်ချံတစ်ခုရှိတယ်အဲ့ဒီဥယင်ချံတစ်ခုမှာသူတစ်ချိန်မှာတွားရင်နဲ့သူအမျိုးသမီးတယောက်ကိုမထင်မှတ်ပဲဆုံးတွေးလိုက်တယ်တွေးလိုက်တဲ့အခါမှာသူကြိုက်သွားတယ်ကြိုက်သွားတဲ့အတွက်ကြောင့်အဲ့ဒီအမျိုးသမီးစီမှာသူဥယင်မှာတွားလဲရင်နဲ့သူအမျိုးသမီးစီသူအမြဲတမ်းဝင်ထွက်တွားလာဖို့သူစူးစမ်းတယ်ဂါလိလဲသူလေးပေါ့နော်အဲဂါလိလဲသူလေးစီမှာတွားလဲလေးရှိတယ်အတော့ပူတာပေါ့လူပြိုနဲ့အပြိုတွေရဲ့ဘာသာဘာဝအရာသူတွားပူပြီးတော့ပူပန်းခဲ့တယ်ရှင်ဘယင်ဖြစ်ပေမဲ့လည်းဒီအမျိုးသမီးကသူ့ကိုပူပန်းပြီးတော့သူ့ကိုလာတဲ့အချိန်တိုင်းမှာကောင်းကောင်းမွန်မွန်လိုက်နာပေမဲ့သူခေါ်ရာကိုတော့အလွယ်နဲ့မလိုက်ဘူးသူ့ကိုမယူမချင်းမလိုက်သေးဘူးဆိုတော့အရာတစ်ခုတွေ့ရတယ်ဆိုတော့ဒီအမျိုးသမီးရဲ့နာမည်ကတော့ခုနကကျွန်တော်တို့ပြောထားတဲ့အတိုင်းပဲရှုလမိတ်လို့ခေါ်တယ်ဒီရှုလမိတ်ကတော့ဒီဘယင်နဲ့ရှောလမုန်မင်းကြီးနဲ့သူတို့အိမ်ထောင်ဖက်ဖြစ်တဲ့အထိသူ့ကိုသူထိန်သိမ်းထားတဲ့အကြောင်းသူ့ကိုသူ့ရဲ့မောင်နှမသူ့ရဲ့အကိုတွေကကောင်းမွန်စွာเนาะထိန်သိမ်းထားတဲ့အကြောင်းပါကျွန်တော်တွေ့ရတာဖြစ်ပါတယ်အဲ့ဒါကတော့သူ့ရဲ့နောက်ခံဇာလန်လေးရဲ့သဘောတဘာဝဖြစ်ပါတယ်ဆိုတော့ပထမဆုံးအနေနဲ့15မိနစ်လောက်တော့ကုန်သွားပြီဆိုတော့ပထမဆုံးအနေနဲ့တင်းငင်တွေနေသွားမယ်တီချာထား၍မရတော့အသက်ကျွန်တော်တို့ရဲ့အသက်ကျွန်တော်တို့ရဲ့ဒီခန္ဓာကိုယ်ကြီးကိုကျွန်တော်တို့အပိုင်းနှစ်ပိုင်းသုံးပိုင်းကျွန်တော်တို့ပိုင်းလို့မရအောင်တစ်ခုပဲရှိတယ်ဆိုတဲ့အကြောင်းအရာဖြစ်တယ်ဆိုတော့ဒီရှောလမုန်တခြင်းဘာကြောင့်ကျမ်းစာထဲမှာထည့်တယ်လဲဆိုတဲ့အကြောင်းအရာဒီညမှာပို့ပြီးတော့ကျွန်တော်တို့ကိုမြင်သာစေတာဖြစ်ပါတယ်ပထမဆုံးအနေနဲ့ဒီကနေ့ခရိယန်များများကစဉ်းစားမိတာလူတစ်ယောက်ဟာသိရင်သူရဲ့ဝိညာဉ်ကဖျားစီသွားတယ်ဆိုတဲ့အရာကိုတမန်ကျမ်းစာထဲမှာဒီတနာကျမ်းထဲမှာရေးထားတဲ့အရာကိုအကောင်တကောင်ဒါမှမဟုတ်ပုံကိုတယောက်ယောက်ထွက်သွားတယ်လို့အဲ့လိုပဲယူဆလေးရှိပါတယ်အဲ့ဒီယူဆချက်ကဘယ်ကနေမြင့်ပြခံတယ်လဲဆိုတော့ပလာတိုဆိုတဲ့ဂရိကအတွေးခေါ်ပညာရှင်တယောက်ရဲ့အတွေးခေါ်ကနေစဉ်သက်လာတာဖြစ်တယ်ဒီအတွေးခေါ်ပညာရှင်ကသူ့ရဲ့နှက်ကိုကွယ်ခြင်းဒါမှမဟုတ်ရင်လောကီနဲ့ဆိုင်တဲ့အရာကနေရရှိလာတဲ့ဒီအသွေးခေါ်ဟာအင်မတန်မှခရစ်ယာန်လောကကိုလွန်မိုးသွားတာဖြစ်ပါတယ်။သူဟာ428 BC ကြားထဲမှာသက်ရှင်ခဲ့တာဆိုကရတီရဲ့တပည့်အရင်ဖြစ်ပါတယ်။သူ့ရဲ့သဘောအရာဝတ္ထုတစ်ခုဥပမာဒီဇပွဲဆိုပါဆိုဒီဇပွဲဟာဇပွဲဒါကသူ့ရဲ့ပုံရိပ်တာလင်းဖြစ်တယ်။သူ့ရဲ့ပုံရိပ်အစစ်ကဘယ်မှာရှိတယ်လဲဆိုဒီဇပွဲကိုပြုတ်လို့သွားတဲ့လူရဲ့အုံနောက်ထဲမှာအစစ်ရှိတယ်လို့သူကအဲ့လိုသူ့ရဲ့ feel ကိုသုံးသပ်ထားတာဖြစ်ပါတယ်။သဘောတရားကတော့လူတွေဖန်သီးတဲ့အရာကသူတို့ရဲ့စိတ်ထဲမှာရှိတဲ့အရာကိုပြန်ပြီးတော့ပုံဖော်ပြခြင်းသာဖြစ်ပြီးတော့အစစ်ကတော့အထဲမှာရှိတဲ့အတွက်ကြောင့်ဒီမြင်သမျှအရာအလုံးဟာအတုတွေတာရင်ဖြစ်တယ်။တကယ်အစစ်မဟုတ်သေးဘူးလို့ပြောတာဖြစ်တယ်။တနည်းအားဖြင့်ယုတ်နဲ့နံနဲ့သူခွဲခြားလိုက်တာဖြစ်တယ်။
ယုတ်နဲ့နံနဲ့ခွဲခြားပြီးတော့တကယ့်အစစ်ကတော့နံဖြစ်တယ်ယုတ်ကတော့ပုံရိပ်တာလင်ဖြစ်တယ်ဆိုတဲ့အသွေးခေါ်ဖြစ်ပါတယ်အဲ့ဒီကနေပါစဉ်းသက်လာလဲဆိုတော့ dualism လို့ခေါ်တယ်အာနော်ယုတ်နဲ့နံနဲ့ဆိုတဲ့အရာတစ်ခုခရိယန်လောကထဲမှာဆိုးမှုလာတွေ့ရပါတယ်ဒီယုတ်နဲ့နံနဲ့ဆိုခွဲခြားလိုက်တဲ့အခါမှာဘာတွေဖြစ်လာသလဲဆိုတော့ယုတ်ကဆိုးယုတ်တယ်နံဆိုတဲ့အရာကတော့ကောင်းမွန်တယ်ဆိုတဲ့အရာကိုသူတို့စဉ်းစားလာကြတာဖြစ်ပါတယ်တစ်ဖက်မှာပြောရမယ်ဆိုရင်တော့ယုတ်ဆိုတဲ့အရာကဒီခန္ဓာကိုယ်ပုတ်ပြတ်တတ်တဲ့အရာဖြစ်တယ်တန်တာလာစားခြင်းတဲ့အရာတွေကအကုန်လုံးဟာညစ်ညမ်းတဲ့အရာတွေညစ်ညူးတဲ့အရာတွေသားလေဒါပေမဲ့စိတ်ဝိညာဉ်ကတော့เนาะဖျားနဲ့ဆက်တဲ့ချင်းမှတော်လာကောင်းသူဟာတကယ်အသက်ရှင်မဲ့အရာဖြစ်တယ်ဆိုတဲ့ယုံကြည်ခြင်းဖြစ်လာပါတယ်အဲ့ဒီ dualism နဲ့တစ်ချိန်တည်းမှာပဲတိတ်အေဒီတိတ်ရာစုနှစ်ရာစုလောက်မှာကြီးဆိုးလာတဲ့ယုံကြည်ခြင်းတစ်ခုရှိပါသေးတယ်အဲ့ဒါကတော့ narcissism လို့ခေါ်ပါတယ် knowledge ပေါ့နော်ဒီအရာကလည်းဒီ dualism တွေကနေစဉ်းသက်လာတဲ့အရာဖြစ်တယ်သူအနေနဲ့ဘယ်လိုသုံးသပ်တယ်လဲဆိုတော့အာယုတ်ဟာအပြစ်ဖြစ်တဲ့အတွက်ကြောင့်ဒီယုတ်ရဲ့နောက်ကိုမလိုက်မိဖို့အရင်ရေးချီပါတယ်လို့သုံးသပ်ပါတယ်တနည်းအားဖြင့်သူတို့အနေနဲ့အဆိုးဆုံးအခြေအနေရောက်လာတဲ့အခါမှာပဲဘယ်လိုဘယ်လောက်ထိရောက်သွားတယ်လဲဆိုတော့ခရစ်တော်ဟာလူမဖြစ်နိုင်ဘူးလူဖြစ်တယ်ဆိုရင်ဒီယုတ်ကိုပိုင်ဆိုင်ထားတဲ့အတွက်ကြောင့်သူဟာအပြစ်ရှိတဲ့လူတစ်ယောက်ဖြစ်လိမ့်မယ်အဲ့ဒီတဲ့သူဟာလူဟန်ဆောင်တဲ့လူပဲဖြစ်ရမယ်ဆိုတော့ခရစ်တော်ဟာလူမဟုတ်ဘူးเนาะလူယောင်ဆောင်တယ်ဆိုတော့ယုံကြည်ချက်ရှိလာပါတယ်အဲ့ဒါကြောင့်လဲရှင်ယောဟန်ကเนาะခရစ်တော်ကိုလူအသွေးအသားအဖြစ်ဆင်းလာပါတယ်လို့မယုံတဲ့ prophet မှရင် prophet အတုဖြစ်တယ်လို့ပြောတဲ့ဇာတ်ဟာအဲ့ဒီမှာမြစ်ပြခံခဲ့တာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့ဒီနေရာမှာဆိုလိုခြင်းကယုတ်နဲ့နံနဲ့ကိုခွဲခြားလိုက်တဲ့အတွက်ကြောင့်ဒီခွဲခြားခြင်းဟာတမာကျမ်းစာရဲ့တွင်တင်ချက်လားဆိုတော့ကျွန်တော်တို့ခရိယံတွေနေနဲ့သေချာစဉ်းစားဖို့လိုအပ်တာဖြစ်ပါတယ်အဲ့ဒီအရာတိဖို့အတွက်ကျွန်တော်တို့ဒီယုတ်နဲ့ခန္ဓာကိုတို့ရှင်းလိုက်တဲ့အခါမှာခွဲလိုက်တဲ့အခါမှာခုနကကျွန်တော်တို့ပြောတဲ့အရာရလတ်နှစ်ခုအစိုးဆုံးရလတ်နှစ်ခုကျွန်တော်တွေ့ရပါတယ်အဲ့ဒီရလတ်နှစ်ခုကတော့ဘာလဲဆိုတော့ပထမတစ်ခုကခန္ဓာကိုယ်ရဲ့အလိုတစ်ခုမှလိုက်စရာမလိုဘူး။ဟာပြောချင်တာကအိမ်ထောင်မပြုတ်ရဘူး။အဲ့ဒါခရစ်ယာန်လောကတဲ့ကိုရရိုက်လာတဲ့တကြောင်ကျွန်တော် Roman Catholic တွေဆိုရင်လုံးဝအိမ်ထောင်မပြုတ်ရဘူး။ဖျားအမှုဆောင်မယ်ဆိုရင်အိမ်ထောင်ပြုတ်တဲ့အမှုကိုမပြုတ်ရဘူး။ပြုတ်တယ်ဆိုရင်ဒါခန္ဓာကိုယ်ရဲ့တတ်မှတ်ခြင်းကိုလိုက်တာဖြစ်တဲ့အတွက်ကြောင့်ခရစ်တော်ကိုယ်တိုင်အိမ်ထောင်မပြုတ်ဘူးဆိုတဲ့အရာကိုတို့ဒါတွေဥပမာအနေနဲ့ထားထားတယ်။ပေါလုကိုယ်တိုင်မပြုတ်ဘူးဆိုတဲ့ဥပမာတွေထားထားတယ်။တမန်ကျမ်းစာရဲ့တွင်တင်ချက်ကဘာလဲဆိုတာတို့သူတို့အနေနဲ့အယူမှားသွားခြင်းဖြစ်တယ်ဒီခုနကပြောနေတဲ့ယုံကြည်ယူဆချက်တွေရလွမ်းမိုးခြင်းလည်းပါတာဖြစ်တယ်အဲဒါကြောင့် sex ဒါမှမဟုတ်ရင်လိင်ဆက်ဆံခြင်းဟာဒါဖယားသခင်လုံးဝမကြိုက်တဲ့အရာဖြစ်တယ်ဒါလုံးဝလောကနဲ့ဆိုင်တဲ့အရာခန္ဓာကိုယ်ရဲ့နောက်ကိုလိုက်ခြင်းခန္ဓာကိုယ်ရဲ့တတ်မှတ်ခြင်းကိုလိုက်တာဆိုပြီးတော့ယူဆသွားတာဖြစ်ပါတယ်အဲဒီတွေ့အိမ်ထောင်ပြုခြင်းကိုသူတို့ဆန့်ကျင်ပြီးတော့အမှုဆောင်မယ်ဆိုရင်အိမ်ထောင်မပြုရဆိုတော့သူတို့ကိုသူတို့လုံးဝခွဲခြားလိုက်ခြင်းကိုသူတို့ပြုလုပ်တာဖြစ်တယ်ဒါကအိမ်ထောင်မပြုရဆိုတော့ဆိုးတာကတော့သူတို့ခန္ဓာကိုယ်ကဒီအရာကိုတောင်းပြီးတော့တရားဝင်သားအိမ်ထောင်မပြုတာတချို့သောเนาะဆရာတွေအဲ့ဒီလိုဆရာတွေကအိမ်ထောင်မပြုဘဲနဲ့လိန်သူဖြစ်စေသူများရဲ့ဒါသမီးကိုဖြစ်စေသူများမရပင်လည်းသူတို့ပြမတဲ့အချိန်အများကြီးကျွန်တော်တည်င်းအแทမှာเนาะတမိုင်းမှာအများကြီးဖတ်ရတယ်အဲ့ဒါအဆိုးဆုံးရလာပဲဖြစ်ပါတယ်။တခုနောက်ထပ်တခုကတော့ပါလဲဆိုတော့အဲ့ဒါကခုန Roman Catholic ပိုင်းဆိုင်ရာဖြစ်တယ်။ Now Roman Catholic mode Protestant တွေထဲမှာဘယ်လိုလွှမ်းမိုးမှုရှိလာပြန်တယ်လဲဆိုတော့ကျွန်တော်တို့ရဲ့ခန္ဓာကိုယ်ဟာစိတ်နဲ့ဘာမှမဆိုင်ဘူး။စိတ်ဝိညာဉ်ဆိုတာဖယားသခင်နဲ့ဆက်သွယ်ပြီးတော့ကယ်တင်ခြင်းရသွားပြီဆိုရင်အဲ့ဒီစိတ်ဝိညာဉ်ဖယားနဲ့သူသွားပြီးတော့ဒီခန္ဓာကိုယ်ကတော့ကောင်းကောင်းမွန်မွန်စားခြင်းတောက်ခြင်းစီကံရှိမယ်ဟုတ်ဖရာရဲ့အလိုတော်ဖရာရဲ့ပြည့်ညတ်တော်တွေဆောင်ရှောက်မယ်ဆိုရင်ဒီခန္ဓာကိုယ်ကမြေကြီးပေါ်မှာကောင်းစားမယ်ဒါပေမဲ့ဖရာကိုယုံကြည်ပြီးပြီဒါပေမဲ့ဒီခန္ဓာကိုယ်ကအဲ့ဒီဖရာရဲ့အလိုတော်မဆောင်ဘူးဆိုရင်ဒီခန္ဓာကိုယ်ကတော့ပျက်စီးမှာပဲအချိန်မတန်ခင်ပျက်စီးမှာပဲအရက်တမဖြစ်ရင်တော့အချိန်မတန်ခင်ပျက်စီးမှာပဲဖရာစကားနားမထောင်တဲ့ခန္ဓာကိုယ်တော့ပျက်စီးလွယ်လိမ့်မယ်ဒါပေမဲ့လည်းသူ့ရဲ့စိတ်ဝိညာဉ်ကတော့သူ့ရဲ့ကယ်တင်ခြင်းကိုဘယ်တော့မှမဆုံးရှုံးဘူးဆိုတဲ့ယုံကြည်ခြင်းဖြစ်တော့ပြန်တယ်တနည်းအားဖြင့်ဖျားကိုစိတ်แท้မှာယုံကြည်ပြီးပြီခန္ဓာကိုယ်လုတ်ချင်တာလို့လုပ်ရတယ်ဆိုတော့အရာကိုရလအနေနဲ့ရလာတာဖြစ်တယ်အဲ့ဒီနှစ်ခုစလုံးဟာ
ဒီ dualism ကနေဆင်းသက်လာတဲ့ယုံကြည်ခြင်းတွေဖြစ်ပြီးတော့အစွန်းရောက်သွားတဲ့အရာနှစ်ခုစလုံးဖြစ်ပါတယ်။တမာကျမ်းစာကျွန်တော်မေးကြည့်တဲ့အခါမှာခန္ဓာနဲ့ဝိညာဉ်နဲ့တီးခြားဖြစ်တယ်လား။တမာကျမ်းစာမှာခန္ဓာစိတ်ဝိညာဉ်ဆိုတာရှိတယ်။နောက်မရှိဘူးလို့ကျွန်တော်မဆိုလို့ဘူးရှိတယ်။ဒါပေမဲ့တီးခြားဖြစ်တယ်လားဆိုတဲ့အရာကိုကျွန်တော်ပြန်ပြီးတော့စဉ်းစားရမှာဖြစ်ပါတယ်။ဒီ Greek အတွေးခေါ်ပညာရှင် Plato ရဲ့အတွေးခေါ်တွေကခရိယန်လောကကိုလုံးဝစိုးမိုးသွားတဲ့အခါမှာခရိယန်တွေအနေနဲ့လူတယောက်တည်ရင်သူ့ရဲ့ခန္ဓာကိုယ်ကပုတ်သွားပြီမဲ့သူ့ရဲ့ဝိညာဉ်ကရှောက်သွားပြီးတော့ဖျားစီမှာဖြစ်စေငရဲမှာဖြစ်စေကျွန်တော်ပတ်ဝန်းကျင်မှာဖြစ်စေရှိနိုင်တယ်ဆိုတဲ့ယုံကြည်ခြင်းတကဘာလုံးကိုလွမ်းမိုးနေတာဖြစ်တယ်။ခရိယန်တွေကိုပါလွမ်းမိုးထားခရိယန်တွေကိုင်ထားတဲ့တမန်ကျမ်းစာကျွန်တော်တို့ဘယ်လိုသင်ထားသလဲကျွန်တော်ကြည့်ကြည့်ရအောင်ကပောက်ကြံခန်းကြီးနှစ်အငယ်ခွန်ကိုဖတ်ပြခြင်းနဲ့ထို့နောက်ထာဝရရှင်ဘုရားသခင်ဤမြေမုံဖြင့်လူကိုဖန်ဆင်း၍သူ၏နှာခေါင်းထဲသို့ဇီဝအသက်ကိုမှုတ်တော်မူလျှင်လူသည်အသက်ရှင်သောတဒဝါဖြစ်လေ၏ဘုရားသခင်ကမြေမုံကိုယူပြီးတော့အဲ့ဒီမြေမုံနဲ့ဘာနဲ့ပေါင်းတယ်လဲဆိုဘုရားရဲ့ဇီဝအသက်နဲ့ပေါင်းတယ်လို့ရေးထားပါတယ်ဆိုတော့လူခန္ဓာကိုယ်ကဘာနဲ့ဖွဲ့စည်းထားလဲဆိုတော့နှစ်ခုပဲရှိတယ်ဘုရားရဲ့ဇီဝအသက်နဲ့ရှင်နဲ့မြေမုံနဲ့ဖြစ်တယ်ဒီမြေမုံနဲ့ဇီဝတက်กว่าပြီဆိုရင်လူကတည်တဲ့လူဖြစ်သွားတယ်ဒီနှစ်ခုပေါင်းတယ်ဆိုရင်အသက်ရှင်တော့တတဝါဖြစ်တယ်အဲ့ဒီအတွက်အဲ့ဒီဝိညာဉ်ဆိုတဲ့အရာကကျွန်တော်တို့ဘယ်ကနေရလာတဲ့အရာဖြစ်တယ်လဲဒီထဲမှာဝိညာဉ်ထက်တယ်ဆိုတဲ့ကြမ်းချက်တော့မတွေ့ရဘူးမတွေ့ရတော့ကျွန်တော်ဒီစကားကဘယ်လိုအမျိုးအစားမျိုးကိုဆိုလိုတာလဲဘာကိုပြောချင်တာလဲဆိုတော့ကျွန်တော်တို့သိဖို့လိုအပ်တာဖြစ်ပါတယ်အဲ့ဒီအတွက်မြင်မုံနဲ့ဇီဝဖွဲ့စည်းထားတဲ့ကျွန်တော်တို့တွေဖြစ်တယ်ဝိညာဉ်တည်တံ့တစ်ခုထည့်ပြီးတော့ကျွန်တော်ထဲမှာထည့်လာတယ်လို့တမန်ကျမ်းစာကမဆိုထားဘူးဆိုတာကျွန်တော်ねပထမဆုံးပြောပြခြင်းတယ်ပြီးတော့စာလံကျမ်း63စာလံ63ကိုကျွန်တော်ဖတ်ပြခြင်းတယ်ကျွန်တော်တို့တိပိဒါကျမ်းนี่ဖြစ်ပေမဲ့လည်းကျွန်တော်တစ်ခါပြန်ပြီးတော့နှုတ်ကပတ်တော်ပြန်တိနိုင်ဖို့အတွက်ဖတ်ပြခြင်းတယ်စာလံ63ငယ်တက်မှာအိုးဘုရားသခင်ကိုတော်ဒီအချက်နှုတ်ဤဘုရားသခင်ဖြစ်တော်မူဤကိုတော်ကိုကြိုးစား၍ရှာပါဤရေမရှိသောတွေးချောက်သောလွင်ပြင်၌အကျွန်ုပ်၏ဝိညာဉ်သည်ကိုယ်တော်ကိုငတ်ပါ၏ကျွန်ုပ်၏ကိုယ်ခန္ဓာသည်လည်းကိုယ်တော်ကိုလွမ်းဆွတ်ပါ၏ကျွန်ုပ်ဝိညာဉ်ကိုယ်တော်ကိုငတ်တယ်ကျွန်ုပ်ရဲ့ခန္ဓာကိုယ်လည်းကိုယ်တော်ကိုလွမ်းဆွတ်တယ်လို့ပြောတဲ့အခါမှာ soul နဲ့ flesh ဆိုတဲ့စကားလုံးနှလုံးကိုသူတုံးထားတာတွေ့ရတယ်ဝိညာဉ်ဆိုတဲ့နဲ့ခန္ဓာဆိုတဲ့စကားတုံးထားတာတွေ့ရပါတယ်ဆိုတော့ဝိညာဉ်ကဖျားအောင်ဆာငတ်ပြီးတော့ခန္ဓာလည်းဆာငတ်တယ်လို့တပြိုင်တည်းမှာနှစ်ခုစလုံးရေးထားတယ်။ဝိညာဉ်ကဆာငတ်ပြီးတော့ခန္ဓာကိုမဆာငတ်ဘူးလို့မရေးထားပါဘူး။ဆိုလိုတာကဘာလဲဆိုတော့ဒီဝိညာဉ်ဆိုတဲ့စကားလုံးနဲ့ဒီခန္ဓာဆိုတဲ့စကားလုံးဟာဖျားကိုဆာငတ်တဲ့အနေမှာအတူတူပဲဖြစ်တဲ့အကြောင်းကိုတနေ့ရတစ်ချိန်တည်းမှာနှစ်ခုစလုံးရေလှုပ်ဆောင်ချက်ကအတူတူပဲဖြစ်တဲ့အကြောင်းကျွန်တော်တွေ့ရတာဖြစ်တယ်။စာလံ84အငယ်1ကိုကျွန်တော်တွေ့ရမယ်။ဘယ်လိုရေးထားလဲဆိုတော့ထာဝရဖျားတိုင်းတော်တို့ကိုအကျွန်ုပ်ဝိညာဉ်ဒီတတ်တတ်၍အာယောလျက်ရှိပါ၏အကျွန်ုပ်နှလုံးနဲ့ကိုယ်ခန္ဓာဒီအသက်ရှင်တော်မူသောဘုရားသခင်ကိုအလိုရှိ၍ကြွေးကြော်ပါ၏ကျွန်ုပ်ခန္ဓာနဲ့အသက်နော်ဒီနေရာမှာကျွန်ုပ်ရဲ့နှလုံးကိုယ်ခန္ဓာ soul heart နဲ့ flesh သုံးခုစလုံးကြီးထားတွေ့ရတယ်ကျွန်ုပ်ရဲ့ဝိညာဉ်ဒီတတ်တတ်ပြီးတော့ကျွန်ုပ်နှလုံးနဲ့ကျွန်ုပ်ခန္ဓာကိုအသက်ရှင်တော်မူသောဘုရားသခင်ကိုအလိုရှိ၍ဆိုတဲ့စကားသုံးထားတယ်အဲ့ဒီအတွက်ဝိညာဉ်စိတ်နှလုံးခန္ဓာကိုဒီ၃ခုစလုံးကိုတလုံးတဝါတည်းတုံထားတာတွေ့ရပါတယ်ခွဲခြားပြီးတော့တုံထားတာမဟုတ်ပါဘူးเนาะအဲ့ဒီအကြောင်းအရာကိုပဲကျွန်တော်ဆက်ကြည့်မယ်ဆိုရင်တိကောခိုင်းကြီး6ငယ်19နဲ့20ကျွန်တော်ခုနကကျွန်တော်ပြောထားပြီးသားတိုင်းပဲကျွန်တော်တို့ရဲ့ခန္ဓာကိုယ်ကပျက်စီးခြင်းပျက်စီးမယ်ဒါပေမဲ့ကျွန်တော်ဝိညာဉ်ကတော့เนาะဘယ်တော့မှဖရာသခင်စီကနေမပျက်စီးဘူးဆိုတဲ့ယုံကြည်ချက်ကျွန်တော်တို့ခန္ဓာကိုယ်ကတော့အိုရွေအိုသွားမယ်ဒါပေမဲ့ဝိညာဉ်ကမအိုဘူးဆိုတဲ့အရာနော်ဒီအရာကဘာကိုပြောချင်တာလဲနော်ကျွန်တော်တို့ခွဲပြီးတော့အဲ့ဒီဝိညာဉ်ကနုပြိုနေတော့ပဲဒီခန္ဓာကိုယ်ကြီးကအိုမင်းရင့်ရော်ပြီးတည်သွားမယ်ဆိုတဲ့သဘောလိုမျိုးသဘောပိုက်လိုက်တဲ့အခါမှာခုနပလာတိုရဲ့ dualism ဆိုတဲ့ယူဆချက်အပြင်ကယူယုံကြည်ယူဆချက်တွေခရိယန်ထဲကိုစီစင်းလာတာတင့်ရဲ့စိတ်နှလုံးထဲကိုစီစင်းလာတာဖြစ်တယ်။တမန်ကျမ်းစာရဲ့တွင်တင်ချက်ကအဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့ခန္ဓာစိတ်ဝိညာဉ်ဟာတစ်ခုတည်းဖြစ်တယ်။စိတ်ကတော့ဥသွားတယ်ဆိုတာမှမရှိတာဟုတ်တယ်မလား။ကျွန်တော်တို့စိတ်ကတော့အခုအသက်40ရှိတော့မယ်ဆိုရင်တောင်မှစိတ်ကနှုတ်ပြနေတော့မယ်20လို့မျိုးပဲခံစားနေတော့မယ်။စိတ်ဆိုတာကအဲ့လိုမျိုးဥတတ်တာမျိုးမဟုတ်ပါဘူး။
ဒါပေမဲ့လည်းလူကအိုပြီဆိုတော့အဲ့ဒီစိတ်ကလည်းတကယ်တော့အိုနေတာပါပဲအဲ့ဒီသူ့ရဲ့ဝိညာဉ်ဆိုတဲ့ဟာလည်းအိုနေတာပါပဲဒါကြောင့်ကျွန်တော်အခုပြောနေတာကခွဲနေတယ်လို့တောင်ဖြစ်တယ်ကျွန်တော်တို့အရာကခွဲလို့မရလူတွေကဘာကိုဥပမာပေးပြီးလို့ဆိုတော့တစ်ပင်မှာအခောက်ရှိတယ်ပင်စီရှိတယ်ပြီးတော့အထဲမှာအတွင်းတစ်ခုရှိသေးတယ်အဲကြက်ဥမှာဆိုအခွန်ရှိတယ်အာအနစ်ရှိအထဲကအကာရှိမယ်အထဲမှာအနစ်ရှိမယ်စတဲ့အရာတွေနဲ့ဥပမာပေးတဲ့အခါမှာတကယ်ဟုတ်တယ်လို့ခံစားရတတ်ပါတယ်ဒါပေမဲ့ဒါတမာချမ်းစာရဲ့တုံ့ပြန်ချက်မဟုတ်ဘူးဆိုတာကိုကျွန်တော်အနေနဲ့ထပ်မံပြီးတော့သတိပေးချင်တယ်တိကော69:20ကိုကြည့်အောင်အဘယ်လိုနည်းတင်တော့ကိုခန္ဓာသည်ဖရာသခင်ပေးသနာတော်မူသောဝိညာဉ်တော်သည်ဟုသောသင်တို့ထဲ၌ခြင်းဝေတန့်ရှင်းသောဝိညာဉ်တော်ဤမိမှန်ဖြစ်ကြောင်းကို၎င်းမိမိတို့ကိုမိမိတို့မပိုင်ကြောင်းကို၎င်းမသိကြသလောသင်တို့သည်အဘိုးနှင့်ဝယ်ယူတော်ဝယ်တော်မူသောသူဖြစ်သောကြောင့်ဖရာသခင်ပိုင်တော်မူသောသင်တို့ဤကိုခန္ဓာနှင့်စိတ်ဝိညာဉ်အားဖြင့်ဖရာသခင်ဤဂုံတော်ကိုထင်ရှားစေကြလော့ဝိညာဉ်တော်ဘယ်မှာကိန်းအောင်တယ်လဲစိတ်ထဲမှာကိန်းအောင်တာလားဒါမှမဟုတ်ခန္ဓာကိုယ်ထဲမှာသိကိန်းအောင်တာလားသမာကျမ်းစာကပြောတယ်ခန္ဓာကိုယ်ထဲမှာကိန်းအောင်တယ်လို့ပြောပါတယ်အထူးအဆန်းပဲဒါပေမဲ့ငွေ20မှာအဲ့ဒါကြောင့်တင်တို့ရဲ့ခန္ဓာကိုယ်ခန္ဓာနဲ့စိတ်ဝိညာဉ်အပြင်ဘုရားသခင်ကုံတော်ကိုထင်ရှားစေပါလို့ပြောတယ်ဒီမှာ तू ကခွဲပြီးတော့မသုံးထားပဲနဲ့နှစ်ခုစလုံးအားဖြင့်ဘုရားရဲ့ကုံတော်ထင်ရှားစေပါလို့ပြောတဲ့အခါမှာကျွန်တော်တို့ကထပ်မံပြီးတော့မခွဲဖို့အရာရေးကြည့်ပါတယ်ဘုရားကဒီနှစ်ခုအားဖြင့်ဂုံတော်ကိုချီးမွမ်းစေပါလို့ပြောရပါတယ်ကိုခန္ဓာကတော့ချီးမွမ်းစရာမလိုစိတ်ဝိညာဉ်အားဖြင့်ချီးမွမ်းရင်ရပြီဆိုတဲ့ယူဆချက်ကခန္ဓာစိတ်ဝိညာဉ်ကိုကျွန်တော်တို့ပိုင်းခြားလိုက်ခြင်းဖြစ်တယ်ကျွန်တော်တို့ပိုင်းခြားလို့မရဘူးကျွန်တော်ဥပမာနှစ်ချင်းပေးဆိုကျွန်တော်ဝိညာဉ်၅ခုနှစ်ချင်းပေးတယ်ပြောချင်တာလူ၅ယောက်ကိုနှစ်ချင်းပေးတာကိုပြောတာဖြစ်တယ်အဲ့ဒီအရာကိုကျွန်တော်မှတ်ထားဖို့ဒီခန္ဓာစိတ်ဝိညာဉ်ကိုကျွန်တော်လူတယောက်စီကနေဖယ်ထုတ်လို့မရဘူးဆိုတဲ့အရာလူရှိရင်တော့သူ့မှာစိတ်ရှိမှာပဲသူမှာဝိညာဉ်ရှိတာပဲအဲ့ဒီဝိညာဉ်အသက်ဝိညာဉ်ကိုပြောတာဖြစ်တယ်ခန္ဓာတီးတန့်အကောင်တကောင်ရှိနေတဲ့ပုံစံမျိုးကြောင့်မှတ်ယူခြင်းကိုရှောင်ကျင်ဖို့အရေးကြီးတယ်ကျွန်တော်အချိန်ကတော့တိတ်မရှိတော့ဘူးကျွန်တော်အခုမှ introduction မရှိသေးတယ်တစ်တက်ခန်းကြီး9ငွေ23ကိုနောက်ဆုံးတစ်ခုအနေဖတ်ပြချင်တယ်ဘယ်လိုရေးထားလဲဆိုတော့ငိန်တချင်းအရှင်ဘုရားသခင်ကိုတော်တိုင်လဲတင်းတို့ကိုအကုန်အစင်တန့်ရှင်းစေတော်မူပါစေတော့ဘယ်လဲဘာလဲဘလောက်တန့်ရှင်းစေရပါစအကုန်အစင်ဖြစ်တယ်ငါတို့သခင်ယေရှုခရစ်တော်ကြွလာတော်မူသောအခါတင်တို့ဤကိုခန္ဓာစိတ်ဝိညာဉ်ပေါင်းတို့ကိုအပြစ်တင်ခွင့်နဲ့ကင်းလွတ်ခြင်းကစောင့်မတော်မူပါစေတော့ဘာတွေကဖခင်သခင်ကြွလာတဲ့အချိန်မှာတန့်ရှင်းနေရမလဲဆိုတော့ခန္ဓာစိတ်ဝိညာဉ်လို့ပြောပါတယ်အဲ့တော့ဒီ၃ခုကိုကျွန်တော်ခွဲခြားပြီးတော့ဟိုတစ်ခုတန့်ရတယ်ဒီတစ်ခုမတန့်ရတယ်ဆိုတဲ့အရာမျိုးဟာဒီ dualism ဆိုတဲ့နာမ်နဲ့ရုပ်ကိုပိုင်းခြားလိုက်ခြင်းဖြစ်ပါနာမ်နဲ့ရုပ်ဟာဆိုပိုင်းခြားလို့မရဘဲနဲ့ကျွန်တော်တို့ရဲ့ဖရာသခင်ပေးထားတဲ့အရာဒီ၃ခုစလုံးကအတူတူတစ်ခုတည်းဖြစ်တဲ့အကြောင်းကိုကျွန်တော်ပြောချင်တာဖြစ်ပါတယ်ဒီတမန်ကျမ်းစာရဲ့တွင်တင်ချက်ကိုကျွန်တော်တို့နားလည်မယ်ဆိုရင်ဒီအခုကျွန်တော်တို့ရှောလမုန်တခြင်းကိုတွားမယ်ရှောလမုန်တခြင်းထဲမှာခန္ဓာစိတ်ဝိညာဉ်ကအတူတူပဲဖြစ်တဲ့အကြောင်းကိုကျွန်တော်တို့ကောင်းထဲမှာမှတ်ထားရင်းနဲ့ရှောလမုန်တခြင်းအခန်းကြီး1အငယ်2ကိုကျွန်တော်ဖတ်ပြချင်တယ်သခင်နှုတ်ဆက်တော်နန်းခြင်းဖြင့်ကျမကိုနန်းပါစေကိုယ်တော်ဤမြတ်တာဤစပြည့်ထက်သာ၍ကောင်းပါ၏နော်ဒီအနန်းတွေဒီတင်စားထားတဲ့စပြည့်သူတို့ခက်တော်ကစပြည့်ကိုတောက်တုံးကြတဲ့အတွက်ကြောင့်သူတို့အနေနဲ့တိတယ်စပြည့်အယတာတိတယ်ဒီအယတာဒီနှစ်ခုဆိုလို့သူကနိုင်ရှင်ထားသူရဲ့ခန္ဓာကိုယ်ရဲ့တတ်မဲ့ခြင်းဒါမှမဟုတ်ခန္ဓာကိုယ်ရဲ့ဆွဲလန်းခြင်းကိုဖော်ပြထားတာဖြစ်ပါတယ်ဒီခန္ဓာကိုယ်ဆွဲလန်းခြင်းဟာဘယ်ကြားထဲမှာဆိုတာသခင်ဆိုတဲ့စကားလုံးအိမ်ထောင်တဲကြားထဲမှာတုံတုံထားတာကြောင့်တွေ့ရပါတယ်။ငယ်ဆက်သုံးမှာငါချစ်ရသခင်ဒီငါ၌မှုရန်နဲ့တာပုံဖြစ်၍ငါယင်အောင်ကြားမှာတညလုံးအရမည်ဆိုတော့ယင်အောင်ကြားထဲမှာမျိုးသမီးတယောက်ကသူ့ရဲ့ယင်အောင်ကြားထဲမှာအမျိုးသားတယောက်ဟာတညလုံးအရမည်ဆိုတဲ့တင်စားချက်ဟာကျွန်တော်တို့ကိုဘာကိုမြင်ရောင်စေတယ်လဲ။ဒီနေ့မှာသူ့ရဲ့မူရင်းကနေဘာသာပြန်ထားတဲ့ Hebrew ကနေဘာသာပြန်တာ LXX လို့ခေါ်တဲ့ဒီ subjugation ကိုကြည့်တဲ့အခါမှာဒီစကားလုံးတွေထဲမှာ error ဆိုတဲ့စကားလုံးပုံထားပါတယ် Greek စကားလုံးမှာချစ်ချင်းနဲ့ပတ်သက်ရင်၄မျိုးရှိတဲ့ထဲမှာ error ဆိုတာကတဏှာချစ်ပေါ့ဗျာဒါမှမဟုတ်ရင်လိန်အချစ်ပေါ့ဒီအချစ်ကိုဒီစကားလုံးကိုတုံးထားတာတွေ့ရပါတယ်ဆိုလိုတာကဒီနေရာမှာသူပေါ်ပြချင်နေတဲ့အရာကယောက်ျားနဲ့မိန်းမကြားထဲမှာအိမ်ထောင်တွေကြားထဲမှာရှိနေတဲ့တယောက်နဲ့တယောက်လိန်ဆက်ဆံလို့တဲ့စကားလုံးဒီအရာကိုအထမြောက်စေတဲ့စကားလုံးတွေကိုတုံ့နှုံထားတယ်ဆိုတဲ့အချက်ကိုကျွန်တော်ပြောလို့ရပါတယ်ကျွန်တော်တို့အရှိတန်းယဉ်ကျေးမှုအရာဒီစကားလုံးတွေကတုံ့လို့ကောင်းတဲ့စကားလုံးတွေတော့မဟုတ်ပါဘူးဒါပေမဲ့သူတို့ခက်တော့ကနောက်ထပ်တစ်ခုသူတို့ခက်တော့ကလူတွေက
သူတို့လက်ဘဲမှာဟောမွေးရနှံ့တာမျိုးသမီးတွေအိမ်ထောင်ကျတဲ့အခါမှာမွေးရနှံ့တာတစ်ခုဆွဲထားလို့ရှိပါတယ်ဒီအမွေးရနှံ့တာကိုသူတို့အိမ်ထောင်ပြုတ်တဲ့အခါမှာညအိပ်ရာဝင်တဲ့အခါမှာသူတို့ဒီမွေးရနှံ့တာလေးကိုသူတို့ဖြူလိုက်ပါတယ်ဖြူလိုက်တဲ့အတွက်ကြောင့်ဒီအနှံ့ကိုရနှံ့သင်းစွာနဲ့သူတို့ရရှိပြီးတော့ခုနကျွန်တော်တို့ဖတ်သွားတဲ့ကြံချက်အရာမူရန်နှံ့တာဖြစ်ပုံဖြစ်၍ဆိုတဲ့အရာသင်စားထားသူ့ရဲ့ယင်ဘတ်မှာအဲ့ဒီအနှံ့လေးရနေတဲ့အကြောင်းကိုသင်စားထားတဲ့အကြောင်းရင်းကသူတို့အဲ့လိုမင်္ဂလာခန္ဓာတွေပြုလုပ်တဲ့အခါမှာသူတို့ဒီနေရာမှာချိန်ထားလေးရှိတဲ့အကြောင်းကိုကျွန်တော်သိရခြင်းဖြစ်ပါတယ်အခန်းကြီးနှစ်အငယ်6ကိုကျွန်တော်ဖတ်ပြခြင်းနဲ့သခင်ဤလက်ဝဲလက်တီငါကောင်းကိုထောက်မလျက်လက်ရလက်တီငါကိုဖက်လျက်နေတော်မူပါစေဆိုတော့လက်ဝဲလက်ကသူ့ရဲ့အမျိုးဒီအမျိုးသမီးကိုခေါင်းအုံဖြစ်စေပြီးတော့လက်ရလက်အားဖြင့်သူ့ကိုပုတ်တက်ပြီးတော့ဖက်ထားတယ်ယူရဆိုဖက်ထားတယ်ဆိုတော့တွေ့ရပါတယ်ဒီအချင်းအရာကိုကျွန်တော်မြင်အောင်ကြည့်မယ်ဆိုရင်ဒါယောက်ျားတစ်ယောက်နဲ့မိန်းမတစ်ယောက်ရဲ့ခန္ဓာကိုယ်တယောက်နဲ့တယောက်ပုတ်တက်ခြင်းတယောက်နဲ့တယောက်ကြည်နူးခြင်းတယောက်နဲ့တယောက်ချစ်ခြင်းဒီအရာတွေကိုကျွန်တော်တို့တမန်ကျမ်းစာထဲမှာတွေ့ရခြင်းဖြစ်ပါတယ်ဆိုတော့အခန်းငယ်9မှာကျွန်တော်ခုနဖတ်တဲ့အခန်းငယ်6အပေါ်မှာငါသည်ချစ်ချင်းအဖြစ်ကျင်နာသည်ဖြစ်၍ငါကိုစပြစ်သီးပြင်းနဲ့အားဖြစ်ကြပါလျှောက်သီးချို့ကိုကျွေး၍တက်တာစေကြပါဆိုတော့သူ့ရဲ့လိမ်ပိုင်းဆိုင်ရာသူ့ရဲ့ပေါ်ပြချက်ကိုကျွန်တော်တွေ့ရခြင်းဖြစ်ပါတယ်အခန်းကြီး9အငယ်30ကနေ16ကိုကျွန်တော်ဖတ်ပြခြင်းနဲ့ရှောလမုန်တခြင်းအခန်းကြီး9အငယ်30ကနေ16ကိုကျွန်တော်ဖတ်ပြခြင်းနဲ့ရှောလမုန်တခြင်းထဲမှာသူ့ရဲ့ယောက်ျားရဲ့ခန္ဓာကိုအလကိုတင်စပြီးဖွဲ့နှက်ထားတာချိန်ပေါင်း30ချိန်တွေ့ရပါတယ်အဲ့ဒီ30ချိန်ထဲမှာဒီအခန်းငယ်30ကနေ16မှာ73ချိန်ပါပါတယ်ကျွန်တော်လက်ချိုးပြီးတော့ကျွန်တော်ပြောပြပါမယ်ငါချစ်ရသခင်ဖြူသောအစင်ညီသောအစင်နဲ့ပြည့်စုံ၍လူတစ်တောင်းလုံးတွင်အထွတ်အမြတ်ဖြစ်တော်မူ၏ဦးကောင်းတော်သည်ရွှေစင်နဲ့တူ၏စပင်တော်သည်ထူထပ်၍ကြီးအစင်ကဲ့သို့နဲ့လက်နဲ့ဤမျက်စိတော်တို့သည်နို့၌ချိုးလက်မျက်ရည်ပေါ်မှာပုံပုံကြွကြွဝတ်တော်ချိုးနဲ့တူပါ၏တူကြပါ၏ပါတော်တို့သည်နန့်သာသောမွေးကြိုင်သောပန်းသောကဲ့သို့၎င်းနှုတ်ခမ်းတော်တို့သည်ပဂတိမှုရန်စီယိုသောနင်းပွင့်ကဲ့သို့၎င်းဖြစ်ကြ၏လက်တော်တို့သည်မျက်ရွယ်စီသောလက်စွပ်ကဲ့သို့၎င်းကိုတော်တို့သည်နီလာကြောက်ဖြင့်စီချဲသောဆင်ဆွယ်ဖြူကဲ့သို့၎င်းဖြစ်၏ခြေထောက်တော်တို့သည်ရွှေစင်ဖနက်ပေါ်၌တည်သောကြောက်ဖြူတို့နှင့်တူကြ၏မျက်နာတော်သည်လေဘနုန်တောင်ကဲ့သို့ဖြစ်၍အာရဗ်ပင်ကဲ့သို့ထူးမြတ်ပေ၏နှုတ်တော်သည်အလွန်ချိုးပေ၏တကိုယ်လုံး၌ချစ်ဖွယ်သောဂုံတော်အပေါင်းတို့နှင့်ပြည့်စုံတော်မူ၏ယေရုရှလင်မြို့သမီးတို့ဤသူသည်ငါချစ်ရသခင်ငါမိတ်ဆွေဖြစ်တော်မူသည်နော်ရှူလမိတ်ကသူ့ရဲ့ချစ်သောရှောလမုန်ကိုသူမိတ်ဆက်ပေးတဲ့နေ့မှာသူ့ခန္ဓာကိုယ်တစ်ခုလုံးရဲ့အလကိုသူခိုင်းနှိုင်းပြီးတော့73ချက်ဖော်ပြထားတာတွေ့ရခြင်းဖြစ်ပါတယ်ဒီအရာကိုကြည့်ချင်းအားဖြင့်သူ့ယောက်ျားရဲ့ခန္ဓာကိုယ်ကိုသူဒီလောက်ဖော်ပြတယ်ဆိုကြတဲ့ကသူခန္ဓာကိုယ်သူဘလောက်တတ်မှတ်တယ်လဲဆိုတဲ့အချက်ကိုလည်းဒီနေ့မှာတစ်ချိန်တည်းမှာတွေ့ရတာဖြစ်ပါတယ်။သူနည်းလည်းကောင်းမယ်မိန်းမကယောက်ျားကိုတင်စားရုံမကောင်းယောက်ျားကလည်းသူ့မိန်းမကိုပြန်ပြီးတင်စားတာအခန်းကြီးခွန်အငယ်1ကနေ9မှာကျွန်တော်တွေ့ရမှာဖြစ်ပါတယ်။ကျွန်တော်ဖတ်ပြခြင်းပါတယ်။အိုးမင်းသမီးခြေနှင်းစီးလက်သင်ဤခြေထုတ်ဒီအလွန်တင့်တယ်ပါဤသင်ဤခါစစ်တုတ်ဒီလိန်မာတော့သူပြုတ်ပြင်တော့ကြောက်ကောင်းယတနာကဲတော့ဖြစ်ပါဤသင်ဤခါဒီအရင်နဲ့ပြည့်တော့ဖလားလုံးဖြစ်ပါဤဝန်းဒီလဲနင်းပန်းစီချဲတော့စဘာပုံဖြစ်ပါဤသင်ဤယင်သားနှစ်ဖက်တုတ်ဒီတရေတငယ်အမွာနဲ့တူကြပါဤလေဘင်းဒီစင်ဆွဲရဲတိုက်ကဲတော့၎င်းမျက်စိတုတ်ဒီဟေရဘုံမြုပ်ဘာတာရဘိန်တကားနာမှာရှိသောရေကန်ကဲ့သို့၎င်းနှာခေါင်းသည်ဓမ္မတက်မြုပ်တို့မျက်နာပြသောလေဘနုံရဲတိုက်ကဲ့သို့၎င်းဖြစ်ပါ၏။တင်းဦးခေါင်းသည်ကာရမေရတောင်နှင့်တူ၍ဇပင်သည်လည်းညီမောင်းသောတစားစင်ပါ၏။မင်းကြီးသည်ချစ်သောဇပင်နှင့်နှောင်းဖွဲ့လျက်ရှိတော်မူ၏။ငါချစ်သောနမငါပျော်မွေ့ဖို့ရာတင်းသည်အလွန်လှပေ၏။အလွန်ချစ်ပွေသောလက်ခံနှင့်ပြည့်စုံပြီ
တင်ဤအယက်ဒီစွန်ပလွန်ပင်ကဲ့သို့ဖြစ်၍တင်ဤယင်သားတို့သည်လည်းစွန်ပလွန်သည်ပြွတ်နေတူ၏စွန်ပလွန်ပင်ကိုငါတက်မီအကန့်အခက်တို့ကိုကိုင်မီဟုငါဆိုသောတဖန်တင်ဤယင်သားတို့သည်စပစ်သည်ပြုတ်ကဲ့သို့၎င်းတင်ရှုသောအသက်တင်ရှုသောအသက်အနှံ့သည်ရှောက်သည်ချိုအနှံ့ကဲ့သို့၎င်းတင်ဤနှုတ်ဒီလဲကောင်းသောစပြည့်ရေကဲ့သို့၎င်းဖြစ်၏။ဩတကူလုံးမှာရှိတဲ့သူ့ရဲ့ခန္ဓာကိုယ်အလောက်ကိုသူတင်စားပြီးတော့သူ့ရဲ့ဇနီးတဲ့ကိုကောင်းကောင်းမွန်မွန်ချီးကျူးတယ်ဆိုတာတွေ့ရတာဖြစ်ပါတယ်။အဲ့ဒီယောက်ျားကမိန်းမကိုချီးကျူးတယ်လို့မိန်းမကယောက်ျားကိုချီးကျူးထားတွေ့ရတယ်။မိန်းမချီးကျူးတာတော့အရင်လာသေးတယ်ဆိုတာဒီကြမ်းချက်ထဲမှာတွေ့ရပါတယ်။ဒီလိုစီကာပတ်ဂုံဖွဲ့နှဲ့တဲ့အထက်မှာကျွန်တော်တို့တတိထားမိရဲ့လားတော့မသိဘူးကျွန်တော်အနေနဲ့ပြန်ပြီးတော့တစ်ချက်လေးပြန်ပြီးတတိထားမိဖို့ယောက်ျားကိုမိန်းမကဆပြီးတော့အလပြောတဲ့အခါမှာဦးခေါင်းကနေဆပြီးတော့သူခြေထောက်ထိရောက်သွားပြီးတော့နောက်ပိုင်းမှာသူဘာကို emphasize ပြီးလုပ်တယ်လဲဆိုတော့သူ့ရဲ့မျက်နှာနဲ့နှကန်းကို emphasize ပြီးသူရေးထားတွေ့ရပါတယ်ဒီကနေ့သူ့ဒေသနာလုပ်တဲ့လူတွေကတော့မိန်းမတယောက်ကယောက်ျားတယောက်ချက်ချင်းကြိလိုက်ပြီဆိုရင်သူ့ရဲ့ဘယ်နေရာကိုအကြည့်တာကြည့်တာအများဆုံးလဲဆိုတော့သူ့ရဲ့လက်မောင်းတွေကိုကြည့်တယ်လို့သူ့ဒီတွေအဖော်ပြထားတာတွေ့ရပါတယ်လက်မောင်းဟာကြီးဖို့လိုအပ်တယ်ယောက်ျားတယောက်နဲ့မိန်းကလေးတယောက်ရဲ့ attraction ညချင်တယ်ဆိုရင်လက်မောင်းကြီးဖို့လိုအပ်တယ်လို့အဲ့ဒီစာဆောင်းပါးတွေအရေးထားပါတယ်အဲ့ဆိုမိန်းယောက်ျားတယောက်ကမိန်းမတယောက်ကိုကြည့်လိုက်ပြီဆိုရင်ဘယ်နေရာတွေကြည့်တယ်လဲသူ့တင်ပါကြည့်တယ်သူ့ရဲ့ယင်တွေကြည့်တယ်သူ့မျက်နှာတွေကြည့်တယ်နေရာကယောက်ျားတွေလှုပ်တတ်တဲ့အချက်ဖြစ်တယ်လို့အဲ့ဒီဆောင်းပါရှင်ကရေးထားတာတွေ့ရပါတယ်။ရှူလမိတ်ကတော့သူ့ရဲ့ချစ်သူကိုကြည့်တဲ့အခါမှာနော်ခေါင်းကနေကြည့်ပြီးတော့ခြေဖျားထိကြည့်သွားတယ်ဆိုတာတွေ့ရတယ်။ဒါပေမဲ့ရှောလမုန်ကတော့ကြည့်တဲ့အခါမှာခြေထောက်ကနေစပြီးတော့သူချီးမွမ်းသွားတာတွေ့ရတယ်။ခြေထောက်ဖက်ကနေကြည့်ပြီးတော့အောက်ပိုင်းကိုသူအရင်ကြည့်တယ်။ပြီးမှတဖြည်းဖြည်းနဲ့အပေါ်ပိုင်းတက်ပြီးတော့မျက်နှာနဲ့သူအဆုံးတက်တယ်။ဒါပေမဲ့သူ emphasize လုပ်တဲ့စကားလုံးကပါလဲဆိုတော့သူ့ရဲ့ယင်သားနဲ့သူ့ရဲ့အရက်ကိုနော်သူ emphasize လုပ်ထားတယ်ဆိုတာတွေ့ရတယ်အရင်သားကို3ချိန်4ချိန်မှကတုံတုံထားတာတွေ့ရပါတယ်ဆိုတော့ဒီအရာကဆွဲမက်เสียဖြစ်တယ်လို့သူအနေနဲ့ဖွင့်ွင့်ထားတာဖြစ်ပါတယ်ကျွန်တော်မဂဇင်းတစ်ခုဖတ်တဲ့အထဲမှာမဂဇင်းသတင်းတစ်ခုထဲမှာဖတ်ထားတာကလန်ဒန်ပညာရှင်တွေသူတို့သူ့တည်တဲ့လုပ်ထားတာယောက်ျားတစ်ယောက်အနေနဲ့သူ့ရဲ့ဇနီးတဲ့ရဲ့ယင်သားကိုတရက်တရက်ကြည့်ချင်းအားဖြင့်သူအသက်ပိုတောင်ပိုရှည်နိုင်တယ်လို့ဖွင့်ထားတာဒါရေးထားတာသူ့တည်တည်လုပ်ထားတာကျွန်တော်တွေ့ရပါတယ်ဆိုတော့ယောက်ျားတစ်ယောက်ကမိန်းမလေးတစ်ယောက်ကိုချိန်ပြီးဆိုရင်သားသူ့ရဲ့တင်သူ့ရဲ့မျက်နှာကိုချိန်ပြီးတော့သူ့ရဲ့အရက်အမောင်းတွေချိန်တာတမချန်းစာထဲမှာကျွန်တော်တို့ဒါခိုင်းနိုင်ပြီးတော့ဒီသူ့တည်တည်ရဲ့ပြောတဲ့အရာနဲ့ခိုင်းနိုင်ပြီးဆိုချိန်လို့ရတာဖြစ်ပါတယ်ဒီနေ့မှာကျွန်တော်အနေနဲ့ဒီဟာအိမ်ထောင်တဲ့တွေအနေနဲ့နောက်ထပ်မိန်းကလေးတွေကိုချိန်ဖို့ကျွန်တော်အားပေးနေခြင်းမဟုတ်ပါဘူးပြီးတော့လဲအိမ်ထောင်တဲ့မဟုတ်တဲ့လူကလဲကြုံရလူကိုအာမျက်လုံးကွာကြမတတ်အောင်ကြည့်နေဖို့ကျွန်တော်ဒီနေရာမှာအားပေးနေခြင်းမဟုတ်ပါဘူးဒါပေမဲ့ကျွန်တော်အိမ်ထောင်တဲ့တွေအနေနဲ့ကိုယ့်ယောက်ျားကိုယ့်ရဲ့ဇနီးရဲ့ခန္ဓာကိုယ်ကိုဆွဲဆွဲလန်းလန်းနဲ့တယောက်နဲ့တယောက်ချစ်ချစ်ခင်ခင်မြတ်မြတ်နိုးနိုးရှိဖို့လိုအပ်တဲ့အကြောင်းကိုတမချန်းစာရဲ့အားပေးချက်အရာကျွန်တော်အားပေးခြင်းဖြစ်ပါတယ်ဖိုးကာရဲ့တခြင်းလိုမျိုးတစိမ့်စိမ့်ကြီးတနေကုန်တစိမ့်စိမ့်ကြီးနဖူးကခြေဖျားထိအောင်ကြည့်ရမယ်ဆိုတဲ့စကားရှိတယ်ပြောချင်တာတဏီကုံထိုင်ပြီးကြည်နေဖို့ပြောတာမဟုတ်ပဲねတယောက်နဲ့တယောက်တယောက်ရဲ့အလောက်တယောက်ကပေါ်ကျူးပေးပြီးတော့တယောက်နဲ့တယောက်ချစ်ချစ်ခင်ခင်နဲ့နေသွားဖို့အတွက်ဘုရားသခင်ရဲ့အလိုတော်ဖြစ်တဲ့အကြောင်းကိုကျွန်တော်အထူးဖော်ပြခြင်းねအဲ့ဒီအတွက်ဒီလိုလင်မယားကိစ္စတွေပြောတဲ့အခါမှာကလေးတွေရှေ့မှာကျွန်တော်တို့မပြောဖို့အရင်ရေးချီတာဖြစ်ပါတယ်အရွယ်မရောက်သေးခင်မှာဒီစကားတွေသူတို့သိเสียမလို့သေးပါဘူးเนาะဆိုတော့သူတို့ဒီလင်မယားကိစ္စတွေကိုကျွန်တော်တို့အိမ်ထောင်တဲ့တွေအနေနဲ့ပြောဖို့လိုအပ်တယ်ဒါပေမဲ့တစ်ချိန်လုံးတာတွေပဲပြောဖို့မဟုတ်ပါဘူးဒါကျွန်တော်တို့ဒီကိစ္စပြုတ်လက်အခါမှာကောင်းကောင်းမွန်မွန်တယောက်နဲ့တယောက်ပြောဖို့လိုအပ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောပြခြင်းနဲ့ကလေးတွေအနေနဲ့လည်းတီးတင့်တီးထိုက်တဲ့အတိုင်းသာတီးရမှာဖြစ်ပါတယ်အထူးသဖြင့်ဆယ်ကျော်သက်ဖြစ်လာပြီးဒီကိစ္စကိုစပြီးစိတ်ဝင်စားလာပြီးဆိုရင်မိဘတွေနေနဲ့အတိုင်းအတာတခုအတင်းတော်နေနဲ့အတိုင်းအတာတခုသူတို့ကိုပေါ်ပြဖို့လိုအပ်ပါတယ်တင်တန်းပေးဖို့လိုအပ်ပါတယ်ဒါပေမဲ့အတိုင်းအတာကိုကြော်လွန်ဖို့မဟုတ်ပါဘူးဒီအတိုင်းအတာလို့ပြောတဲ့အခါမှာအ ਨੇ ဆုံးကျွန်တော်တို့ဒီလူငယ်လူရွယ်တွေတိဖို့ကတော့မွေးနေ့လက်ဆောင်တခုကိုမွေးနေ့ပွဲမတိုင်ခင်မှာမဖွင့်ဖို့အရေးကြီးတယ်လို့မျိုးပဲ
ိမ်ထောင်ဖက်ဖြစ်လာပြီးမင်္ဂလာဆောင်လက်ဖွဲ့အနေနဲ့ရရှိထားတဲ့လက်ဖွဲ့ကိုမင်္ဂလာမဆောင်ခင်မှာမဖွင့်မိဖို့အရန်ရေးကြည့်တယ်ဆိုတဲ့အချက်ဒီညမှာကလေးတွေကိုတိဖို့ပြောဖို့လိုအပ်တာဖြစ်ပါတယ်အဲ့ဒါကြောင့်ဒီရှောလမုန်တချင်းကရုပ်ပိုင်းဆိုင်ရာကိုအသာပေးဖော်ပြထားပြီးတော့ဒါဒီတဘာဝတရားကိုဖော်ပြပြီးတော့ခြေထောက်ခေါင်းခါအောက် one by out ရင်သားစသဖြင့်မျက်နှာရဲ့အလားနှာခမ်းရဲ့ချိုမြင့်ခြင်းเนาะနန်းချစ်ချင်းတရားအဖြစ်နန်းရှုံတဲ့အခါမှာဒါတွေကျင်နာဆိုတာပုတ်တက်ခြင်းတယောက်နဲ့တယောက်အိမ်ထောင်တဲ့နဲ့တာယာဖို့ဒါတွေအကုန်လုံးကိုကောင်းမွန်ဆိုတာရေးတဲ့အခါမှာကျွန်တော်တို့အိမ်ထောင်ပြုတဲ့အခါမှာစိတ်နှလုံးခန္ဓာစိတ်ဝိညာဉ်သုံးခုစလုံးပေါင်းပြီးတော့တလုံးတဝါတဲ့ဖြစ်ဖို့တမန်ကျမ်းစာကအားပေးတဲ့အကြောင်းသိရတာဖြစ်တယ်ဗုဒ္ဓဟူးမဟုတ်ပါ sorry တနင်္လာနေ့တွားရအောင်မေတ္တာသေးတခြင်းဤအချက်များအကြောင်းဆိုတဲ့အရာဒါကယဉ်နေမှုအကြောင်းကိုဖော်ပြထားတာဖြစ်တယ်ခုနကျွန်တော်ဖတ်တဲ့တဲမှာအနေငယ်ပါသွားပြီးကျွန်တော်ပြန်ဖတ်ပြခြင်းနဲ့အခန်းကြီးငငယ်16နှုတ်တော်ဒီအလွန်ချိုပေ၏တကိုယ်လုံး၌ချစ်ဖွဲ့သောဂုံတော်အပေါင်းတို့နှင့်ပြည့်စုံတော်မူ၏ယေရုရှလင်မြို့သမီးတို့ဤသူသည်ငါချစ်ရာသခင်ငါမိတ်ဆွေဖြစ်တော်မူ၏မိတ်ဆွေဖြစ်တယ်လို့ရှောရှုလမိကရေးထားတာတွေ့ရပါတယ်ကျွန်တော်ခုနနောက်ကြောင်းကိုကျွန်တော်ပြောထားပြီးသူကရှောလမုန်ကသွားပြီးတော့ပိုးပန်းတယ်ဆိုတာတွေ့ရတယ်ပိုးပန်းတဲ့အချိန်မှာတယောက်နဲ့တယောက်တော့ယဉ်နီးလာပြီးတော့မိတ်ဆွေတွေဖြစ်လာတငယ်ချင်းတွေဖြစ်လာတဲ့အကြောင်းကျွန်တော်သိရတာဖြစ်တယ်တမာချန်းစာထဲမှာဒီအိမ်ထောင်တဲ့ဖြစ်လာတဲ့အခါမှာသူ့ရဲ့အိမ်ထောင်ဖက်တဲ့တစ်ဖက်ရဲ့တစ်ဖက်သားကိုသူ့အနေနဲ့မိတ်ဆွေလိုမျိုးယူနိုင်ခြင်းယဉ်ဖွင့်နိုင်ခြင်းပေါင်းသင်းနိုင်ခြင်းအချိန်ပေးနိုင်ခြင်းကိုအမွန်းတင်ခြင်းအတင်နဲ့ကျွန်ုပ်ရဲ့အိမ်ထောင်ဖက်တွေကိုအချိန်ပေးရမယ့်အကြောင်းယဉ်ဖွင့်ရမယ့်အကြောင်းတယောက်နဲ့တယောက်တိုင်ပင်ရမယ့်အကြောင်းကိုဒီညမှာကောင်းမွန်စွာဖော်ပြထားခြင်းဖြစ်ပါတယ်။ဒီညမှာတခုတခါတည်းကျွန်တော်အနေနဲ့တတိပေးတာမှမဟုတ်ရင်အတိပေးချင်တာတော့တယောက်နဲ့တယောက်အရွယ်ကွာဟလွန်းနေဆိုရင်မိတ်ဆွေဖြစ်ဖို့ဆိုတာအင်မတန်မှခက်ခဲပါတယ်။အဲ့အတွက်အရွယ်ကွာဟလွန်းခြင်းဟာတစ်ဖက်မှာတော့ကာမွေဖို့အိတ်ဖို့လိန်ကိစ္စတခုတည်းစဉ်းစားမယ်ဆိုရင်တော့အရွယ်ကွာကွာတာပြဿနာမရှိပေမဲ့တကယ်တမ်းဟိုအိမ်ထောင်တယ်ဖြစ်လာပြီဆိုရင်ဒီကိစ္စတခုထဲကအရေးကြီးဆုံးမဟုတ်ပြန်ဘူးတယောက်နဲ့တယောက်တိုင်ပင်ရမယ့်အကြောင်းအရာတွေရင်ဖွင့်ရမယ့်အကြောင်းအရာတွေအတူတကွာလှုပ်ဆောင်ရမယ့်အကြောင်းအရာတွေအများကြီးရှိတယ်အဲ့လိုလှုပ်ဆောင်တဲ့နေရာမှာအသက်ကွာဟမှုကပြဿနာတခုဖြစ်လာနိုင်ပါတယ်အသက်ကွာဟဆိုတာယူထားပြီးသားဖြစ်တယ်ဆိုတော့ကျွန်တော်နည်းအပြစ်တင်တာမဟုတ်ပဲねကျွန်တော်တို့နည်းနည်းစဉ်းစားရမှာကအသက်ကွာလွန်းတယ်ဆိုရင်နော်မြန်မာစကားမှာတော့ကြီးရင်မီညရင်ချီဆိုတဲ့စကားရှိပေမဲ့လည်းဒါကယူပြီးသားတွေကိုအားပေးထားတာဖြစ်တာဖြစ်တယ်ဒါပေမဲ့ဖြစ်နိုင်ရင်တော့အသက်တအားကြီးกว่าတော့နဲ့ဟာမယူမီဖို့အရေးကြီးပါတယ်ဘာကြောင့်လဲဆိုတော့တငယ်ချင်းတယောက်လို့မျိုးကျွန်တော်ပေါင်းတင်ဖို့အရန်ရေးကြီးတယ်တငယ်ချင်းလို့ပြောတဲ့အခါမှာအချိန်အတူတကွာမျှဝေအသုံးပြုခြင်းလိုအပ်တာဖြစ်ပါတယ်လူတယောက်နဲ့တငယ်ချင်းရင်းနှီးတဲ့တငယ်ချင်းဖြစ်ဖို့ဆိုတာတယောက်နဲ့တယောက်အချိန်မပေးဘဲနဲ့တယောက်နဲ့တယောက်ဟိုဝါသနာချင်းမတူဘဲနဲ့ဟိုလှုပ်ချင်တာချင်းမတူဘဲနဲ့เนาะအတူတကွပေါင်းသင်းနေထိုင်ချင်းเนาะမရှိဘဲနဲ့ဘလို့မှတငယ်ချင်းဆိုတော့မဖြစ်နိုင်ဘူးအဲ့လိုပဲတယောက်နဲ့တယောက်ပွင့်လင်းစွာဆက်ဆံချင်းเนาะပွင့်ပွင့်လင်းလင်းပြောချင်းရင်ဖွင့်ချင်းတွေဒါတွေလိုအပ်တာဖြစ်တယ်ပြီးတော့တယောက်နဲ့တယောက်ဂယုစိုက်ဖို့လိုအပ်တယ်เนาะတငယ်ချင်းတွေဆိုတော့တယောက်နဲ့တယောက်ဂယုစိုက်ကြတယ်ကိုဖက်ကြီးပဲသူကကိုကိုပဲအချိန်ပေးတာမျိုးမဟုတ်ပဲနဲ့သူကပဲကိုကိုပဲအချိန်ပေးတာမျိုးပဲတယောက်နဲ့တယောက်အချိန်ပေးဖို့လိုအပ်တယ်အဲ့ဒီလိုမျိုးလုပ်ပြီးဆိုရင်နောက်ပိုင်းမှာအိမ်ထောင်တဲ့ဖြစ်လာပြီဆိုရင်တော့သူတို့နှစ်ယောက်ရဲ့တယောက်နဲ့တယောက်တည်ချင်းဟာအင်မတန်မှအနစ်နယ်သွားပြီဖြစ်တယ်ဆိုတာအရန်လိုအပ်ပါတယ်ဒီကနေ့ခက်မှာတော့တငယ်ချင်းမဖြစ်အားဘူးเนาะချစ်ယုံရင်ခုန်ယုံနဲ့အိမ်ထောင်ဖက်ပြုတ်လိုက်ကြတယ်အိမ်ထောင်ဖက်ပြုတ်ပြီးမှပဲဩဘာလို့တလဲဆိုတော့သူတို့တည်လာတယ်အဲ့ဒီချိန်မှာကွဲချင်းကြတယ်နော်သူရဲ့အားနဲ့ချက်တွေတွေ့လာတယ်ညိနိုင်လို့မရတဲ့ပြဿနာတွေတွေ့လာတယ်အဲ့ဒါကမိတ်ဆွေတငယ်ချင်းမဖြစ်အားတဲ့အခါမှာဖြစ်တဲ့ပြဿနာတွေဖြစ်ပါတယ်တချို့ကြတော့လည်းတငယ်ချင်းဖြစ်ပြီးဆိုအိမ်ထောင်ဖက်နေနဲ့လက်မခံချင်တော့တဲ့လူတွေလည်းရှေ့ပြတ်ပါတယ်ဘယ်လိုမှခံစားလို့မရတဲ့လူတွေရှိပါတယ်ဖြစ်နိုင်ပါတယ်ဒါပေမဲ့လည်းတကယ်တော့မိတ်ဆွေတငယ်ချင်းတွေထဲမှာပေါင်းသင်းပြီးတော့တယောက်နဲ့တယောက်တိပြီးတဲ့အစင်းတိအတွင်းတိဖြစ်ပြီးမှအိမ်ထောင်ဖက်ဖြစ်ပြီဆိုရင်တော့နားလည်ဖို့ခွင့်လွတ်ဖို့ပေးစားဖို့အလွယ်ကူဆုံးဖြစ်တဲ့အကြောင်းရှုလမိရတဲ့သူချစ်သူသူ့ရဲ့အိမ်ထောင်ဖက်ကိုသူ့ရဲ့တငယ်ချင်းဆိုတဲ့စကားလုံးနဲ့တုံ့နှုံထားတာကျွန်တော်တွေ့ရပါတယ်။တခြင်းတွေထဲမှာ
အဲဒါခါလေးတွေ့ရတတ်ပါတကယ်ချင်းလို့ပြောပေမဲ့ခိုးချစ်ရတဲ့သူလည်းရှိဘူးလေဆိုတဲ့တခြင်းတွေငငယ်ရုံကကြားပူပါတယ်ဒီတခြင်းတွေကအမှန်ပဲဖြစ်ပါတယ်ပေါင်းတင်ပြီးတော့အရင်ဆုံးဘသူမကတခါတည်းဒါရိုက်မသွားရဲဘူးเนาะသူအရင်ဆုံးမိဆွေခင်ခွင့်တောင်းတယ်ခင်ခွင့်တောင်းပြီးပြီဆိုရင်တော့ချစ်ခွင့်တောင်းတယ်ချစ်ခွင့်တောင်းပြီးပြီဆိုရင်တော့အိမ်ထောင်ပြုခွင့်တောင်းထားတာဖြစ်ပါတယ်ကျွန်တော်နေတဲ့လူငယ်တွေကိုအကြံပေးချင်တာတော့ချစ်ခွင့်ပန္တာထက်အိမ်ထောင်ပြုခွင့်ပန္တာကအရေးကြီးပါတယ်သမီးကြီးစားဆိုတာအရေးကြီးပါတယ်သမီးကြီးစားထားတာထက်အိမ်ထောင်ဖက်နေတဲ့တခါတည်းရွေးချယ်ဖို့အရာရေးကြည့်ပါသမီးကြီးစားအဆင့်နဲ့အရင်ဆုံးစမ်းကြည့်ဖို့ဆိုတာတော့မစမ်းကြည့်စေချင်ပါဘူးစမ်းကြည့်တယ်ဆိုရင်တော့တင်းမကောက်တင်းရှိကလူတွေရောတင်းနောက်မှာလာမဲ့လူတွေရောအကုန်လုံးပြိုလဲကြပါတယ်အဲ့ဒါသမီးကြီးစားအဆင့်မှာမတော်ဘဲတငယ်ချင်းကနေအိမ်ထောင်ဖက်အဆင့်မှာရွေးချယ်ပါလို့ကျွန်တော်အနေနဲ့ပြောပြချင်တယ်အားပေးချင်ပါတယ်အဲ့ဒါအရွယ်သူချင်းရဲ့နောက်ထပ်အာသာချက်တခုရာသူတို့နှစ်ဦးဟာတူပေါ်တိုင်းပင်ဖက်တွေရပြီးတော့သားသမီးတွေကเนาะအွယ်ကြီးလာတဲ့အခါမှာသူတို့လည်းသူတို့လန်ခီသူတို့ရှောက်ကြတဲ့အခါမှာနောက်ဆုံးကျတော့ဒီမိဘနှစ်ပါးပဲကြံပြီးတော့အိမ်မှာသူတို့နှစ်ယောက်ပဲနေရအဲ့ဒီအတွက်ကြောင့်သူတို့နှစ်ယောက်အနေနဲ့အိုအောင်မင်းအောင်ပေါင်းပြီးတော့အတူတကွနေဖို့ဆိုတာအသက်အရွယ်ချင်းเนาะနည်းနည်းလေးမျှတဲ့အခါမှာပို့ပြီးတော့အဆင်ပြေတဲ့အကြောင်းကျွန်တော်အနေနဲ့ထပ်ပြီးတော့ပြောပြချင်တယ်ရှောလမုန်တခြင်းအခန်းကြီးနှစ်အငယ်30ကนี่อคันจีอคันเนี่ย73อธิภัพเพชินเนี่ยงาฉิยาตะเคงงาขอล้วยပြောดีกางาฉิดอนมะงาอิเม้งมะละเนาะဒီညမှာ my dear friend ဆိုတဲ့စကားလုံးအင်္ဂလိပ်မှာသုံးထားတာတွေ့ရတယ်ထ၍လာခဲ့ပါ my dear friend ပေါ့เนาะမိုအင်္ဂလိပ်မှာမဟုတ်သူကမိုယင်းထဲမှာပေါ့เนาะငါฉิดอตะเงินချင်းပေါ့ငါฉิดอนมะงาอิเม้งมะละထ၍လာခဲ့ပါซ้องกาลาลွန်ပြီးမိုမိုးလဲကြည်လည်ပြီးမြေကြီးပေါ်မှာပန်းများပွင့်ကြပြီးငှက်တို့မြေကျွန်းချိန်လဲရောက်လေပြီးငါတို့မြေ၌ဂျိုးငှက်တွန်တန်ကိုကြားရ၏။နော်သူရှောလမုန်ကသူ့အဲ့ဒီမျိုးသမီးကိုဖိတ်တယ်။သူနဲ့အတူတူပျော်မွေ့ဖို့သူဖိတ်ခေါ်တယ်။ငယ်ဆက်သုံးမှာတင်းပေါ်တဖန်းပင်ဒီစိမ့်တော်အသီးကိုမဲ့စေ၏။စပြစ်နွယ်ပင်လဲပွင့်လျက်မွေးကြ၏။ငါချစ်တော်နမငါ၏မိန်းမလား။ထ၍လာခဲ့ပါဆိုပြီးတော့သူဖိတ်ခေါ်ထားတာတွေ့ရတယ်အငယ်16မှာငါချစ်ရသခင်သခင်ကိုငါဆိုင်ပေ၏ငါကိုလည်းသခင်ဆိုင်ပေ၏ဒီစကားအမှန်တမ်းအရေးကြီးတယ်ယောက်ျားကမိန်းမကိုဆိုင်ဖို့အရေးကြီးတယ်လို့မိန်းမကလည်းသူ့ရဲ့ယောက်ျားရဲ့ဆိုင်ဖို့သူ့ယောက်ျားကိုဆိုင်ဖို့အရေးကြီးပါနှစ်ယောက်စလုံးတယောက်နဲ့တယောက်ဆိုင်တယောက်နဲ့တယောက်ဆိုင်ဖို့ခွင့်ပြုဖို့အရန်အရေးကြီးတဲ့စကားဖြစ်ပါတယ်တခါလေများသောအဖြစ်မိမတွေကသူတို့ခန္ဓာကိုယ်သူတို့ပဲပိုင်ခြင်းကြတဲ့အကြောင်းသူတို့နဲ့ပဲဆိုင်တယ်လို့နေတတ်တဲ့အကြောင်းဒါရှောလမီကတော့ဒါအာမပေးထားပါဘူးအခန်းကြီး3အငယ်17မှာဇီယုန်တို့သမီးတို့လက်ထမင်္ဂလာဆောင်သောနေ့နှလုံးတော်ရှင်လန်းသောနေ့၌မေတော်တင်သောဥယျတရဖူကိုဆောင်းတော်မူသောရှောလမုန်မင်းကြီးကိုတွား၍ဖူးမြင်ကြလောဆိုပြီးတော့ရေးထားတယ်အခန်းကြီး၄အငယ်၁ကနေခွန်တိကျွန်တော်တို့ဖတ်ရမှာဖြစ်တယ်တင်းဒီအစင်းလာပေငါချစ်တော်နမအလွန်လာပေဗျာပါဆန်ကြမှာဂျိုးမျက်စိနဲ့ပြေဆုံး၍သပင်ဒီလဲဂိလက်တောင်ပေါ်မှာဆင်းလာတော့စိတ်ဆုကဲ့သို့ဖြစ်၏တင်းတို့ဤတွားတင်းဤတွားတို့ဒီလဲအမွေးညက်၍ရေချိုးရာမှာတက်လာတော့သူဆုကဲ့သို့ဖြစ်ကြ၏တကောင်မြမယော့အမွာသာဖွာတတ်ကြ၏နှုတ်ခမ်းဒီလဲနီသွေးသောကျိုးနဲ့တူ၏စကားတန်လဲตาရပေ၏နာပန်းဆန်ကြားမှာပါတို့သည်တလဲသည်ရှက်နဲ့တူကြ၏လဲဘင်းဒီလဲသူရဲတို့သုံးဆောင်တတ်သောဒိုင်းလွားတထောင်ဆွဲထားသောလက်နဲ့ဆောင်ဘန္တာတိုက်တီဟူသောဒါဝိမင်း၏ရဲတိုက်နဲ့တူ၏ယင်သားနှဖက်တို့သည်နင်းသော၌ကျက်စားသောဒရေတငယ်အမွာနဲ့တူကြ၏မိုးမတော့မိုးမောင်မိုက်အရေးမပြေးမီငါသည်မူရန်တောင်နဲ့လောဘန်ကုန်းတို့သွားမီငါချစ်သောနမအတင်းသည်အပြစ်တစုံတစ်ခုမျှမရှိတကိုယ်လုံးလပေ၏ဆိုပြီးတော့ဒီညမှာလိန်ပိုင်းဆိုင်ရာအာတာပေးတဲ့အကြောင်းအရာတွေပဲဖြစ်ပါတယ်ဒီစကားတွေဖတ်တယ်ဆိုရင်သူတို့ရဲ့ယဉ်ကျေးစွာနဲ့သူတို့လိန်ကိုအသာပေးပြီးပေါ်ပြထားတာဖြစ်ပါတယ်အခန်းကြီး6ငယ်6မှာတင်းဤသွားတို့ဒီလဲရေချိုးရာမှာတက်လာတော့သူစုကဲတော့ဖြစ်ကြ၏တကောင်မြမရော့အမွာသာဖွာတတ်ကြ၏ဒီစကားလုံးလည်းခုနကကျွန်တော်တခါဖတ်ပြီးဖြစ်တဲ့ဆိုတော့ဒီချင်းရာတွေကျွန်တော်စဉ်းစားဆင်ခြင်ချင်းအဖြစ်ဖျားသခင်က
လူတွေကိုများပြားစွာမွေးဖွား၍နိုင်ကြလောဆိုတဲ့စကားကိုအိမ်ထောင်ဖက်အနေနဲ့သူပေးလိုက်တဲ့အချိန်မှာသူရဲ့ရည်ရွယ်ချက်တစ်ခုကိုကျွန်တော်တွေ့ရတာဖြစ်တယ်။အဲ့ဒီရည်ရွယ်ချက်ထက်သာ၍အရင်ရှေးကြတဲ့အရာကတော့နော်ဘုရားသခင်ကအာရန်ပြောလိုက်တဲ့စကား"သူကငါအယိုးထဲကငါယုံငါသားထဲကငါသားဖြစ်တယ်"ဆိုတဲ့သလုံးသဝတဲ့ဖြစ်တယ်ဆိုတဲ့စကားလုံးကိုကျွန်တော်တွေ့ရတာဖြစ်တယ်။သူတို့သလုံးသဝတဲ့ဖြစ်ခြင်းအားဖြင့်များပြားစွာမွေးဖွားဖို့အတွက်ဘုရားသခင်ကလိုဖြစ်စေချင်တာဖြစ်တယ်။အဲ့ဒီလိုတယောက်နဲ့တယောက်ဒီခန္ဓာကိုယ်အားဖြင့်တတ်မှတ်တဲ့အခါမှာချစ်တဲ့အခါမှာချစ်တန်ရောစဉ်ကပို့ပြီးတော့တွေ့ပြီးတော့သလုံးသဝဖြစ်ခြင်းကိုပို့ပြီးတော့မိမောင်းထိုးပြနိုင်တာတွေ့နိုင်ရခြင်းဖြစ်တယ်။မိဘမောင်နှမအရင်တွေထက်ဒီနေရာမှာတာ၍သူတို့ချစ်လာတယ်။ဘာကြောင့်လဲဆိုတော့မိဘမောင်နှမအရင်ဆိုတဲ့အရာကအာနှစ်ပေါင်းဘလောက်ပဲနေနေသူတို့နဲ့10နှစ်ကျော်ပဲနေနေအခုမှတွေ့နော်အခုမှချစ်တဲ့မျိုးသမီးမျိုးသားတယောက်ဟာသူတို့နှစ်ယောက်ရဲ့ကြားထဲမှာဆက်ဆံမှုကဖုံးကွယ်ထားတဲ့အတွင်းပိုင်းကိုတယောက်နဲ့တယောက်ပေးခြင်းပေးဆက်ခြင်းတွေရှိတဲ့အတကြောင့်သူတို့နှစ်ယောက်ရဲ့ယဉ်နီမှုကမိဘမောင်နှမအရင်တွေတဲ့တာ၍လေးနဲ့လာတယ်ပို၍ထင်ရှားလာတယ်ဆိုတာတွေ့ရတယ်ဒါကဘုရားသခင်ရဲ့အကြံစီတော်ဖြစ်ပါတယ်အဲ့ဒီအတွက်ဒီအိမ်ထောင်ပြုခြင်းလိန်ဆက်ဆံခြင်းဆိုတာကတနည်းအားဖြင့်ဘုရားပေးသောစုလက်ဆောင်ဖြစ်တယ်ခန္ဓာစိတ်ဝိညာဉ်တို့ချမ်းသာဖို့ရန်အတွက်ပေးထားတာဖြစ်တယ်ဒီနေရာမှာတတိယလို့တစ်ချက်ထည့်ပြောမယ်ဆိုရင်ဒီလိန်ဆက်ဆံခြင်းကြောင့်သူ့သေးသေးလေးပြောတဲ့အခြေအရအာမိထားတဲ့ stress မိထားတဲ့ဟာတွေပျောက်ကွယ်နိုင်တယ်ပြီးတော့ခန္ဓာကို exercise လည်းရတယ်ပြီးတော့သူတို့ရဲ့နှလုံးကအစမြို့သမီးတွေအနေနဲ့တအိမ်ကအစဖြစ်နိုင်တဲ့ယောဂါတွေမြောက်များစွာကိုကွယ်ကာပေးတယ်ရင်သားကင်ဆာတွေကအစကွယ်ကာပေးနိုင်တယ်ဆိုတဲ့အရာလဲသူတို့တွေ့ရတယ်အဒီအရာတွေကနံပါတ်1ရွေချက်မရှိမဟုတ်ပေမဲ့ဖျားပေးတဲ့ဒီစုလက်ဆောင်ကိုအိမ်ထောင်ဖက်အိမ်ထောင်တွေနဲ့ကောင်းမွန်စွာအသုံးပြုခြင်းဟာเนาะကြည်နူးစရာယောဂါတွေပပျောက်စရာဖြစ်စေတဲ့အရာတယောက်နဲ့တယောက်ခိုင်မာသောရင်နေမှုဖြစ်เสียဖြစ်เสียတဲ့အကြောင်းအရာဖြစ်တယ်ယောမအခန်းကြီးငါငယ်ငါမှာပါရေးထားလဲဒီလိုချစ်ချင်းမေတ္တာမျိုးဟာဘသူစီကနေလာတယ်လဲမှန်ကန်စစ်မှန်သောချစ်ချင်းမေတ္တာမျိုးဝိညာဉ်တော်စီကနေပဲလာတယ်ဆိုတဲ့အကြောင်းကိုကျမ်းစာကဖော်ပြထားတာဖြစ်ပါတယ်ဘယ်လိုရေးထားလဲဆိုတော့ထိုမျောလင့်ချင်းနှင့်ရှက်ကြောက်เสียအကြောင်းနဲ့ကင်းလို့ဤအဘယ်ကြောင့်ဤဟုမူကားငါတို့အားပေးသနာတော်မူသောတန့်ရှင်းသောဝိညာဉ်တော်ဤဖရာသခင်မေတ္တာတော်ကိုငါတို့စိတ်နှလုံးထဲတို့ညွန်လောင်းတော်မူဤဒီမေတ္တာစိတ်ကိုဝိညာဉ်တော်ကပေးထားတယ်လို့ပြောပါတယ်အိမ်ထောင်တက်တခုထူထောင်လိုက်တဲ့အခါမှာအဲ့ဒီချစ်ချင်းမေတ္တာကအလိုလိုနေရင်းနဲ့ပေါ်လာတာလူစိတ်ထဲကနေစစ်မှန်တဲ့ချစ်ချင်းအလိုလိုနဲ့ပေါ်သွားတယ်ဆိုတာမဖြစ်နိုင်တဲ့အရာတခုဖြစ်ပါတယ်ဘာကြောင့်လဲဆိုတော့လူဟာအဖြစ်သားတွေဖြစ်တဲ့အတွက်ကြောင့်အဲ့ဒီချစ်ချင်းမေတ္တာသူ့အထဲသူပေါက်ဖွာလာတာမဟုတ်ပါဝိညာဉ်တော်ပေးထားတာဖြစ်တယ်လို့ကျွန်တော်တို့ယုံကြည်သူတွေနဲ့ယုံကြည်လို့ရတာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့မှာချစ်ချင်းမေတ္တာအစစ်မရှိဘူးကိုကိုကိုချစ်တဲ့ချစ်ချင်းမေတ္တာပဲရှိပါတယ်အဲ့ဒီအတွက်အိမ်ထောင်တစ်ခုတာယာဖို့ဖြစ်စေခြင်းနဲ့ဆိုရင်ဝိညာဉ်တော်စီမှာဆုတောင်းပြီးတော့ဘုရားစီမှာဆုတောင်းပြီးတော့ဝိညာဉ်တော်ရဲ့အကူအညီအားဖြင့်ကျွန်တော်တို့ချစ်ချင်းမေတ္တာတယောက်နဲ့တယောက်ဒီဝိညာဉ်တော်ကပေးတယ်ဆိုတဲ့အရာချစ်ချင်းမေတ္တာပါလဲဆိုတော့ပေးဆက်ခြင်းเนาะကိုအလိုကြီးပဲငါလှုပ်ချင်တာငါဆုံးဖြတ်တဲ့ဟာငါပြောတဲ့ဟာဒါလည်းအမှန်ဆိုတဲ့မိသားစုမှာငါဆိုတဲ့အရာကိုပပျောက်ဖို့အတွက်အဲ့ဒီဝိညာဉ်တော်ရဲ့အကူအညီလိုအပ်တယ်ဆိုတဲ့အကြောင်းအရာကိုကိုကိုပေးဆက်ခြင်းဆိုတဲ့အရာကဝိညာဉ်တော်ရဲ့အကူအညီကြောင့်ရတယ်ဆိုတဲ့အချက်ကိုကျွန်တော်တွေ့ရခြင်းဖြစ်ပါတယ်ဒီမေတ္တာတေးသခြင်းရဲ့အချက်များအကြောင်းဆိုတဲ့နေရာမှာကျွန်တော်ရဲ့ဒီခန္ဓာကိုယ်အလတွေအကုန်လုံးဟာဘုရားသခင်ဒီစုအတွက်ပေးထားတာဖြစ်တယ်ဒီလက်ဆောင်အတွက်ပေးထားတာဖြစ်တယ်အင်္ဂါနေ့မှာချစ်ချင်းအတိတရားဆိုတဲ့ခေါင်းစဉ်ခွဲဖြစ်ပါတယ်ဒီနေရာမှာရှောလမုန်ကစကလုံးနဲ့သာဖော်ပြထားတာမဟုတ်ဘဲနဲ့သူ့ရဲ့ခန္ဓာကိုယ်နော်တကယ်လက်တွေ့ချစ်ပြတယ်ချစ်တယ်ဆိုတဲ့အကြောင်းအရာကိုကျွန်တော်တို့ဒီမှာတွေ့ရခြင်းဖြစ်တယ်ဒီရှောလမုန်တချင်းကဘယ်အကြောင်းအရာတွေကိုကျွန်တော်တို့ပုံဆောင်ပြီးတော့ဖော်ပြထားသလဲဆိုတော့အေဒင်ကိုအေဒင်ထဲမှာရှိတဲ့အာဒံနဲ့အေဝါရဲ့ချစ်ချင်းမေတ္တာကိုပုံဆောင်ထားတဲ့အကြောင်းကျွန်တော်တို့တွေ့ရခြင်းဖြစ်တယ်ကမ္ဘာဦးကျမ်းအခန်းကြီး1အငယ်24နဲ့25ထဲမှာဘယ်လိုရေးထားသလဲဆိုတော့ယောက်ျားစီမိမိကိုအဖကိုမိမိမိဘကိုမိဘကိုစွန့်၍ကိုခင်ဘွန်း၌မိဝဲသဖြင့်ထိုသူတို့သည်တသားတကူတည်းဖြစ်ကြလိမ့်မည်ထို
ဟိုသူလည်းမယားနှဦးတို့ဒီအဝတ်မဝတ်ဘဲနေ၍ရှက်ကြောက်ခြင်းနဲ့ကင်းလွတ်ကြ၏ဒီအချက်မှာเนาะအီဒင်ရဲ့ပုံကိုလိန်ဆက်ဆံခွင့်ကိုဘုရားသခင်ကပေးထားတဲ့အကြောင်းကိုကျွန်တော်တွေ့ရခြင်းဖြစ်တယ်။တနည်းအားဖြင့်ဒီနေရာမှာတိုက်ဆိုင်လို့ကျွန်တော်ပြောရအောင်မယ်။လိန်ဆက်ဆံတာဥပုံနေညတနည်းအားဖြင့်တောက်ကြညမိုးချုပ်သွားပြီဆိုရင်ဒီညမှာတောက်ကြညမှာလိန်ဆက်ဆံလို့ရပါသလားဆိုရင်အာဒံနဲ့အေဝါကတော့6ရက်မြောက်တော့နေ့မှာဖန်ဆင်းပြီးတော့အဲ့ဒီနေ့မှာသူတို့လိန်အိမ်ထောင်ပြုတ်ကြတယ်အဲ့ဒီညသူတို့နေရာအတွက်ဟာနီမွန်ညဖြစ်တယ်အဲ့ဒီအတွက်တမာကျန်းစာထဲမှာဥပုံနေညနေအိမ်လိန်ဆက်ဆံခြင်းကိုတားမြစ်ထားတာမတွေ့ရပါဘူးအဲ့ဒီအတွက်ခွင့်ပြုတ်တယ်ဆိုတဲ့အကြောင်းကိုတစ်ဖက်မှာကျွန်တော်သိလို့ရတာဖြစ်တယ်မတားမြစ်တဲ့အတွက်ကြောင့်ခွင့်ပြုတ်တယ်ပေါ့နော်ရှောင်းချင်းရှောင်းလို့ရပါတယ်ဥပုံနေတရက်เนาะ6ရက်ပတ်လုံးအလုပ်လုပ်ပြီးတော့တတ်တမနေ့မှာငင်းမှုဆိုတာနေဆိုတော့ဥပုံနေအားယူခြင်းဆိုတော့အရင်ကောင်းတဲ့အချက်တစ်ချက်ဖြစ်ပါတယ်ဒါပေမဲ့လည်းအခြေအနေအရဥပမာခရီးလွန်ပြီးတော့တောက်ကြနေမှာရောက်လာတယ်ဆိုတာမျိုးရှိခဲ့မယ်ဆိုရင်ဘုရားသခင်မသားမြစ်တဲ့အကြောင်းကျွန်တော်ဒီနေ့ပြောပြခြင်းနဲ့ပြီးတော့တချို့ကြမ်းတက်တယ်လို့ပြောမလားဒါမှမဟုတ်ရင် critical လုပ်တဲ့လူတွေကဒီ forbidden fruit ပေါ့နော်တားမြစ်ထားတဲ့အသီးဆိုတာကအာရဏိအေဝါကမတော်လိန်ဆက်ဆံတဲ့အခါမှာဘုရားသခင်ကဒါတားမြစ်ထားတာဖြစ်နိုင်တယ်လို့ယူဆတဲ့အယူဆမျိုးရှိပါတယ်ဒါအမာယွန်းတဲ့အင်မတန်မမာယွန်းတဲ့ယူဆချက်ဖြစ်တယ်ဘုရားသခင်ကလိန်ဆက်ဆံခြင်းကိုအစကတည်းကသူတို့ခွင့်ပြုထားတာဖြစ်တယ်သူတို့မကဘူးတရိစ္ဆာန်တွေပါလိန်ဆက်ဆံခွင့်ပေးထားတာဖြစ်တယ်ဒီကနေ့ထိကျွန်တော်တို့မြေဝါထင်တင်တွေ့ရတဲ့အကြောင်းအရာဖြစ်တယ်အဲ့ဒီအတွက်အာရဏိအေဝါကိုလိန်ဆက်ဆံခွင့်ဘုရားသခင်အစကတည်းပေးထားတယ်တားမြစ်ထားတဲ့အသီးဆိုတာအသီးသာလင်ဖြစ်ပါတယ်နော်လိန်ဆက်ဆံခွင့်တားမြစ်ထားတာမဟုတ်ပါဘူးအဲ့ဒီအကြောင်းကိုကျွန်တော်တီးဖို့လိုအပ်တယ်ဒီလိန်ဆက်ဆံခွင့်ကကောင်းကြီးအနေနဲ့ပေးထားတာဖြစ်တယ်အပြစ်မဝင်ခင်ကတည်းကရှိတဲ့အရာဖြစ်တယ်အဲ့ဒီအတွက်ထပ်ခါထပ်ခါပြောရမယ်လိန်ဆက်ဆံခြင်းဆိုတာအပြစ်မဟုတ်ဘူးဘုရားသခင်အားပေးထားတဲ့အရာဘုရားသခင်ဖြစ်စေခြင်းတဲ့ဒီဇိုင်းဖြစ်တယ်เนาะအိမ်ထောင်ဖက်ဖြစ်ပြီးတော့လိန်မဆက်ဆံဘူးဆိုရင်ဒါဘုရားသခင်အလိုတော်နဲ့မညီတော့အဲ့ဒါပါကျွန်တော်ထပ်ပြီးတော့သိရမှာဖြစ်တယ်ဒီနေ့မှာရှောလမုန်တခြင်းအခန်းကြီး၄ငယ်ခွန်ကနေခန်းကြီးငါငယ်တစ်ကိုကျွန်တော်ဖတ်ပြခြင်းပါတယ်ငါချစ်သောနမတင်ဒီအပြစ်တစုံတစ်ခုမြမရှိတကိုလုံးလပီငါနဲ့အတူလေဘနုံတောင်ကလာပါငါခင်ပွန်းငါနဲ့အတူလေဘနုံတောင်ကလာပါကျွန်တော်မြန်မာကျွန်တော်စာအုပ်ထဲမှာတော့အပယ်ဆိုပြီးရေးထားတယ်ပါဝရေးထားခြင်းလည်းမသိစာကလုံးမတာဖြစ်လိမ့်မယ်သူရဲ့မူရင်းကိုကျွန်တော်ကြည့်တဲ့အခါမှာငါနဲ့အတူလေဘနုံတောင်ကလာပါငါခင်ပွန်းငါနဲ့အတူလေဘနုံတောင်ကလာပါလို့ရေးထားရမှာဖြစ်တယ်အာမနုတောင်ထိတ်ရှုနိရတောင်ဟေရမုန်တောင်ထိတ်ချင်းလိတ်သွင်းများကြတိနေရတောင်များပေါ်ကကြည်ရှု၍ငှနမငှခင်ပွန်တင်ဒီငှနှလုံးကိုလှူယူပြီးတင်ဤမျက်စီတကြည်လဲပင်တလဲဖြင့်ငှနှလုံးကိုလှူယူပြီးเนาะတင်စားထားတဲ့စကားလုံးနဲ့အရန်လာတယ်ငှနမငှခင်ပွန်ငါဤချစ်ချင်းမြတ်တာဒီအလွန်ချိုပေးတင်ဤမြတ်တာဒီစပြည့်ရတဲ့အထူးသဖြင့်ကောင်းပေဤတင်ထုံးသောနန္တာစီဒီနန္တာမျိုးတကာတို့ထက်အထူးသဖြင့်မွေးကြံပြီငါခင်ပွန်တင်ဤနှုတ်ခမ်းသည်ဗျာလဘူးကဲ့သို့ယူတတ်ဤရှာအောက်မှာနှုတ်နဲ့ဗျာရည်ရှိဤအဝတ်တစားဒီလဲလေဘနုံမွေးအကြိုင်ကဲ့သို့မွေးကြံလက်ရှိဤငါနမငါခင်ပွန်ဒီဝန်းကာသောဥယင်ပိတ်ထားသောရေကန်တစိတ်ခတ်ထားသောရေတွင်ဖြစ်ဤနော်ဒီနေရာမှာသူယူထားတဲ့မိန်းမ version ဖြစ်တဲ့အကြောင်းယူထားတယ်တင်ပြိုးပင်တို့ဒီပြိုးပင်တို့ကချိုသောအတီးကိုတီးတတ်သောတလဲတော်နာဒုပင်နဲ့ရောသောဟင်နာတော်နာဒုပင်ကုရမပင်ဂျံပင်တစ်ကြံပိုးပင်လောဘံပင်မျိုးမုရံပင်အကြောပင်အမျက်ဆုံးသောနတ်သားပင်မျိုးပါကြ၏ဥယင်များကိုရေလောင်းစရာရေကန်ဆန်းရည်တွင်လေဘနုံတောင်ကစီးထွက်သောမြစ်ရည်လဲပါသည်မြောက်လေနိုးပါတောင်းလေလာပါငါဥယင်ပေါ်တော့လာကြပါမွေးကြိုင်သောအနှံ့သည်ပြန့်လိုင်ပါစေငါချစ်ရသခင်ဥယင်တော်တို့ဝင်၍ခြုံသောအသီးကိုစားတော်မူပါစေခန်းကြီးငါငယ်တက်ငါနမငါခင်ပွန်းငါဥယင်ထဲတော့ငါဝင်လာပြီငါမှုရန်နဲ့နန့်တာမျိုးကိုခံယူပြီငါပြားရည်နဲ့ပြားလက်ဖို့ကိုစားရပြီငါနှုတ်နဲ့စပြည့်ရည်ကိုတောက်ရပြီငါအစွေတို့စားကြလောငါမိတ်ဆွေတို့တောက်ကြဝါဆိုတာတောက်ကြလောဆိုပြီးတော့ရေးထားတာတွေ့ရပါတယ်
ဒီအချက်ကိုတစ်ကောခန်းကြီးခွန်အငယ်3နဲ့5နဲ့နိုင်ရှင်ထားတာတွေ့ရပါတယ်ဒီတစ်ကောခန်းကြီးခွန်အငယ်3ကနေ5မှာဘယ်လိုရေးထားလဲဆိုတော့ယောက်ျားသည်ဆက်ဆံခြင်းဟုကိုမရအားပြုစေလော့ထိုနည်းသူမိမသည်လည်းဆက်ဆံခြင်းဟုကိုမရအားမိမိလင်အားပြုစေလော့မိမသည်မိမိကိုယ်ကိုမပိုင်လင်ဒီပိုင်ဤထိုနည်းသူလင်ဒီလည်းမိမိကိုယ်ကိုမပိုင်မယားဒီပိုင်ဤအချင်းချင်းချင်းခင်ပွန်းဝတ်ကိုမပယ်မရှောင်ကြနဲ့ထို့လို့ဆိုတော့စုတောင်းချင်းဝတ်ကိုပြုရသောအခွင့်ရှိစေခြင်းကသဘောတူ၍ခင်ပွန်းဝတ်ကိုခဏမြတ်မရှောင်ရဟုမဆိုလိုထို့လို့ရှောင်လင်ကိုကိုမချုပ်တီးနိုင်သောအဖြစ်စာတန်ဒီအပြစ်တို့သွေးဆောင်ရသောအခွင့်မရှိစေခြင်းကနောက်တဖန်အတူနေကြလောတို့ရတွင်ပြည့်ညတ်မထားပဲအခွင့်ပေးခြင်းအဖြစ်သာငါဆိုဤလူအပေါင်းတို့ဒီငါကဲတို့ဖြစ်စေခြင်းကငါလို့ရှိနော်အခန်းငယ်၅ထိပဲဖြစ်တယ်ယောက်ျားကမိန်းမနဲ့ဆက်ဆံခြင်းနဲ့ဆိုမိန်းမအခွင့်ပေးရမယ်မိန်းမကယောက်ျားနဲ့ဆက်ဆံခြင်းဆိုယောက်ျားကအခွင့်ပေးရမယ်နော်မြန်မာနိုင်ငံကျွန်တော်ဒီအရှိပိုင်းကျွန်တော်အာရှလူတွေအနေနဲ့တော့ယောက်ျားကမိန်းမနဲ့ဆက်ဆံခြင်းတာပဲပုံများလိုက်မယ်မိန်းမကတောင်းတာမျိုးကတော့နဲပါလိုက်မယ်မရှိတလို့ဖြစ်ပါလိုက်မယ်ဘာဖြစ်လို့လဲဆိုတော့မပွင့်လင်းဘူးပြီးတော့ပွင့်လင်းလာပြန်ရင်လဲယောက်ျားကတမျိုးထင်ပါကိုစိုးရင်တဲ့ပဝန်းကျင်ရဲ့လွမ်းမမှုကြောင့်ဒီအရာကိုပွင့်ပွင့်လင်းလင်းတာမိန်းကလေးတွေရဲ့ရင်ဖွင့်စရာမဟုတ်ဘူးလို့သူတို့ထင်ကောင်းထင်ကြလိုက်မယ်ယောက်ျားတွေရဲ့အပိုင်းပဲလို့ထင်ကောင်းထင်ကြလိုက်မယ်ပြီးတော့ orgasm လို့ခေါ်တဲ့ပြီးမြောက်ခြင်းအရာမှာလဲယောက်ျားကဘယ်ပြီးဖို့စဉ်းစားတဲ့အိမ်ထောင်ဖက်တွေအများကြီးရှိတယ်မိန်းမကဒါကိုတော့မသိတဲ့မိန်းမတွေအများကြီးရှိပါလိမ့်မယ်ဒီအကြောင်းယောက်ျားနည်းထပ်ပြီးတော့မသွားခြင်းဘူးတော့ပြောချင်တာကယောက်ျားဘက်ကနေခွင့်ပြုရမယ်မိန်းကလေးဘက်ကနေခွင့်ပြုရမယ်အပိုင်းနေเนาะတယောက်နဲ့တယောက်ခွင့်ပြုရမယ်အပိုင်းနေအများကြီးရှိတယ်ဒါပေမဲ့လည်းသူတို့ယောက်ျားတွေနဲ့တခုတီးဖို့အလိုအပ်တာကမိန်းကလေးတွေရဲ့စိတ်ကเนาะဟိုအရန်နူးညံ့တယ်ဒီအကြောင်းယောက်ျားနဲ့ပတ်သက်ပြီးဆိုယောက်ျားတွေကမီးကလေးဖွင့်တယ်လို့ပဲလို့ပြောပါတယ်မီးကလေးကတစ်ချက်နှိမ့်လိုက်ပွင့်သွားတာဖြစ်တယ်မိန်းကလေးကျတော့မီးပူနဲ့တူတယ်လို့ပြောတယ်အော်မီပလတ်ထိုးလိုက်တာတစ်ချက်တည်းပူလာတာပေါ့တဖြည်းဖြည်းပူပြီးတော့သူအရှိန်အဟုန်မြင့်လာတာဖြစ်တယ်အဲဒါကြောင့်အိမ်ထောင်ဖက်ကနော်အဲ့လိုကိုယ်အိမ်ထောင်ဖက်နဲ့အတူတကွနေချင်တဲ့အခါမှာယောက်ျားတယောက်အနေနဲ့အနိုင်ကျင့်ပြီးတော့အတ္တမလူယူတာမျိုးမဖြစ်သင့်ဖို့မဖြစ်သင့်တဲ့အကြောင်းကျွန်တော်ခဏနေထပ်ပြီးတော့ဆွေးနွေးသွားမှာဖြစ်တယ်အထူးသဖြင့်အဲ့လိုမျိုးဖြစ်တတ်တဲ့အကြောင်းအရာယောက်ျားတဲ့သူတို့ရဲ့အတ္တကြောင့်ဖြစ်တယ်အဲ့လိုအတ္တမျိုးမရှိဖို့အရန်လိုအတာဖြစ်ပါတယ်အဲဒါကြောင့်ဒီလိုအမှုမျိုးပြုချင်တယ်ဆိုရင် introduction ကိုလိုဝင်ရတာဖြစ်ပါတယ် introduction လို့ပြောတဲ့အခါမှာဟိုအဲ့ရမဝင်ခင်လေးကနေစပြီးတော့ပြုလုပ်တာကိုပြောတာမဟုတ်ဘဲနဲ့ဥပမာဒီနေ့ကိုယ့်ရဲ့ဇနီးတန်နဲ့ညနေမှာအိတ်ချင်တယ်ဆိုရင်မနေ့ကလေးကနေဒါမှမဟုတ်တရက်နဲ့ရက်အလိုကလေးကနေဒီအရာအတွက်သူတို့ကိုနိုးစော်တဲ့စကားမျိုးသူတို့ကိုတဘောတူလာအောင်နော်ဖြောင်းဖြားရမယ့်သဘောမျိုးလိုအပ်တာဖြစ်ပါတယ်ကျွန်တော်တို့ပြီးခဲ့တဲ့သင်ခန်းစာတော့ပြောပြီးမိန်းကလေးတွေသူတို့အကြားရတဲ့အတန်တွေသူတို့ရဲ့ခံစားချက်တွေနဲ့သူတို့အသက်ရှင်တာဖြစ်တယ်သူတို့ emotion ကအရင်ရည်ကြည်တာဖြစ်တယ်ယောက်ျားကတော့ခန္ဓာကိုယ်နဲ့စိတ်နဲ့ကတခြားစီထားလို့ရတယ်ယောက်ျားလည်းတော့ချက်ချင်းသွားမယ်အမှုပြီးပြီဆိုရင်သူ့အနေနဲ့ပြီးသွားပြီဘာမှမခံစားဘူးရှိတတ်တယ်ဒါပေမဲ့မိန်းကလေးကျတော့တမျိုးမျိုးခံစားရတာဖြစ်တယ်အဲဒါကြောင့်ဒီအရာတစ်ခုကိုယောက်ျားတွေဖြစ်ကနေနားလည်ဖို့လိုအပ်တယ်တဖက်မှာလည်းမိန်းကလေးတွေအနေနဲ့တည်ထားဖို့ယောက်ျားတွေဆိုတာဒီအကြောင်းအရာနဲ့ပတ်သက်လာပြီးဆိုတော့အရန်မဲ့မော်တပ်ပါလေအဲ့ဒီအရာကိုမိန်းကလေးတွေနဲ့တည်ရမှာဖြစ်တယ်နှစ်ဖက်စလုံးကဆက်ဆံမှုမျိုးပြောအထူးသဖြင့်အိမ်တောင်းတဲ့ဖြစ်ပြီးဆိုဦးသွားပြီဆိုရင်တော့မှယောက်ျားတွေကဖြစ်ချင်နေတော့မဲ့ဆိုရင်မိန်းကလေးတွေအနေနဲ့ဒါကိုနားလည်ပေးရမှာဖြစ်တယ်ဒီအဖိုးကြီးကဆိုတဲ့ခံယူချက်မျိုးမရှိမိဖို့အရန်ရည်ကြည်တာဖြစ်ပါတယ်အဲ့လိုကြောင့်ယောက်ျားတွေကိုမိန်းကလေးတွေနားလည်ပေးရမယ်နားမိန်းကလေးတွေသဘောတဘာဝကိုလည်းယောက်ျားတွေနားလည်ပြီးတော့တင်းနဲ့သုံးဆိုတာမျိုးမဟုတ်ပဲနဲ့တဖြည်းဖြည်းနဲ့စိတ်ဝင်ရမှာဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်နည်းပြောပြချင်တယ်ဆိုတော့ခုနကကျွန်တော်ဖတ်တဲ့အခန်းကြီး၄အငယ်၈ထဲမှာဒီစကားလုံးတစ်ခုသုံးထားတွေ့ရတယ်ငါနဲ့အတူလေဘုံလုံးတောင်ကလာပါနော်လာပါဆိုတဲ့ဖိတ်ခေါ်ခြင်းကိုကျွန်တော်တွေ့ရတယ်နော်အခန်းကြီး၅အငယ်၁မှာကြတော့လဲနော်သူရဲ့ဖိတ်ခေါ်ခြင်းကိုငါလာပြီဆိုတဲ့စကားနဲ့ရှောလမုန်ကပြန်ပြီးတော့တုံ့ပြန်လာတွေ့ရတယ်မိန်းကလေးဖက်ကခေါ်တယ်လာပါလို့ခေါ်တဲ့အချိန်မှာရှောလမုန်ကပြန်ပြီးတော့ပြန်ပြောတဲ့အချိန်မှာလာပြီးသူ့ရဲ့ဖိတ်ချခြင်းကိုခွင့်ပြုထားတဲ့အကြောင်းပြန်ပြီးတော့လူလူလာလာနဲ့သူပြန်ပြီးတော့တုံ့ပြန်တဲ့အကြောင်းတွေ့ရတယ်အဲ့ဒီအတွက်ကြောင့်အိမ်ထောင်ဖက်ဖြစ်ပြီးဆိုရင်ဘယ်တော့အခါမှတယောက်နဲ့တယောက်အတင်းအတ္တမပြုလုပ်ခြင်းဒီအမှုနေရာမှာအတင်းအတ္တမပြုလုပ်ခြင်းမလုပ်မိဖို့ရှောင်ခြင်းဖို့အတွက်ကျွန်တော်အနေနဲ့ထပ်မံပြီးတော့အားပေးခြင်းနဲ့
အဲ့လိုအစစ်မဖြစ်ခင်မှာအိမ်ထောင်မကျခင်တုန်းကတယောက်နဲ့တယောက်သမီးကြီးစားဘဝမှာဒါမှမဟုတ်ချစ်သူဘဝမှာဒါမှမဟုတ်ရင်စပြီးတော့ဖြစ်ခါစားအချိန်မှာတယောက်ရဲ့အလိုကိုတယောက်လိုက်ပြီးတော့ဒီအရာကိုလိုလိုလားလားဖြစ်တယ်လို့မျိုးပဲအိမ်ထောင်ဖက်ဖြစ်သွားပြီဆိုရင်အဲ့လိုရှည်ရှည်ဝေးဝေးစိတ်မရှိတော့တဲ့ယောက်ျားတယောက်မှဖြစ်ဖို့ယောက်ျားတွေဖက်ကအင်မတန်မှအရေးကြီးဆုံးဖြစ်ပါအထူးသဖြင့်ကျွန်တော်တို့အာရှတွေကကျွန်တော်ယောက်ျားတွေကိုကျွန်တော်ပြောရမှာဖြစ်ပါအဲ့ဒါကြောင့်အိမ်ထောင်မပြုတ်ခင်တော့ကသမီးစားဘဝတော့ကဒီမျက်နိုးသောအရာကိုရချင်ဖို့ရချင်တဲ့အချိန်မှာသူရဲ့ချစ်ချင်းကိုရချင်တဲ့အချိန်မှာကျွန်တော်တို့ဖက်ကနေဘာတွေစူးစမ်းသလဲဆိုတာပြန်ပြီးတော့သတိရပြီးတော့အိမ်ထောင်တဲ့ဖြစ်ပြီးသွားပြီအိမ်ထောင်တဲ့ကြာလာတာနဲ့အမြဒီအရာတွေဂရုမစိုက်တော့ပဲနဲ့နော်ဒီလိုမျိုးမလုပ်မိဖို့ခွန်အားမသုံးမိဖို့နော်အတင်းအဓမ္မမလုပ်မိဖို့အတွက်ဒီအရာမှာရှောလမုံကသူတို့ရဲ့ဇက်ကအပြာလာရတယောက်ကလာပါတယောက်ကလာတယ်ဆိုတဲ့အချက်ကိုကျွန်တော်တို့တွေ့ရခြင်းဖြစ်တယ်အဲဒီတော့သူတို့နှစ်ယောက်စလုံးက freely ပေါ့နော်လွတ်လွတ်လပ်လပ်နဲ့ချစ်ချင်းချစ်ခင်စွာနဲ့ပေါင်းသင်းနေထိုင်ကြတယ်ဆိုတာတွေ့ရတယ်အဲဒီတော့သူတို့နှစ်ယောက်ရဲ့ချစ်ချင်းမေတ္တာကိုကြည်ပြီးဆိုရင်ငြိမ်သက်ခြင်းရှိတယ်တယောက်နဲ့တယောက်စုံလင်ပြည့်ဝစုံလင်ခြင်းကိုသူတို့ဒီအိမ်ချောင်းဖက်ကနေသူတို့ရရှိထားပြီးတော့chain queen sha ညီမြတဲ့အကြောင်းတွေ့ရတယ်တစ်ဖက်ကပေးတယ်တစ်ဖက်ကယူတယ်เนาะအဲ့ဒီစကားမျိုးကျွန်တော်တွေ့ရတာကျွန်တော်တွေ့ရတယ်ပြီးတော့ခုနအခန်းကြီးနှစ်ငယ်16မှာဖတ်ထားတယ်လို့ပဲတခင်ကိုငါဆိုင်ပေးငါကိုလည်းတခင်ဆိုင်ပေးဆိုတဲ့စကားမျိုးဟာတယောက်နဲ့တယောက်အပြန်အလှန်ပြောဆိုခြင်းထဲမှာကျွန်တော်တွေ့ရတာဖြစ်တယ်အဲ့ဒီအရာတွေကလည်းခုနပထမဆုံးဖတ်တဲ့ကပ္ပောင်းချန်ခန်းကြီးနှစ်ငယ်23ကိုပြန်ပြီးတော့ပဲ့တင်ထားစီတာဖြစ်တယ်ဘာလဲငါအယူထဲကငါအယူငါအသားထဲကငါအသားဆိုတော့အပြန်အလှန်ညီမျှမှုကိုကျွန်တော်တွေ့ရတာဖြစ်ပါတယ်ပြီးတော့ဒီအခန်းထဲမှာကျွန်တော်နောက်ထပ်စကားလုံးတစ်ခု knowing ဆိုတဲ့သိခြင်းဆိုတဲ့အင်္ဂလိပ်မှာ know ဆိုတဲ့စကားလုံးကိုသုံးထားတဲ့အရာအကြောင်းအရာ new ဖြစ်စေ knowing ဖြစ်စေ know ဖြစ်စေပေါ့နော်သိတဲ့အကြောင်းအရာပေါ့နော်ဒီအသိချင်းတရားကဘာလဲကပောက်ချန်ခန်းကြီးလေးငယ်တစ်ကိုကြည့်တဲ့အခါမှာအင်္ဂလိပ်မှာ Adam knew Eve အာဒံကသူ့ရဲ့မယားအေဝကိုသိတယ်ဆိုတဲ့စကားလုံးသုံးထားပါလေဒီ if knew ဆိုတဲ့စကားလုံးကျွန်တော်မြန်မာမှာကြတော့ဆရာယူတာက direct အနဲ့အတိတ်ပဲဘာသာပြန်ထားတွေ့ရတယ်သူကဆက်ဆံဆိုတဲ့စကားလုံးသုံးထားတယ်အာဒံကမယားအေဝကိုဆက်ဆံတယ်လို့ရေးထားတယ်အခန်းကြီးလေးငယ်25မှာတပံအာဒံကသူ့ရဲ့မယားကိုဆက်ဆံတယ်လို့ရေးထားတယ်တိရခန်းကြီးတဲ့ငယ်19မှာဣလနာဣလကာနာကဟာနာကိုသူ့ရဲ့မယားဟာနာနဲ့ဆက်ဆံတယ်လို့ရေးထားပါတယ်ဒီအရာတွေအကုန်လုံးကအင်္ဂလိပ်မှာကြည့်ပြီဆိုတော့ no no ဆိုတဲ့စကားလုံးကိုအခြေပြုပြီးတော့သုံးထားတွေ့ရတယ်လူကာခန်းကြီးတဲ့ငယ်34မှာမာရီကဂါဘီလာအစီမှာပြောတယ်ကျမဟာယောက်ျားနဲ့မဆက်ဆံဘူးပါလို့ဆက်ဆံဆိုတဲ့စကားလုံးကိုမြန်မာမှာသုံးထားတယ်အင်္ဂလိပ်မှာ no ဆိုတဲ့စကားလုံးကိုသုံးထားတယ်ယောဟန်ခန်းကြီးဆက်ခွန်အငယ်3မှာလည်းဒီစကားလုံးပဲသုံးထားပြီးတော့ဒါပေမဲ့ယောဟန်ခန်းကြီးဆက်ခွန်ငယ်3မှာယုဒသန်ကထာဝရအသက်ဆိုတာဖျားသခင်တစုတည်းဖြစ်တဲ့အကြောင်းကို၎င်းယေရှုကိုတည်ကျွမ်းခြင်းဖြစ်တယ်ဆိုတဲ့စကားလုံးသုံးထားပါတယ်ယေရှုကိုတည်ကျွမ်းတယ်ဆိုတဲ့တည်ကျွမ်းခြင်းဆိုတဲ့စကားလုံးဟာ no ဆိုတဲ့စကားလုံးကိုသုံးထားတွေ့ရပါတယ်ဒီစကားလုံးမှာသူကတော့ဆက်ဆံတယ်ဆိုတဲ့စကားလုံးမသုံးတော့ပဲနဲ့သူရဲ့မူရင်းအတိတ်ပဲဖြစ်တဲ့တိကျွမ်းခြင်းဖယားသခင်နဲ့ကျွန်တော်တို့ဆက်ကြရတယ်ဗျတယောက်နဲ့တယောက်ရင်းရင်းနှီးနှီးတိတဲ့အတိကျွမ်းခြင်းကိုဒီညမှာဖော်ပြခြင်းဖြစ်တဲ့ဒီအတိကျွမ်းခြင်းဟာနော်တိကောခန်းကြီးရှင့်ငယ်သုံးမှာဖယားသခင်ကိုချစ်တော်သူကဖယားသခင်ကိုတိစေတော်မူသောသူဖြစ်တယ်ဆိုတဲ့အကြောင်းတိစေတယ်ဆိုတဲ့စကားလုံးဒီစကားလုံးတွေအကုန်လုံးကတစ်လုံးတည်းပဲဖြစ်တယ်ပြောချင်တာကဒီအတုံးလုံးကအတွင်းသည့်အစင်းသည့်ကိုဖော်ပြခြင်းဖြစ်တယ်ဖယားသခင်နဲ့ကျွန်တော်တို့ဆက်ကြရတဲ့မှာတိတဲ့အတိဟာလည်းဒီလိုအတိမျိုးဖြစ်ရမှာဖြစ်တယ်ဆိုတော့ခုနကကျွန်တော်နည်းနည်းပြောပြပြီးအိမ်ထောင်ဖက်တွေအနေနဲ့နော်သူတို့ပေါင်းတင်တာမကြသေးဘူးတွေ့တာတော့မကြသေးဘူးနော်အဖေကျွန်တော်ပြီးခဲ့တဲ့ခေါက်တုန်းကကျွန်တော်တည်င်းတစ်ခုဖတ်မိတယ်သူ့အဖေနေမကောင်းလို့ရန်ကုန်မှာဆေးကုသနေတာကလေးကနေသွားပြီးတော့ကလေးကနေလာမသိဘူးသွားပြီးတော့သူ့အဖေနေမကောင်းတာကြည့်ဖို့ဆိုပြီးသွားတာပျောက်သွားတယ်မြန်မာသွားတွေ့လဲဆိုဖအံမှာသွားတွေ့တယ်သူ့ရဲ့ยีซ่าเนี่ยยีซ่าหนอกไล่ไปတော့โคยาปาไล่ตัวละตู้อภิเนมะก้าวน่ะกูทาแกปิดทาแกပြီးတော့ตู้ရဲ့ยีซ่าหนอกกูกောက်ๆไล่ตัวละဆိုတွေ့ရတယ်ဒီအချင်းယောက်ကြည့်ချင်းအားဖြင့်အိမ်ထောင်ဖက်တွေအနေနဲ့ကိုယ့်ရဲ့မိဘတွေကိုယ့်ရဲ့မောင်နှမအရင်အချာတွေเนี่ยဘယ်တော့ပဲတအိမ်ထဲမှာနေသူစားတူတူတအိမ်ထဲမှာပဲအိတ်နေကြပေမဲ့လဲတမူးအောင်မှာပဲနေကြပေမဲ့လဲတရေတဲ့တောက်ရပေမဲ့လဲတမီးကြီးစားရှိလာပြီးအိမ်ထောင်ဖက်ဖြစ်လာပြီးဆိုကိုယ့်ရဲ့အိမ်ထောင်ဖက်မှာယက်တီကြတဲ့လူတွေအများကြီးရှိပါတယ်မ
များသောအားဖြင့်အကုန်လုံးကကိုယ်အိမ်ထောင်ဖက်မှာပဲရပ်တည်ကြတယ်။ဘာကြောင့်အိမ်ထောင်ဖက်ကိုဘာဖြစ်လို့ဒီလောက်ပို့ပြီးချိတ်ရတယ်လဲ။ဒါဘုရားရဲ့ဒီဇိုင်းတစ်ခုဖြစ်ပါတယ်။ကိုမိဘကိုစွန့်ပါဆိုတဲ့စကားလုံးကျွန်တော်တို့အမြဲတမ်းမှတ်ရစေဖို့လိုပါတယ်။စွန့်ပြစ်ရမယ့်အကြောင်းဘုရားကစီမံထားပြီးသားဖြစ်တယ်။ဒီထဲမှာအထူးသဖြင့်သူတို့နှစ်ယောက်ကြားထဲမှာရှိတဲ့အကြောင်းအရာတစ်ခုကတော့သူတို့ရဲ့မဖွဲမရလို့ပြောမလားဒါမှမဟုတ်သူတို့လှုပ်ဝဲအပ်သောအရာကိုတယောက်နဲ့တယောက်အကုန်လုံးပေးအပ်ခြင်းဆက်ကပ်လိုက်ခြင်းဒီအချင်းအရာကိုဒီလင်နဲ့မရကြတဲ့မှာပဲပြုလို့ရှိပါတယ်အဲ့ဒီအတွက်ကြောင့်သူတို့နှစ်ယောက်ရဲ့ယဉ်နေမှုဟာအထွတ်အထိပ်ရောက်သွားတာဖြစ်တယ်သူတို့ဟာတွင်းသည့်အစင်းသည့်တွေဖြစ်သွားတယ်အဲ့ဒီယဉ်နေမှုဟာအင်မတန်မှခိုင်မာတာဆိုတော့ခိုင်မာတယ်ဆိုတာတွေ့ရတယ်ထိုနည်း၎င်းပဲဖယားသခင်ကကျွန်တော်တို့အထက်မှာရှိတဲ့ခံစားချက်တွေကျွန်တော်အထက်မှာရှိတဲ့အပြစ်တွေကိုလုံးစိတ်ပတ်စိတ်သူ့ကိုဖွင့်ပြဖို့သူအရန်လိုချင်တာဖြစ်တယ်။အဲ့လိုဖွင့်ပြခြင်းအပြစ်ဒီအမှုကိုအမြဲတမ်းပြုမယ်ဆိုရင်သင်ဟာဖယားသခင်နဲ့အင်မတန်မှယဉ်ကျေးတဲ့လူတစ်ယောက်ဖြစ်လာလိမ့်မယ်။ဒီအချင်းရောက်ကျွန်တော်သိစေချင်တယ်။ဘာကြောင့်လဲဆိုတော့ယဉ်ဖွင့်လို့မျိုးကျွန်တော်ပြစ်များကိုခွင့်လွှတ်တော်မူပါဆိုတဲ့အရာကတကယ်တော့ယဉ်ဖွင့်တာမဟုတ်ဘူး။ကိုကအဲ့ဒီအပြစ်ကိုထားထားတယ်ဒါပေမဲ့ဖယားကပြောလိုက်တဲ့အခါမှာကျွန်တော်ရဲ့ကျွန်မရဲ့အပြစ်များကိုခွင့်လွှတ်တော့ဒါအပြစ်လွတ်တဲ့အနည်းမျိုးယင်ဖွင့်တဲ့အနည်းမျိုးယင်းနီးစေတဲ့အနည်းမျိုးမဟုတ်ယင်ဖွင့်တဲ့နည်းကတော့ခံစားရတဲ့ခံစားချက်တွေပြောပြခက်ခဲတယ်လို့ခံစားရတာပြောပြဖယားစီရတဲ့ကိုကြီးကိုလုံးဝအတိအကျတောင်းအဲ့ဒါဆိုကျွန်တော်ယင်နေမှုဖယားနဲ့ယင်နေမှုရှိလာမှာဖြစ်တယ်ဒီနှစ်ခုကိုသူကတင်စားပြီးတော့တမန်ကျမ်းစာကျွန်တော်ဖော်ပြထားတယ်လင်နဲ့မရကြတဲ့မှာယင်နေမှုကိုဖယားနဲ့သူ့ရဲ့လူတွေကြားထဲမှာတနည်းအားဖြင့်ဖယားနဲ့အတင်းတော်ကြားထဲမှာရှိတဲ့ယဉ်နေမှုနဲ့ခိုင်နိုင်ပြီးတော့ဖော်ပြထားတယ်ဘလောက်ထိဖယားနဲ့ကျွန်တော်တို့ရဲ့ယဉ်နေမှုကဘလောက်ထိတိုးတက်ဖို့လိုအပ်တယ်လဲဆိုတာကျွန်တော်ဒီကနေ့သိနိုင်ကြမယ်လို့ကျွန်တော်နေယုံကြည်တယ်အဲ့ဒါကြောင့်တင့်အနေနဲ့ဖယားနဲ့အင်မတန်မှယဉ်နေတဲ့သူဖြစ်ခြင်းနဲ့ဆိုရင်တင့်ရဲ့အတွင်းအစင်ထဲမှာရှိတဲ့အပြစ်တွေတင့်ရဲ့မကောင်းတဲ့အရာတွေတင့်ရဲ့ဝမ်းသာမှုတွေဝမ်းနည်းမှုတွေအကုန်လုံးဖယားစီကိုဖော်ပြပါတခုချင်းစီပြောပြပါဖယားနဲ့တင်လည်းယဉ်နီတော့မှာဖြစ်တယ်ဗုဒ္ဓဟူးနေ့တွားရအောင်အချိန်တန်အရွယ်ရောက်မှအချစ်ချင်းတနည်းအားဖြင့်ဘူဒီနုနုမခူရလို့ကျွန်တော်ဘုံမြင့်သွေးစကားအရာကြောင့်ပြောပြချင်တယ်အခန်းကြီးလေးအငယ်၈ကနေအခန်းကြီး၅အငယ်တစ်ကျွန်တော်ခုနဖတ်တဲ့အကြောင်းအရာတွေပဲဖြစ်တယ်ကျွန်တော်ထပ်မှန်ပြီးတော့ပြန်ပြီးတော့ရှင်းပြချင်တဲ့အတွက်ကြောင့်နည်းနည်းလေးပြန်ဖတ်ပြချင်အခန်းကြီးလေးအငယ်၈မှာဘယ်လိုရေးထားသလဲဆိုတော့ငါနဲ့သူလေပနုံးတောင်ကလာပါငါခင်ပုံငါနဲ့သူလေးပနုံးတောင်ကလာပါဖိတ်ကြားခြင်းဖြစ်တယ်အခန်းကြီးငါအငယ်တက်မှာတော့เนาะငါနမငါခင်ပုံငါဥယျာဉ်ထဲတို့ငါဝင်လာပြီနင်ဖိတ်တဲ့အကြောင်းငါလာပြီလို့သူပြောခြင်းဖြစ်တယ်ဒီအချင်းရကျွန်တော်အကုန်လုံးမဖတ်တော့ဘူးခဏနေခဏတုန်းကကျွန်တော်ချိန်ပိုင်းများစွာဖတ်ပြီးဖြစ်တယ်ဒီကြမ်းချက်ကဒီရှောလမုန်တချင်းရအထွတ်ထိပ်ဘဟုချက်မှတ်နေရဖြစ်တယ်ဆိုတဲ့အချက်ကိုကျွန်တော်သိရမှာဖြစ်တယ် main လေးကယောက်ျားလေးကိုဖိတ်ခေါ်တယ်ယောက်ျားလေးကလာတယ်နော်ဒီမြင်ကွင်းလေးကိုကျွန်တော်တို့မြင်စေချင်တယ်တယောက်နဲ့တယောက်လူလူလာလာဖြစ်တယ်ဆိုတဲ့ချက်ကိုကျွန်တော်သိရမှာဖြစ်တယ်ခန်းကြီးလေးငယ်စနစ်ကိုတစ်ချက်ဖတ်ပြချင်တယ်ငါနမငါခင်ပွန်းဒီဝန်းကာသောဥယင်ပိတ်ထားသောရေကန်တစိတ်ခတ်သောရေတွင်ဖြစ်တစိတ်ခတ်တယ်ဆိုတဲ့ချက်ကပါလဲပိတ်ထားတယ်ဆိုတော့ပါလဲနော်ဝန်းကာထားတယ်ဆိုတော့ပါလဲအပြူစင်ဖြစ်တာကိုဒီနေ့မှာအထူးသဖြင့်ထပ်ခါထပ်ခါဖော်ပြချင်းဖြစ်တယ်ဒါပေမဲ့ငယ်16မှာပါလာလဲဆိုတော့မြောက်လေနိုးပါတောင်းလေလာပါငါဥယင်ပေါ်တော့လာကြပါဒါမင်းကလေးကဖိတ်ခေါ်တာဖြစ်တယ်မြောက်လေလာပါနိုးပါတောင်းလေလာပါငါဥယင်ပေါ်လာကြမွေးကြိုင်သောနတ်ဒီပြန့်လှိုင်ပါစေငါချစ်ရသခင်ဥယင်တော်တို့ဝင်၍ချို့သောအသီးကိုစားတော်မူပါစေပြောချင်တာဒီအမျိုးသမီးကအရွယ်ရောက်သွားပြီဒီအမျိုးသမီးကโอเคငါအချိန်တန်သွားပြီငါအိမ်ထောင်ပြုတ်ပြီဒီတော့လာပါလို့သူဖိတ်ခေါ်ခြင်းဖြစ်တယ်စဉ်းစားကြည့်เนาะအိမ်ထောင်ပဲဖြစ်သွားပြီဆိုရင်ဒါလိုလိုလားလားနဲ့ပေးဆိုင်ရမယ့်အရာတစ်ခုဖြစ်တယ်ဆိုတဲ့အကြောင်းတနည်းအားဖြင့်အိမ်ထောင်ပဲမပြုတ်ခင်တိလုံးဝအသားမြစ်ထားပြီမယ့်အိမ်ထောင်ပဲပြုတ်လိုက်ပြီဆိုတာနဲ့အိမ်ထောင်ပြုတ်လိုက်ပြီဆိုတာနဲ့ဒီအကြောင်းအရာတို့ခွင့်ပြုထားတယ်အဲ့ဒီအတွက်ကြောင့်လဲရှောလမုန်ဘက်ကနေငါနမငါခင်မှုငါဥယင်ထဲငါဝင်လာပြီเนาะငါဥယင်ဆိုတဲ့စကားလုံးသုံးထားတယ်ငါမှုရံနဲ့နန့်တာမျိုးကိုခံယူပြီငါပြားရည်နဲ့ပြားလက်ပုတ်ကိုစားပြီငါနှုတ်နဲ့ဇပြည့်ရည်ကိုတောက်ရပြီသူကဒီအရာကိုသူယူတဲ့အကြောင်းပြောပြပြီးတော့အခန်းကြီး၈ငယ်၈ကနေ30ကိုကျွန်တော်ဖတ်ပြခြင်းနဲ့ငါတို့ညီမငယ်တယောက်ရှိဒါကရှောရှုလမိရဲ့အကူတွေပြောတဲ့စကားဖြစ်တယ်သူဒီသားမျက်မပေါ်သေးဆိုတော့သူယင်သားမပေါ်သေးဘူးလို့ပြောတာဖြစ်တယ်ယင်သားငယ်သေးတယ်လို့ပြောတာဖြစ်တယ်ထိုညီမကိုတောင်းသောအခါ၌သူ့အဖို့အဘယ်လိုပြုရပါမည်နည်းသူ့ကိုတောင်းပြီဆိုရင်ဒီအရွယ်မရောက်သေးတဲ့အကြီးကိုတောင်းပြီဆိုရင်ကျွန်တော်ဘယ်လိုလုပ်ရမလဲတဲ့သူဒီမြုပ်ရိုးဖြစ်ရင်သူ့အပေါ်မှာငွေပြအိုးကိုစောင့်မည်တကားဖြစ်ရင်အာရပ်ပြင်ပြားဖြင့်ခိုင်ခန့်စေမည်လို့ပြောပါတယ်။သူက
ငါညီမကတော့နော်တီလကောင်းလားမကောင်းလားနော်တီလနော်မြုပ်ရိုးဖြစ်တယ်ဆိုတဲ့စကားမှာဘာလို့ပြောဆိုမြုပ်ရိုးဆိုတာကာထားတဲ့တတိုင်းကြီးကိုပြောတာဖြစ်တယ်ကာထားတဲ့တတိုင်းလို့ပြောကြတဲ့ကဒါဝင်ချင်းထွက်ချင်းပြုလို့မရဘူးဒါကသူ့ရဲ့အိမ်ထောင်မပြုတ်ခင်မှာလုံးဝသူ့ကိုသူပိတ်ပြင်ထားပြီးတော့ဒီအမှုကိုမပြုတ်ချင်းကိုပြောတာဖြစ်တယ်တကားဖြစ်လင်ဆိုတဲ့ညမှာတကားဆိုတာဝင်ချင်းတဲ့လူဝင်ထွက်ချင်းတဲ့သူထွက်ဝင်ထွက်လို့ရတဲ့အရာဖြစ်တယ်ပြောချင်တာကဒီအိမ်ထောင်မပြုတ်ခင်မှာမျိုးသားတွေနဲ့လိန်ဆက်ဆံခြင်းအမှုကိုပြုလုပ်ခြင်းဖြစ်တယ်ဒီအကြောင်းအရာကသူကဒီနှစ်ခုကိုသူ့အကိုတွေကပြောပြတယ်ငါညီမကတတိုင်းလားဒါမှမဟုတ်ရင်တကားလားလို့ပြောတဲ့အခါမှာအငယ်30မှာသူကဘယ်လိုပြန်ဖြေလဲဆိုတော့ငါဒီမြုပ်ရိုးဖြစ်ငါကတတိုင်းဖြစ်တယ်ငါကာထားတဲ့အရာဖြစ်တယ်ငါသားမြတ်တို့ဒီပြအိုးကဲတို့ဖြစ်ကြ၏တို့ဖြစ်၍ရှေ့တော်၌မျက်နှာသာရသောကျေးဇူးရှိ၏เนาะသူ့ကိုသူ virgin ပါလို့သူပြောလိုက်ခြင်းဖြစ်တယ်ရှေ့ကတော့ကျွန်တော်ပြီးခဲ့တဲ့ခါကပြောပြီးပြီအိမ်ထောင်ဘက်ပြုတော့မယ်ဆိုရင်သူတို့ virgin မဟုတ်ဘူးဆိုပြစ်ထားလို့ရတဲ့အခြေအနေမှာရှိတယ်အဲဒါကြောင့်ဒီရှောလမုန်ယူတဲ့ရှူလမီဟာ virgin ဖြစ်တဲ့အကြောင်းသူ့ကိုသူဒီနေ့မှာပြောခြင်းဖြစ်တယ်ဆိုတော့ဒီ virgin ဖြစ်ခြင်းကြောင့်ဘာအကျိုးရှိတယ်လဲပေါ့နော်ဘာအကျိုးရှိလို့လဲ virgin ဖြစ်တာလဲတခါပဲမဟုတ်ဘူးလားဆိုတဲ့မိဂုံမျိုးလူတွေမေးသားကြပါတယ်အဲ့ဒီအတွက် virgin ဖြစ်ခြင်းကြောင့်ဘာအကျိုးရှိလဲကျွန်တော်ဆက်ပြီးတော့ဖတ်မယ်အာသူအိမ်ထောင်ကျတဲ့ချိန်ထိသူတန့်ရှင်းစွာနေတယ်သူနေတယ်လို့မျိုးပဲသူများလဲနေဖို့သူထပ်ပြီးတော့အားပေးထားတွေ့ရတယ်နောက်ရှုလမိကရှောလမုန်ခန်းကြီးနဲ့ငယ်ခွန်မှာမင်းကလေးတွေယေရုရှလင်မြို့မှာရှိတဲ့မင်းကလေးသူအားပေးထားတဲ့စကားလို့ကျွန်တော်တစ်ချက်ပတ်ပြခြင်းနဲ့အခန်းကြီးနဲ့ငယ်ခွန်ယေရုရှလင်မြို့သမီးတို့ငါချစ်တော်တို့သမီးသည်ငါချစ်တော်တို့သမီးသည်အလိုလိုမနှိုးမိတိုင်အောင်မလှုပ်မနှိုးမိအကြောင်းသော၌ကျင်လည်သောသမင်တရေများကိုတိုင်တည်၍တင်တို့အပေါ်မှာငါမထား၏ရှောလရှော့ဒီဖျားသခင်ကိုချစ်တဲ့နော်ယေရုရှလင်မှာရှိတဲ့မြင်းကလေးတွေနော်ခုနာတော်သားစင်နေတဲ့တင်ဟာအိမ်ထောင်မကြသေးဘူးဆိုရင်ဒီမြင်းကလေးတင့်ကိုပဲပြောနေတာဖြစ်တဲ့ကိုကိုကိုအချိန်မတန်မီမလှုပ်နှိုးရအောင်ကိုကိုထိန်းသိမ်းထားဖို့အတွက်ကိုရဲ့ခင်ပွန်းတဲ့အတွက်ထိမ့်သိမ်းထားဖို့အတွက်အပိထားတာဖြစ်တယ်အခန်းကြီး3အငယ်5မှာယေရုရှလင်သမီးတို့ငါချစ်တော်သူတို့သမီးသည်အလိုလိုမနှိုးမိတိုင်အောင်မလှုပ်မနှိုးမိအကြောင်းသော၌ကျင်လည်သောသမင်တရေများကိုတိုင်တည်၍တင်တို့ကိုငါမထား၏ဒီစကားပဲပြန်သုံးထားတယ်ယေရုရှလင်မြို့သူတွေကိုပြန်ပြီးတော့အပိထားတာတွေ့ရတယ်အခန်းကြီး8အငယ်လေးကိုဖတ်ပြခြင်းနဲ့ယေရုရှလင်သမီးတို့ငါချစ်တော်သူတို့သမီးသည်အလိုလိုမနှိုးမိတိုင်အောင်မလှုပ်မနှိုးမိအကြောင်းသော၌ကျင်လည်သောသမင်တရေကိုတိုင်တည်၍သင်တို့ကိုငါမာထား၏။မှာ၃ချိန်တိုင်တိုင်တောက်တော့တဲ့မှာ၃ချိန်တိုင်တိုင်အမျိုးသမီးရှုလမိအမျိုးသမီးကတခြားအမျိုးသမီးတို့အားပေးတယ်။ဒီလိုတန့်ရှင်းစွာနေထိုင်ဖို့အတွက်အိမ်ထောင်မကျခင်တန့်ရှင်းစွာနေထိုင်ဖို့အရေးကြီးတဲ့အကြောင်းထပ်မှန်ပြီးတော့အားပေးထားတာတွေ့ရတယ်အခန်းကြီးနှစ်အငယ်30မှာရှောလမုန်ကသူ့ကိုခေါ်ထားတာကမ်းလှမ်းထားတာတွေ့ရတယ်ငါချစ်ရသခင်ခေါ်၍ပြောဒီကငါချစ်တော်နမငါဤမိန်းမလာထ၍လာခဲ့ပါလို့သူ့ကိုဖိတ်ခေါ်တယ်ဒါပေမဲ့သူညင်းခဲ့တယ်အခန်းကြီး4အငယ်10မှာငါနဲ့အတူလေပနုံးတောင်ကလာပါငါနဲ့အတူလေပနုံးတောင်ကလာပါဆိုပြီးတော့ဖိတ်ခေါ်တယ်ဒီဖိတ်ခေါ်ချက်တွေကိုသူကအရင်တုန်းကမလိုက်သွားခဲ့ဘူးဒါပေမဲ့ယူပြီးတဲ့နောက်ပိုင်းမှာအခန်းကြီး14အငယ်16မှာမြောက်လေနိုးပါတောင်လေလာပါဆိုတဲ့စကားလုံးသူပြန်သုံးထားပြောချင်တာမယူခင်တုန်းကသူ့ကိုသူယူမယ်ဆိုတာကျင်းတည်ပဲဒါပေမဲ့သူမလိုက်သွားဘူးဒါပေမဲ့နောက်ပိုင်းမှာယူပြီးပြီဆိုတာနဲ့သူ့ယောက်ျားတောင်သူပြန်ပြီးတော့ဖိတ်ခေါ်တယ်ဆိုတဲ့အချက်ကိုတွေ့ရတာဖြစ်တယ်ယောက်ျားကလည်းအခန်းကြီးကငယ်တင့်မှာလက်ခံတဲ့အကြောင်းတွေ့ရတယ်အဲ့ဒီမှာခုနကျွန်တော်မေးတဲ့မိကွန်း virgin ဖြစ်ခြင်းကြောင့်ဘာအဘိပယ်ရှိလို့လေအခန်းကြီးလေးအငယ်7ကနေ7မှာငါခင်ပွန်းတင်ဤနှုတ်ခမ်းဒီပြားလဘုကဲတို့ယူတတ်ဤရှားအောင်မှာနှုတ်နဲ့ပြားရရှိအဝတ်တစားဒီလဲလေပနုံးအမွေးအကြိုင်ကဲတို့မွေးကြိုင်လက်ရှိငါနမငါခင်ပွန်းဒီဝန်းကာသောဥယင်ပိတ်ထားသောဒီကံတစိတ်ခတ်သောရေတွင်ဖြစ်ပေဤလို့ပြောတယ်သူအပေါ်မှာအခန်းကြီးအခန်းငယ်7မှာသူခင်ပွန်းရဲ့နှုတ်ခမ်းကပြားလဘုနဲ့တူတဲ့အကြောင်းရှားအောင်မှာနှုတ်နဲ့ပြားရရှိတဲ့အကြောင်းပြားတွေနိုးနဲ့ပြားရည်စည်းတဲ့ဆိုတဲ့စကားလုံးကဘယ်မှာတွားသိဘူးတလဲဆိုတော့ဖျားသခင်ရဲ့ဂတိတော်ပြီဖြစ်တဲ့ခါနန်ပြီကိုတင်စားထားတာဒါမှမဟုတ်ရင်နော်ဒီကောင်းကင်တင့်တဲ့မြေကြီးတစ်ကိုတောင်သူတို့ဒီအရာနဲ့ကျွန်တော်ခိုင်းနိုင်ပြီးတော့ပြောလို့ရတဲ့အရာဖြစ်တယ်ပြောချင်တာကရှောလမုန်မင်းကြီးကနော်သူ့ရဲ့ခင်ပွန်းရဲ့နှုတ်ခမ်းကပြားလက်ဖို့သူ့ရဲ့ရှားအောင်မှာနိုးနဲ့ပြားသူဒီအမျိုးသမီးနဲ့နေရခြင်းဟာကောင်းကင်တင့်တဲ့မြေကြီးတစ်ကိုဝင်စားရတယ်လို့ပဲဒါမှမဟုတ်ဂတိတော်ပြီကိုဝင်စားရတယ်လို့ပဲအဲ့လောက်ထိတောင်သူကသင်စားထားတာဖြစ်တယ်
ဘာကြောင့်အဲ့လောက်ဖြစ်တယ်လဲဆိုတော့ငယ်ဆက်နေမှာငါနမကငါခင်ဘုံကဝန်းကာထားသောဥယင်ပိတ်ထားသောရေကံဖြစ်တဲ့တစိတ်ခတ်ထားသောရေတွင်ဖြစ်တယ်လို့သူကပြောလိုက်တာဖြစ်တယ်ပြောချင်တာကသူ့ရဲ့ယူထားတဲ့မိန်းမက virgin ဖြစ်နေတဲ့အတွက်ကြောင့်တန်ရှင်းစွာနေထိုင်ခဲ့တဲ့အမျိုးသမီးသူ့ရဲ့ခန္ဓာကိုယ်ကိုတန်ဖိုးထားပြီးသူ့ယောက်ျားအတွက်တင်ဆဲထားတဲ့အမျိုးသမီးဖြစ်တဲ့အကြောင်းကိုသူတီးတဲ့အခါမှာအင်မတန်မှမျက်နှုတ်ပြီးတော့ဒီအရာအတွက်သူအင်မတန်မှမွေ့လျော်ပြီးတော့ဖရာသခင်ရဲ့အလိုတော်နဲ့သူတို့ရဲ့အိမ်ထောင်ဘက်ဟာပြည့်စုံတဲ့အကြောင်းကိုဒီမှာသူကောင်းကောင်းမွန်မွန်သင်စားပြီးတော့ဖော်ပြထားတာဖြစ်တယ်အဲ့ဒီအတွက်ကြောင့်တင်တနေ့မဟုတ်တနေ့ပင်ဟာအဖြစ်ဖြစ်ခဲ့မယ်ဆိုရင်တင်တနေ့မဟုတ်တနေ့အိမ်ထောင်ကြမှာပဲဖြစ်တယ်တာမန်တယောက်အနေနဲ့ပေါ့နော်ဆိုတော့တင်အနေနဲ့တယောက်မဟုတ်တယောက်ယူရမှာဖြစ်တယ်အဲ့ဒီမတိုင်ခင်မှာတွေ့တဲ့လူကြုံရလူကိုဒီအမှုကိုပေးခြင်းဟာတင်ယူမဲ့ယောက်ျားအတွက်ဒီ promise land ဂတိတော်ပြီးကဲတို့ခံစားရနှစ်ယောက်စလုံးအတွက်အရန်ကောင်းမြတ်တဲ့ထူးခဲ့တဲ့ဒီအရာတာဖရားပေးတဲ့အရာတာဒီစုကိုခံစားဖို့အတွက်ပြက်ကွက်စေတာဖြစ်ပါတယ်အဲ့ဒါတင့်ကိုတင်လုံးဝထိမ့်သိမ့်ထားပါအိမ်ထောင်မပြုတ်မီအထိမနေ့ပြန်လက်ထပ်မယ်ဒီနေ့အထိလက်မထက်ခင်အထိအချိန်အထိပေါ့ကိုအဲ့ဒီလူနဲ့ဖြစ်စေလုံးဝထိမ့်သိမ့်ထားပါလို့နှုတ်ကပတ်တော်အဖြစ်ထပ်ပြီးတော့အားပေးခြင်းပါတယ်အဲ့လိုပြုတ်လို့ခြင်းအဖြစ်တင်တို့နှစ်ယောက်စလုံးဟာအိမ်ထောင်တစ်ခုလုံးမှာလုံးဝဒီကိစ္စနဲ့ပတ်သက်ပြီးတော့လုံးဝပျော်မွေ့ရမယ်တယောက်နဲ့တယောက်ချစ်ချစ်ခင်ခင်ညီညီနေနေဖြစ်ရမယ်အထူးသဖြင့်ယောက်ျားတွေကကိုယ့်ရဲ့ယူတဲ့မိန်းမ virgin ဖြစ်တော့အမတမ်းမှလူချင်းကြတယ်သူတို့ကိုယ်တိုင်ကနေတာမနေတာဒါတကန်တာမိန်းကလေးတွေနေနဲ့သူယောက်ျားကအဲ့လိုဖြစ်တယ်ဆိုတာအဲ့လောက်ကြီးအမွန်းတင်ထားတာမတွေ့ရတော့မယောက်ျားတွေနေမိန်းကလေးတယောက်အဲ့လိုဖြစ်တာပေါ့အရန်လူချင်းကြတယ်ဆိုတာဒါတမချန်းစာကဖော်ပြထားတဲ့အရာဖြစ်တယ်သူတို့မရဘူးဆိုရင်အဲ့လိုလူတယောက်မရဘူးဆိုတော့ခွဲတောင်ခွဲတယ်ဆိုတဲ့စကားကြည့်ချင်းအဖြစ်သူတို့ဘလောက်တန်ဖိုးထားတယ်လဲဆိုတာသိရမှာဖြစ်တယ်အဲ့ဆိုမိန်းကလေးတယောက်ကိုယ့်ရဲ့အပြုစင်ကိုကိုယ့်ရဲ့ယူတဲ့ခင်ပွန်းတယ်နဲ့ဒါပေးရမှာဖြစ်တယ်ဆိုတဲ့အချက်ကိုတမချန်းစာနဲ့အားပေးထားပါတယ်ဒါပေမဲ့နော်ဒီအမှုအရာကိုတင်မပြုတ်ခဲ့ဘူးမပြုတ်ခဲ့မိဘူးเนาะတင်တက်တာမှာဒီအရာပြက်ကွက်သွားခဲ့ပြီးပြီဆိုရင်တင်ပြင်လို့မရတော့ဘူးလေပြင်လို့မရတော့တဲ့အတွက်ကြောင့်ဘာလို့ရမလဲဆိုတဲ့အချက်ကိုကျွန်တော်ဒီညမှာတမချန်းစာကကျွန်တော်တို့အားပေးထားတာနောက်ထပ်တစ်ခုကျွန်တော်ပြောပြခြင်းတယ်ဒီအရာကအင်မတန်အရေးကြီးတဲ့အရာဖြစ်တယ်တချို့မိန်းကလေးတွေကအဲ့လိုဖြစ်သွားပြီးပြီဆိုရင်သူတို့ကသူတို့တန်ဖိုးမထားတော့တန်ဖိုးမထားတော့တဲ့အခါကျတော့ဒီအရာကเนาะပြောစရာကောင်းတယ်လို့တချို့ကမြင်ပြီးတော့မာယွန်းဆိုတာစာသမန်နဲ့လက်ကွက်ထဲမှာပြည့်တွေ့ပြီးတော့ကြုံရလူနဲ့လိုက်ပြီးတော့ပေးချင်တော့နော်မထူးပါဘူးငါဘုရားဘာမှမလဲမထူးတော့အပြုစင်လည်းမဟုတ်တော့ဆိုပြီးတော့တန်ဖိုးမထားဒီအမှုအရာလည်းအင်မတန်မားတဲ့အရာဖြစ်ပါတယ်နော်မားခဲ့ပြီးပြီဆိုရင်တော့ကျွန်တော်ပြင်လို့မရတော့ဘူးဒီအတွက်ကြောင့်ဘာလုပ်ဖို့ပဲလူတလဲဆိုတော့တစ်ရောခန်းဒီတစ်အငယ်ကိုမကိုအပြစ်တို့ကိုဖော်ပြတောင်းပန်နေငါတို့အပြစ်များကိုလွတ်၍ဒူးစရိုက်ရှိသမျှနဲ့ကင်းစင်စေခြင်းကဘုရားသခင်ဒီတစ္ဆာတရားနဲ့၎င်းဖြောက်မှတ်ခြင်းတရားနဲ့၎င်းပြည့်စုံတော်မူဒီနေ့မှာဒုတိယတဲ့မှာအခွင့်အရေးတခုရှိတယ်เนาะတင့်အပြစ်တွေကိုဖော်ပြတောင်းပန်ဘုရားသခင်ကတင့်ကိုခွင့်လွတ်တယ်ခွင့်လွတ်ရုံမကောက်တင့်ကိုဖြောက်မှတ်ခြင်းတရားထဲကိုပို့ဆောင်ပေးတယ်ဆိုတဲ့အချက်ကိုဖော်ပြခြင်းဖြစ်တယ်ဆာလံတရားအငယ်7နှစ်မှာဘုရားသခင်ကကျွန်တော်တို့အပြစ်တွေကိုအရှိန်နဲ့အနောက်ဝေးกว่าသလိုပဲကျွန်တော်တို့အပြစ်တွေကိုဝေးกว่าဆိုကျွန်တော်တို့အပြစ်နဲ့ကျွန်တော်ဝေးกว่าစီမယ်လို့ပြောထားတာဖြစ်တယ်ဟေရှေအခန်းကြီး55အငယ်ခွန်မှာဘုရားသခင်ကကျွန်တော်အပြစ်ရှိလို့တောင်းပန်နေဆိုရင်ခွင့်လွတ်တော်မူမယ်လို့ပြောထားတာဖြစ်တယ်။ကျွန်တော်ဒီနေရာပြောချင်တာကျွန်တော်နဲ့ဒီနေရာကိုပြောချင်တာကတင့်ရဲ့ခန္ဓာကိုယ်ဟာမတ်တော်အပြုစင်မဖြစ်တော်ဘူးဖြစ်ကောင်းဖြစ်လိမ့်မယ်။တင့်ဟာလူပြုစင်မဟုတ်တော်ဖြစ်ကောင်းဖြစ်လိမ့်မယ်။ဒါပေမဲ့တင့်အပြစ်ကိုအပြစ်ကြောင့်ဖြစ်ကြောင်းသိပြီဆိုရင်နော်တင့်ဟာအနောင်တတရားနဲ့ပြန်လာရမယ်။ယောဟန်အခန်းကြီး7အငယ်7ထဲမှာမြို့သမီးတယောက်ပြစ်မှားနေတဲ့အခါကျခရစ်တော်ကနင့်အပြစ်ကိုငါမစီရင်ဘူး။ဒါပေမဲ့သွားပြီးတော့နောက်တဖန်မပြုနယ်တော့လို့ပြောပါတယ်။ဒီကနေ့တင့်သက်တာမှာဒီအမှုကိုပြုတ်ခဲ့ပြီဆိုရင်ယက်တန်းကယက်ပလိုက်ပါသင်ဟာဒုတိယအချိန်ခန္ဓာကိုယ်အားဖြင့်အပြုစင်မဖြစ်တော့လေဖယားရှိမှဝိညာဉ်ရေးရာရတဲ့အပြုစင်ဖြစ်လို့ရတယ်ဆိုတဲ့ခွင့်ရေးကိုဖယားသခင်ပေးထားပါတယ်အာမင်သင်အသက်တာမှာသင်အပြုစင်ဖြစ်လို့ရသေးတယ်ဖယားရှိမှသင်အပြုစင်ဖြစ်လို့ရယခင်ကမားခဲ့ပြီးသားအကြောင်းရတဲ့အကုန်လုံးဖယားသခင်ကခွင့်လွတ်မယ်လို့ဂတိပေးထားတာဖြစ်တယ်သင်အသက်တာဖယားသခင်အဲ့ဒီအကြောင်းအရာနဲ့သင်ကိုမောမလိုက်ပြီသင်ကိုအလုံးဝသူ့ရှိမှဖယားရှိမှသင်ဟာတပံပြန်ပြီးတော့အခွင့်အရေးရှိတယ်အဲ့ဒါကတော့တင်အပြုစင်ပြန်ဖြစ်တယ်တင်ကလူပြုစင်ပြန်ဖြစ်တယ်ဒါဖရားပေးထားတဲ့အရာဖြစ်တယ်တင်အိမ်ထောင်ဖက်အတွက်တင်မပြုတ်ခဲ့တဲ့တစ္ဆာတရားပြန်ဖရားစီမှာပြန်ပြီးတော့တောင်းပန်လိုက်ပါပြီးတော့ဒီကနေ့ဆက်ပြီးတော့ဖရားရှိမှာနောက်တပံတန့်ရှင်းစွာနေထိုင်ပါ
တင့်ကိုတင်တင်ယူမဲ့ယောက်ျားတက်ပြန်ပြီးတော့ save ထားပါလို့ကျွန်တော်အနေနဲ့အားပေးချင်ပါတယ်နောက်ဆုံးအနေနဲ့အကြာတပရီနေဖန်ဆင်းရှင်ဤလက်ဆောင်မြက်ကိုကာကွယ်ပါเนาะကျွန်တော်ဒီခုနပြောတဲ့စကားတွေနဲ့အတူတူပဲဖြစ်တယ်ဘာဖြစ်လို့ကာကွယ်ရမှာလဲเนาะဘာဖြစ်လို့ဒီအရာကာကွယ်မှာဘုရားသခင်ကသူ့ရဲ့ design အရာအာဒံနဲ့အေဝကိုနှစ်ယောက်မဟုတ်တော့တစ်လုံးတစ်ဝတည်းဖြစ်တယ်ဆိုတဲ့အရာမှာဘာကိုမိမောင်းထိုးပြတယ်လဲခမည်းတော်သားတော်တန်ရှင်းသောဝိညာဉ်တော်၃ပါးဟာတစ်လုံးတစ်ဝတည်းဖြစ်တဲ့အကြောင်းကိုကျွန်တော်တို့သိရပါတယ်ဒီတစ်လုံးတစ်ဝဖြစ်ခြင်းကိုကျွန်တော်နားမလည်နိုင်ဘူးဒါပေမဲ့လည်းယောက်ျားတစ်ယောက်နဲ့မိန်းမတစ်ယောက်တလုံးတဝတဲ့ဖြစ်ချင်းကြောင့်ကျွန်တော်တို့နားလည်လိုက်နိုင်လာနိုင်တာကခန္ဓာစိတ်ဝိညာဉ်ဟာတလုံးတဝတဲ့ဖြစ်လာတဲ့အခါမှာဒီလိန်ဆက်ဆံခြင်းတစ်ခုထဲကိုပြောတာမဟုတ်တော့ဘူးသူတို့နှစ်ဦးဟာစာအတူကြံအတူလာအတူသွားအတူဖြစ်လာတဲ့အခါမှာသူတို့နှစ်ဦးကြားထဲမှာတဖြည်းဖြည်းပုံစံတူလာတာဖြစ်တယ်မိန်းမဆွာလုံးနဲ့မိန်းမယူတဲ့လူเนาะစကားအရင်များလို့ယောက်ျားကလည်းတဖြည်းဖြည်းအဲ့လိုပုံစံဖြစ်လာတာကျွန်တော်တွေ့ဘူးတယ်အဲ့လိုပဲစိတ်ထားအရန်ကောင်းတဲ့မိန်းမယူလဲလို့မိန်းတဖြည်းဖြည်းစိတ်ထားစိတ်ရှည်လာတဲ့ယောက်ျားလေးတွေလည်းတွေ့ဘူးတဲ့။အာကူလူကြတာပါပဲเนาะ။နောက်ဆုံးကြတော့တဖြည်းဖြည်းနဲ့တူလာရုပ်တောင်မှတူလာတယ်လို့ပြောစမ်းမှရှိပါတယ်။ကျွန်တော်ယုံကြည်ပါတယ်။တဖြည်းဖြည်းလူတွေရုပ်တူလာကြတယ်ဆိုတာတွေ့ရတယ်။ဒါပေမဲ့တကယ်တမ်းထူးဆန်းတာကတော့သူတို့အထက်ကနေပေါက်ဖွားလာတဲ့သားသမီးတွေကကြည်လိုက်အဖေနဲ့လည်းတူတယ်လို့ကြည်လိုက်အမေနဲ့လည်းတူပါတယ်။ဒါမျက်လုံးမဟုတ်ရင်နှာခေါင်းမတခုခုဟာအဖေဒါမှအမေအများကြီးတူလို့ရှိတယ်เนาะတယောက်မဟုတ်တယောက်တူတယ်ဒီယောက်ျားနဲ့မိန်းမနှစ်ခုစလုံးကိုသူ့သားလေးထဲမှာဒါမှသမီးလေးထဲမှာကျွန်တော်တို့သူတို့ပုံကိုတွေ့ရတယ်ဒါတလုံးတော့ဖြစ်ချင်းရဲ့ရလတ်တွေဖြစ်အဲ့ဒီအကြောင်းအရာကဘုရားသခင်ရဲ့တလုံးတော့ရဲ့ဖြစ်ချင်းကိုဒီမှာမိမောင်းထိုးပြတာဖြစ်တယ်သူတို့နှစ်ယောက်ျားထဲမှာတွေ့ရတဲ့စီးလုံးညီညွတ်ချင်းဟာဘုရားခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်ရဲ့စီးလုံးညီညွတ်ချင်းကိုကျွန်တော်တို့ကိုဖော်ပြခြင်းဖြစ်တယ်တစ်ချိန်တည်းမှာပဲအပြစ်ဝင်လာတဲ့အခါမှာယောက်ျားမိန်းမဆိုတဲ့အရာကိုတစ်ဖက်မှာเนาะအပြစ်ဝင်လာတဲ့အတွက်ကြောင့်တန်မျိုးသမီးအသုံးပြုလာတာတွေ့ရပါတယ်ကပ္ပဝကျမ်းအခန်းကြီးတင့်ငွေ26ဝတ်28ဘုရားသခင်ကလူယောက်ျားလူမိန်းမကိုဖန်ဆင်းပြီးတော့အာဒံနဲ့အေဝကိုဖန်ဆင်းပြီးတော့ယူစီပါတယ်သူများပြောရှိတဲ့စကားတော့ Adam and Eve Adam and Steve မဟုတ်ဘူးယောက်ျားနဲ့ယောက်ျားမိထုံအမှုကိုပြုတ်ခိုင်းတာမဟုတ်ပဲနဲ့ယောက်ျားတဲ့ယောက်မိန်းမတဲ့ယောက်တီးတန့်စီဖန်ဆင်းပြီးတော့ဒီနှစ်ယောက်ကိုယူပြီးတော့တလုံးတဝတဲ့ဖြစ်စေတာဖြစ်ပါတယ်အပြစ်ဝင်လာပြီးတဲ့နောက်ပိုင်းမှာယောက်ျားဟာယောက်ျားနဲ့ယူခြင်းတယ်ဘာကြောင့်လဲချစ်ချင်းလာတာဒါချစ်ချင်းလို့မခေါ်ပါဘူးတမန်ကျမ်းစာစစ်မှန်သောချစ်ချင်းကပေးဆပ်မှုတွေရှိရမယ်လို့ပြောတာဖြစ်တယ်ယောက်ျားနဲ့တယောက်ယောက်ျားနဲ့တယောက်နဲ့ယောက်ျားတယောက်ယူခြင်းကပေးဆပ်မှုကိုပြောတာမဟုတ်ပဲねလိန်ဆက်ဆံမှုအတွက်ကာမဂုဏ်ခံစားမှုတက်တက်အတွက်ယူထားတာဖြစ်တယ်သူတို့ဟာတာဝန်ယူခြင်းနဲ့စိတ်မရှိဘူးကလေးရရင်တာဝန်ယူခြင်းနဲ့ကလေးကိုတာဝန်ယူခြင်းနဲ့စိတ်မရှိတော့တဲ့အတွက်ကြောင့်ယောက်ျားချင်းယောက်ျားချင်းမိထုံအမှုကိုပြုတာဖြစ်တယ်ဘလောက်ထိယွန်ရှာစရာကောင်းသလဲယောက်ျားတယောက်နဲ့မိန်းမတယောက်ယူပြီဆိုရင်ကျွန်တော်တို့ကလေးမွေးလာတယ်ဒါကိုဆက်လက်ပြီးတော့တာဝန်ယူဖို့နှစ်ယောက်သာတစ္ဆာဂတိပြုကြတာဖြစ်တယ်သူတို့နှစ်ယောက်ကြားထဲမှာပေါက်ဖွားလာတဲ့သားသမီးတွေသူတို့တာဝန်ရှိတယ်တာဝန်ယူမှုလို့အတာဖြစ်တယ်ယောက်ျားတယောက်နဲ့ယောက်ျားတယောက်ယူခြင်းမှာဘယ်တော့မှသူတို့နဲ့ဆင်တူတဲ့ကလေးဘယ်တော့မှမွေးလာမှာမဟုတ်တော့ဘာကြောင့်လဲသူတို့နှစ်ယောက်ဘုရားသခင်ရဲ့ original design မှာမဟုတ်တာမိန်းကလေးတယောက်နဲ့မိန်းကလေးတယောက်နေချင်းဟာဘလောက်ရှက်စရာကောင်းသလဲဒီအမှုမိထုံအမှုဟာဘလောက်ရှက်စရာကောင်းသလဲဆိုတာကျွန်တော်ဆက်လက်ပြီးတော့သိဖို့လိုအပ်ပါတယ်ဆိုတော့ဒီလို gay ဆိုတဲ့အခုခေတ်မှာပေါ်နေတဲ့လူတွေကဘုရားသခင်က gay ကိုဖန်ဆင်းတယ်လို့သူတို့ဘုရားကိုတောင်းပြန်ပြီးတော့ရှုံချပြီးတော့အပြစ်တင်ပါတယ်သူတို့ဒီလိုစိတ်ရှိတာငငယ်ကလေးရှိတာဖျားပေးလို့ရှိတယ်ဆိုပြီးတော့ပြောပါတယ်တကယ်တော့ဖျားကဒီလိုဂေးစိတ်ထားမျိုးရှိအောင်ဖျားလှုပ်ယူထားတာမဟုတ်ပါဘူးအပြစ်ရဲ့ရလဒ်တွေဖြစ်တယ်အချို့သူ့တည်တည်ပြောတာကတော့ကျွန်တော်တို့အစားသုံးနေတဲ့ဒီကနေ့အစားအသောက်တွေဟာဆေးထိုးထားတဲ့အကောင်ဆေးဖြန့်ထားတဲ့အရာတွေကျွန်တော်စားခြင်းအပြင်ကျွန်တော်ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့ဟော်မုန်းဓာတ်တွေပြောင်းလဲပြီးတော့မွေးလာတဲ့ကလေးတွေကအဲ့ဒီအရာရဲ့ effect ကြောင့်သူတို့စိတ်ဟာယောက်ျားစိတ်လိုလိုမိန်းမစိတ်လိုလိုရှိတတ်တယ်လို့ပြောတာဖြစ်ပါဒါဖျားဖန်ဆင်းထားတာမဟုတ်ပဲねကျွန်တော်တို့အပြစ်တွေကြောင့်ရတဲ့ရလတ်တွေဖြစ်တယ်လို့ကျွန်တော်တွေပြောပြခြင်းတယ်။တစ်ဖက်မှာလည်းစံစာထဲမှာတံဝါသမပြုတ်ခြင်းနဲ့စိတ်ရှိတဲ့အချောက်တွေရှိတယ်ဆိုတာတမန်စံစာထဲမှာဖော်ပြထားတာဖြစ်ပါတယ်။တမန်စံစာထဲမှာဖော်ပြထားတဲ့အရာအားပေးထားတဲ့အရာကယောက်ျားဆိုရင်ယောက်ျားတယောက်ထင်းတဲ့အနေနဲ့ယူနေသွားဖို့အတွက်အားပေးထားတာဖြစ်ပါတယ်။ဒီနေ့အဖြစ်ပြောမယ်ဆိုရင်သင်ဟာမတော်ယောက်ျားဖြစ်ပြီးတော့မိန်းမကိုလုံးဝစိတ်မမဝင်စားတဲ့ပြင်ယွန်ရှာတဲ့လူတယောက်ဖြစ်နိုင်တယ်။တချိန်တည်းမှာပဲအဲ့လိုဖြစ်ပြီဆိုရင်ယောက်ျားတယောက်နဲ့အိပ်ရမယ်ဆိုတဲ့စိတ်ကိုဘုရားသခင်အတင်းကိုပေးထားတာမဟုတ်ပါဘူး
တနည်းအားဖြင့်ဒီလိုစိတ်ရှိအောင်ဖျားပေးတာပဲဆိုတဲ့ယူဆချက်ကအင်မတန်မှမားပါတယ်။ဘာကြောင့်လဲဆိုတော့လူတိုင်းဟာအပြစ်လုပ်ခြင်းတဲ့စိတ်ရှိတယ်။အချောက်ရလို့မဟုတ်အချောက်မဟုတ်တဲ့လူလည်းအပြစ်လုပ်ခြင်းတဲ့စိတ်ရှိတယ်။ဒါဒီအပြစ်လုပ်ခြင်းတဲ့စိတ်ဖျားပေးထားတာမဟုတ်ဘူး။ဒီအပြစ်လုပ်ခြင်းတဲ့စိတ်ကိုလိုက်ရောချင်းသာလျင်ကိုအပြစ်ထဲမှာကြောက်အောင်လှုပ်တာဖြစ်တယ်။အဲ့ဒီစုံစမ်းခြင်းထဲမှာကိုကြောက်အောင်ဖြစ်တာလှုပ်တာဖြစ်တယ်။ဘုရားသခင်အဲ့ဒီစုံစမ်းခြင်းကိုခံနိုင်တဲ့ခံနိုင်စွမ်းကျွန်တော်တို့ပေးထားဖြစ်တယ်။သူနည်းတကောင်းပဲ gay တွေဖြစ်စေ lesbian တွေဖြစ်စေသူတို့အနေနဲ့သူတို့ထဲမှာရှိတဲ့ဒီလိန်တူပဲဆက်ဆံခြင်းနဲ့စိတ်ဆိုတဲ့အရာကပတ်ဝန်းကျင်ကြောင့်တင်စရာမြင်စရာတွေကြောင့်တော်လာကောင်းသူတို့စိတ်ထဲရဲ့အလိုကိုလိုက်ခြင်းကြောင့်တော်လာကောင်းဒီအရာကိုသူလှုပ်ခြင်းဖြစ်တယ်။ဒီအရာကိုလှုပ်ဖို့ဘုရားသခင်ခွင့်မပြုပါဘူး။ကျွန်တော်တို့အပြစ်သားဖြစ်လို့အပြစ်လုပ်တာဘုရားခွင့်ပြုတယ်လို့သင်ထင်သလားမခွင့်ပြုပါဘူး။သူနည်းတကောင်း gay တယောက်ဖြစ်လို့ gay လိုမျိုးနေခြင်းကိုဘုရားသခင်ခွင့်ပြုမယ်ထင်လားမခွင့်ပြုဘူး။သူတို့အနေနဲ့ယောက်ျားဖြစ်ရင်မိန်းမတို့ရဲ့တဘာဝမိန်းမနဲ့တဘာဝဆက်ဆံခြင်းအမှုကိုပြုရမယ်လို့တမန်ကျမ်းစာဆိုလိုထားတာဖြစ်တယ်။အပြစ်ကိုလိုက်ရောရမယ်လို့တမန်ကျမ်းစာမဆိုလိုထားဘူး။ဖျားဖန်ဆင်းထားတာပဲလို့ပြောလို့မရ။ကျွန်တော်တို့ကိုအပြစ်သားအနေနဲ့ဘုရားသခင်ကျွန်တော်တို့မဖန်ဆင်းထားဘူး။အဲဒီတော့ကျွန်တော်အပြစ်လုပ်ဖို့အခွင့်ပေးထားတာမဟုတ်ဘူး။ငယ်တယောက်အနေနဲ့ယောက်ျားတယောက်ယူခြင်းဟာဘုရားသခင်အလိုတော်မဟုတ်ဘူးလို့ကျွန်တော်ပြောခြင်းဖြစ်တယ်။အဲဒီတော့ဘုရားသခင်ကဒါကိုလုံးဝသားမြစ်တဲ့အကြောင်းကျွန်တော်တမန်ကျမ်းစာနဲ့ဖော်ပြခြင်းနဲ့ပြီးတော့ဒီတစ်ချိန်တည်းမှာကျွန်တော်တတိယတာကခုနအာဒံနဲ့အေဝါကတောက်ကြနေညနေမှာအတူတူကအိတ်တဲ့အကြောင်းဖော်ပြထားသလိုပဲဘုရားသခင်ကဒီယောက်ျားနဲ့မိန်းမဖော်ဖန်ဆင်းခြင်းအပြင်အိမ်ထောင်ဖက်ဖြစ်ခြင်းအတူတူကနေထိုင်ခြင်းကိုဘုရားသခင်ကလုံးဝအားပေးထားတဲ့အကြောင်း Deuteronomy ဒီတရားဟောကြားခန်း24အငယ်5ကျွန်တော်ဖတ်ပြခြင်းနဲ့ကြမ်းချက်လေးပေါ့နော်တရားဟောကြားခန်း24အငယ်5မှာအိမ်ထောင်ဖက်ပြုစားရှိတော်သူနော်စစ်တိုက်မသွားရဆိုအိမ်ထောင်ဖက်အိမ်ထောင်ကြပြီဆိုရင်စစ်တိုက်မသွားရဘူးမင်းအမှုကိုမဆောင်ရတနှစ်ပတ်လုံးကိုအိမ်၌အလွတ်နေ၍မယားကိုကြွေးမွေးပြုစုရမည်ဖယားသခင်ဟာနီမွန်စတိတ်ကိုလုံးဝအားပေးတဲ့အကြောင်းကိုသိရတယ်အိမ်ထောင်စစ်လဲမထမ်းရင်စစ်မှုလည်းမလုပ်ရဘူးစစ်မှုလည်းမထမ်းစစ်လဲတော့မတိုက်ရအောင်ဒီလူကအိမ်ထောင်ပြုပြီဆိုရင်သူ့မိန်းမနဲ့တနှစ်အိမ်မှာနေရမယ်မိန်းမကိုကြွေးမွေးရမယ်ပြုစုရမယ်လို့ပြောတယ်ဆိုလိုတာဖယားသခင်ကအိမ်ထောင်ပြုတဲ့အခါမှာမိန်းမကိုလုံးဝအနီးကပ်ပြုစုတာကိုအားပေးထားတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်လိန်ဆက်ဆံခြင်းအမှုအနေမှာအိမ်ထောင်တွေကိုလုံးဝအားပေးထားတဲ့အကြောင်းเนาะအိမ်ထောင်ဖက်ဖြစ်ပြီးတော့အိမ်မှာသူနေမှတော့ဒီအမှုကိုပဲပြုမှာ။ဒီအမှုကိုသူကအားပေးထားတဲ့အကြောင်းကျွန်တော်ကျမ်းစာထဲမှာတွေ့ရတာဖြစ်တယ်။ဒါပေမဲ့လည်းပြည့်ဝင်လာပြီးတဲ့နောက်ပိုင်းမှာသူလုံးဝယွန်ရှာတဲ့အချက်တွေကိုကျွန်တော်တို့ဒီနေရာမှာတစ်ချက်ကြည့်ကြเนาะဝိပ္ပယောကြံခိုင်း20ထဲမှာကျွန်တော်ပထမဆုံးဖတ်မယ်ကျွန်တော်အချိန်ကတော့တော်တော်လေးများကုန်သွားပြီဒါပေမဲ့လည်းအရေးကြီးတဲ့အတွက်ကြောင့်နားထောင်နိုင်တဲ့အထိနားထောင်ပေါ့ဗျာဆိုတော့ဝိပ္ပယောကြံခိုင်း20ငယ်ခွန်ကနေ21ကိုကျွန်တော်ကြည့်မယ်ဆိုရင်တင်းတို့ဘုရားသခင်ကထာဝရဘုရားရဲ့တန့်ရှင်းသောကြောင့်တင်းတို့ကိုတန့်ရှင်းစေ၍တန့်ရှင်းခြင်းရှိကြလောငါနီးဤတရားတို့ကိုကျင့်ဆောင်ကြရမည်ငါသည်တင်းတို့ကိုတန့်ရှင်းစေသောထာဝရဘုရားဖြစ်မိဘကိုချိန်ဆဲသောသူတန်အသေးသက်ချင်းကိုအမှန်ခံရမည်မိဘကိုချိန်ဆဲသောတော်ကြောင့်တေးထိုက်သောအဖြစ်ရှိသူမယားကိုပြမသောသူသည်မာယွန်သောမိမနှင့်တကွအသေးသက်ချင်းကိုအမှန်ခံရမည်အသေးမိတ်ဖြစ်တယ်သူများမိမောင်နော်ဆိုတော့မိမလည်းဒေမိတ်ယောက်ျားလည်းဒေမိတ်ဖြစ်တယ်ခရစ်တော်ကတုန်းကမိမောင်ပဲဆွဲလာတယ်တကယ်တော့မောရှေရဲ့ကြမ်းချက်ရနှစ်ယောက်စလုံးဒေမိတ်ပေးရမှာဖြစ်တယ်ဒါပေမဲ့မိမောင်ပဲဆွဲလာခြင်းကိုကြည့်ခြင်းအပြင်ခရစ်တော်ကိုအပြစ်ရှာခြင်းဆိုတာကျွန်တော်တွေ့ရတယ်။အဲဒီကြောင့်ယောက်ျားရောမိန်းမရောနှစ်ယောက်စလုံးတေမိန်ကိုအဘဤမယားနဲ့တင့်နေတော်သူကိုအဘရဲ့မယားလို့ပြောတဲ့အခါမှာကိုအမေကိုပြောတာဖြစ်တယ်။ကိုအမေလို့ပြောတဲ့အခါမှာနှမျိုးဖြစ်နိုင်တယ်။တစ်ခုကတော့ကိုအမေအရင်လည်းဖြစ်နိုင်တယ်လို့တစ်ဖက်မှာလည်းကိုမိထွေးလည်းဖြစ်နိုင်တယ်။အဲသူတို့ခက်တုန်းကမိထွေးဖြစ်ပုံပိုရများပါတယ်။ဒါပေမဲ့အခုခက်မှာမိရင်ဘရင်တွေးရင်တားရင်နဲ့အိမ်ထောင်ဒီကာမဆက်ရချင်းကိုခွင့်ပြုတဲ့ဥပရေပြထမ်းလာပြီဆိုတော့အင်မတန်မှလောကကเนาะဖယားကို direct ဆန့်ကျင်လာတယ်ဥပရေနဲ့တောင်ဆန့်ကျင်လာတယ်ဆိုတော့အချက်ကိုကျွန်တော်သတိထားမှာဖြစ်တယ်ဒီအမှုတွေကအခုချိန်မှာယွန်ဆရာဆရာဖြစ်ပေမဲ့နောက်10နှစ်လောက်ဆိုရင်ယွန်ဆရာဆရာအမှုမဖြစ်တော့ဘူးအဲ့ဒီအတွက်ကျွန်တော်တို့အရန်သတိထားမှာဖြစ်တယ်ဆောင်းပါရှင်ကဒီအမှုပြုခြင်းဟာပို့ပြီးတော့ကောင်းသေးတယ်လို့အဲ့ဒီလိုလုပ်တဲ့လူတွေယူဆတယ်လို့ပြောပါတယ်ဘလောက်ရှက်ဆရာကောင်းပြီဘလောက်ယွန်ဆရာဆရာကောင်းလဲအဘနဲ့ဆိုင်တော့အရာကိုပြင်မာတော့ကြောင့်ထိုမိန်းမနဲ့တကွနော်အဲ့ဒီမိထွေးဒါမှမဟုတ်အဲ့ဒီမိန်းမကိုယ်တိုင်ဟာအသေးသချင်းကိုအမှန်ခံရမြည်တာတေမိန်ဖြစ်တယ်တေးထိုက်တော့အပြစ်ရှိယောက်ျားဒီကိုချွေးမနဲ့တင့်နေလဲနော်အဖေတွေကကိုချွေးမနဲ့ကိုသားရဲ့မိန်းမနဲ့တင့်နေရင်ထိုသူနှစ်ယောက်တို့ဒီယွန်ရှာဖွယ်သောယောနောချင်းကိုပြုတ်တော့ကြောင့်အသေးသချင်းကိုအမှန်ခံရမြည်နှစ်ယောက်စလုံးတေးတက်ခံရမယ်တေးထိုက်တော့အပြစ်ရှိတယ်နော်
ဖခင်ကလောကမှာတောင်တည်ထိုက်တယ်လို့ပြောတာဖြစ်တယ်အဲ့ဒီအတွက်ဂျိမ်းတည်တယ်အဲ့လိုအမှုပြုတဲ့လူတွေဟာနောင်သားမရဘူးဆိုရင်တော့ဂျိမ်းတည်ကောင်းကင်နိုင်ငံမရဘူးဆိုတော့ကျွန်တော်သိရတယ်မိမနဲ့ပေါင်းဖော်တကယ်တို့ယောက်ျားချင်းပေါင်းဖော်ရင်နော်ယောက်ျားချင်းမိထုံအမှုကိုဂေးဖြစ်တယ်ဆိုရင်ပြောတာထိုသူနှစ်ယောက်တို့ညွန်ရှာဖွယ်သောအမှုကိုပြုသောကြောင့်အသေးတက်ချင်းကိုအမှန်ခံရမည်တည်ထိုက်သောအဖြစ်ရှိကြောင်နဲ့ပေါက်တက်ရမယ့်အဆင့်မှရှိတယ်ပြီးတော့ကဲတင်ချင်းနဲ့ရမှာမဟုတ်ယောက်ျားသည်တမီးနဲ့အမိကိုမယားပြုလင်ဩော်ဒီမှာအရန်ရေးကြည့်တယ်ဒါအမိနဲ့ယောက်စလုံးယူတယ်ဆိုရင်တဲ့နော်မတရားသောအမှုဖြစ်တင်းတို့တွင်မတရားသောအမှုမရှိစေခြင်းကထိုသူ၃ယောက်ကိုမီးရှို့ရမည်ဩော်ဒီမှာတေတတ်ချင်းတာမန်မို့မီးတောင်ရှို့ရမယ်လို့ပြောတာဖြစ်တယ်နော်လောကမှာတောင်မီးရှို့ရမယ်ဆိုရင်တော့ငရဲမီးရတော့ခံဖို့အဆင်သင့်ဖြစ်နေတယ်နောင်သားရကြပါလို့ပြောပြချင်းနဲ့ယောက်ျားဒီတရိษံနဲ့ပေါင်းဖော်ရင်အသေးတက်ချင်းကိုအမှန်ခံရမယ်တရိษံနဲ့ပေါင်းဖော်ရင်ယောက်ျားကတရိษံနဲ့အိတ်တဲ့ယောက်ျားတွေရှိတယ်ထိုတရိษံကိုလည်းတိုက်ရမယ်တရိษံကိုပါတိုက်ရမယ်ယွန်ရှာစရာကောင်းတယ်မိမဒီလည်းမိမိနဲ့တရိษံဤပေါင်းဖော်ချင်းကိုခံရင်မိမလည်းတရိษံနဲ့ပေါင်းဖော်လို့မရဘူးထိုမိမနဲ့တရိษံဒီအသေးတက်ချင်းကိုအမှန်ခံရမယ်ဆိုတော့ဒီတရိษံနဲ့အိတ်ချင်းဆိုတာဒီကနေ့ခက်မှကျွန်တော်တွေ့ရတာမဟုတ်ဘူး။ဟိုးရှေးကတည်းကတရိษံနဲ့အိတ်တက်တဲ့အချင်းအလူတွေမှာရှိခဲ့တယ်။ဘလို့ဒီစိုးညက်တဲ့အဖြစ်ကဒီနေ့ထိလူတွေကျင့်သုံးနေတယ်လဲဆိုတော့သိရမှာဖြစ်တယ်။တေးထိုက်တော့အဖြစ်ရှိဤနော်တေးထိုက်တယ်။ယောက်ျားဒီအဘအီတမီအမီဤတမီဖြစ်တော့မိမိနဲ့မိမိနမနဲ့တင့်နေလဲမရပါတမီမရပါသားနဲ့ဒါမှမဟုတ်ရင်လင်ပါမရလင်ပါတမိလင်ပါတားနဲ့ဖြစ်ခဲ့မယ်ဆိုရင်မတရားသောအမှုဖြစ်ဤเนาะ sorry ဝုန်းကွဲလို့လည်းပြောလို့မရ half brother ပေါ့เนาะကို့အမေရဲ့တမိကို့အမကို့ညီမဒါပေမဲ့ကို့အဖေရဲ့တမိမဟုတ်တဲ့လူအဲ့လိုနဲ့လုံအောင်အဲ့လိုမရမတရားသောအမှုဖြစ်ဤထိုသူတို့ဒီအမျိုးသားချင်းတို့ရှိမှပယ်ရှင်းချင်းကိုခံရမည်အမျိုးထဲကနေပယ်ရမည်ဒီနေ့ခန့်နဲ့အတင်းတော်နဲ့ပြောမယ်ဆိုရင်အတင်းတော်ထဲကထုတ်ပြရမယ်ထိုယောက်ျားဒီနမနဲ့တင့်နေသောကြောင့်မိမိအဖြစ်ကိုခံရမည်ယောက်ျားဒီဥသူယောက်လက်ရှိသောမိမနဲ့တင့်နေရင်ဟာမိမဓမ္မတာဆင်းနေတဲ့ချိန်မှာအဲ့နေလေဆိုရင်ထိုသူတို့ဒီသဘောတူ၍သွေးတွန်နာကိုထင်ရှားစေသောကြောင့်သူတို့အမျိုးမှသူတို့အမျိုးမှပယ်ရှင်းခြင်းခံရမည်သူတို့ကိုအတင်းတော်ထဲကနေဖြုတ်ပြရမယ်လို့အဲ့လောက်ထိတောင်ရေးကြည့်ပါဒီအမှုကိုရှောင်ကျဉ်ဖို့အရန်ရေးကြည့်တယ်အိမ်တောင်ဖက်နေတယ်အရင်တော့မတိခက်ဘူးဆိုရင်ဖရားယုံရှာတော့အမှုဖြစ်တယ်ဖြစ်တယ်လို့ကျွန်တော်နေပြောပြချင်းတယ်အဘဤနမအမိဤနမနဲ့မတက်မနေရနော်ကိုယ့်ရဲ့အကြီးတွေကိုယ့်ရဲ့အတော်တွေနဲ့နေလို့မရဘူးထို့ထို့သောပေါ့ဖော်ရင်းနဲ့တင့်နေတော်သူဒီမိမိအပြစ်ကိုခံရကြမည်အဘဤညီအကိုမယားနဲ့တင့်နေရင်အဘဤညီအကိုနဲ့တာဆိုင်သောအရာကိုပြစ်မှားသောကြောင့်ထိုသူဒီမိမိအပြစ်ကိုခံရမည်တက်လုံးတားမရပဲနေရလိမ့်မည်နော်ဒီအမှုကအပြစ်ဖြစ်တဲ့သူ့ကိုချိန်ချင်းနဲ့တူလာတယ်ကလေးရမှာမဟုတ်ဘူးလို့ချိန်ဆဲတယ်ညီအကိုဤမယားနဲ့တင့်နေရင်ညစ်ညူးသောအမှုဖြစ်ဤသူတို့ကတုန်းကသူတို့ညီအကိုတွေတေသူတို့အကိုတွေတေသွားလို့ရှင်သူတို့မိမတွေယူလို့ရတယ်ဒါပေမဲ့လဲသူ့ညီအကိုရှင်နေရဲ့သားနဲ့အဲ့ဒီလိုတင့်နေတဲ့ဆိုရင်ညစ်ညူးသောအမှုဖြစ်တယ်လို့ကျမ်းစာပြောတယ်ညီအကိုနဲ့သာဆိုင်သောအရာကိုပြစ်မှားသောကြောင့်ထိုသူတို့ဒီသားမရပဲနေရလိမ့်မည်နော်အငယ်27ဖြစ်သွားပြီဒီညမှာသားမြစ်ထားတဲ့အကြောင်းရယ်ရှင်းရှင်းလင်းလင်းလေးအများကြီးရှိတယ်ကျွန်တော်တို့ဒီအမှုကိုပြုခြင်းအပြင်ဘုရားသခင်မကြိုက်တဲ့အကြောင်းကျွန်တော်သိရတာဖြစ်တယ်ယောမခန်းကြီးတင့်ငယ်24ကိုဆက်ဖတ်ပြခြင်းနဲ့24ကနေ29ထို့ကြောင့်သူတို့ဒီမိမိတို့ကိုယ်ကာယဤအတရေကိုအချင်းချင်းရှုတ်ချမိအကြောင်းဘုရားသခင်သည်သူတို့ကိုသူတို့ဤကိလေသာစိတ်ညှူးခြင်းလက်တို့အလိုက်တော်မူ၏သူတို့ဒီမှန်သောဘုရားသခင်အရာ၌အမားကိုထားလျက်ພັນຊင်းຕັດတော့ທະຄິນကိုປ່ຽນໄວ້ພັນຊင်းອັດတော့ອຍາကိုວຸດປິກູ້ກ ્વૈ တော့ໂຕຜິດຈາອີໂທທະຄິນນີ້ທາວະລະມິງລາຊິດໍຫມູອີອາເມນໂທຕູປິດໍຈောက်ພະຍາທະຄິນນີ້ຕູລົກກູຊັດຈောက်ພ່ວຍတော့ກິເລດາເລັດໂຕອັດတော့ອັດໄລດໍຫມູອີອະເບໂລນີ້ຫູມູກະເມງມາໂຕດີປະກະຕິທົ່ງສານກູສຸນຍິປະກະຕິນະສັ້ນຈິນເພທົ່ງສານກູໄລຈາຍເມງມາໂຕກະສໍລະເມງມະຊິນເສຍຍຈາແດໂຊອະດູຍောက်ຈ້າໂຕດີແລະແມ່ມ້າແນ່ဆက်ສັນຈင်းປະກະຕິທົ່ງສານກໍສຸ່ນຢູ່ອ
ချင်းချင်းကိလေသာစိတ်ပူပူလောင်သဖြင့်ချက်ကြောက်ဖွယ်သောအမှုကိုယောက်ျားချင်းပြုလေမိမိတို့မာယွန်ချင်းနဲ့အလျောက်မိမိတို့ဖြစ်တန်ခံရကြ၏ယောက်ျားချင်းမိမချင်းမိထုံအမှုပြုခြင်းကိုတမန်ကျမ်းစာကလုံးဝသားမြစ်တဲ့အကြောင်းကျွန်တော်ဖတ်ကြားခြင်းဖြစ်ပါတယ်တိကောအခန်းကြီး6ကျွန်တော်ဖတ်ပြခြင်းနဲ့တိကောအခန်းကြီး6အငယ်9ကနေ20မတရားသောသူတို့သည်ဘုရားသခင်နိုင်ငံတော်သို့အမွေမခံရသည်ကိုသင်တို့မသိကြသလားအလွဲမယူကြနှင့်မတရားသောမိထုံ၌မိဝဲသောသူမတရားသောမိထုံဆိုတာလက်မထပ်ဘဲနဲ့အတူတူနေခြင်းကိုပြောတာဖြစ်တယ်။အိမ်ထောင်ဖက်ရှိသည်ဖြစ်စေမရှိသည်ဖြစ်စေကိုယူမဲ့ယောက်ျားဖြစ်သည်ဖြစ်စေမဖြစ်သည်ဖြစ်စေမတရားသောမိထုံဆိုတော့အိမ်ထောင်မဖြစ်ခင်အိမ်ထောင်ဖက်မဖြစ်ခင်မှာအိမ်ချင်းအိမ်ထောင်ဖက်ဖြစ်ချင်းပြင်ပမှလုံးသမျှကုံလုံးဟာမတရားသောမိထုံမှုဖြစ်တယ်။ယုတ်ထုကိုကိုးကွယ်သောသူသူမယားကိုပြစ်မှားသောသူယောက်ျားချင်းမိထုံကိုပြုသောသူထိုအမှုကိုခံသောသူထိုအမှုကိုခံသောသူဆိုယောက်ျားချင်းမိထုံအမှုပြုတာကိုအားသာသူတို့ရဲ့ right ပဲလို့တင့်စိတ်ထဲမှာဖြစ်စေတင့်နှုတ်ကဖြစ်စေတင့်အမှုယာအားဖြင့်ဖြစ်စေထောက်ခံခြင်းကိုဒီနေရာမှာပြောတာဖြစ်လိမ့်မယ်ထိုအမှုကိုခံသောသူလို့ပြောတယ်ယောက်ျားချင်းမိထုံအမှုကိုပြုသောသူထိုအမှုကိုခံသောသူဒီကနေ့လောကမှာရှိနေ lesbian gay ဒီမတရားသောမိထုံမှုကိုလက်မခံပါနဲ့လို့ကျွန်တော်တို့အနေနဲ့တွန်းလံပြရမယ်ကျွန်တော်အနေနဲ့နှုတ်ကပတ်တော်အားဖြင့်အားပေးခြင်းပါတယ်လူတွေနဲ့တင်းတင်းအောင်နေဖို့လိုအပ်တယ်ဒါပေမဲ့တစ်ချိန်တည်းမှာဖျားအလိုမရှိတဲ့အရာကိုကျွန်တော်တို့ဖွင့်ပြဖို့လိုအပ်တယ်အဲဒီတကြောင်လိန်မာပါနတ်ဆိုတာနဲ့ကျွန်တော်တို့နေတတ်ဖို့လိုအပ်တယ်ရှောင်ဖို့မဟုတ်ဘူးမတိချင်းရောင်ဆောင်ဖို့မဟုတ်ဘူးအားပေးဖို့မဟုတ်ဘူးသူတို့လှုပ်ချင်းလှုပ်ဖို့ဆိုတဲ့အကြောင်းအရာလဲကျွန်တော်ပြောဖို့မဟုတ်ဘူးဒါသူတို့ right ပဲကျွန်တော်တို့ပြောခွင့်မရှိဘူး။တမာကျန်းစာကျွန်တော်တို့ခွင့်မပြုဘူး။ကျွန်တော်တို့ဒါကိုစန့်ကျင်ရမှာဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ဖျားမကြိုက်တော့အရာကျွန်တော်တို့လည်းမကြိုက်ရအောင်။ကျွန်တော်တို့ဖျားမကြိုက်တဲ့အရာလက်ခံနေလဲဆိုတော့ကျွန်တော်တို့အထက်မှာဖျားတရားမရှိဘူးလို့ကျွန်တော်ပြောပြခြင်းနဲ့သူ့ဥစ္စာကိုခိုးတော်သူ၊လောဘလွန်ကျူးတော်သူ၊တေးရီတေးရစ်နဲ့ရစ်မှုတော်သူ၊သူများမယားကိုပြစ်မှားတာကျွန်တော်စန့်ကျင်နေနှာခေါင်းရှုံ့ကြပါလေ။ဖျားရဲ့မူသမားတွေမတော်နှာခေါင်းရှုံ့ရှုံ့မယ်။အဲအဲ့လိုမျိုး gay တွေ lesbian တွေကြာနှာခေါင်းမရှုံ့မိဘူးဆိုရင်တော့တဆုပ်တစ်ခုလွဲမာနေပြီဆက်ပြီးတော့ပြောနေခြင်းဖြစ်ပါတယ်ဆဲအေးကဲ့ရဲ့တတ်တော်သူအနိုင်အထက်လူယူတော်သူထိုသူတို့ဒီဘုရားသခင်နိုင်ငံတော်ကိုအမွေမခံရကြကျွန်တော်ဒီလောက်ပဲဖတ်တော့မယ်တော့တမန်ကျမ်းစာရှင်းရှင်းလင်းပြောတယ်ဒီအမှုကိုပြုတော်သူကောင်းကင်နိုင်ငံမရဘူးလို့ပြောတာဖြစ်တယ်ကျွန်တော်ပြောတာမဟုတ်ဘူးကျွန်တော်အသင်းတော်ပြောတာမဟုတ်ကျွန်တော်အသင်းတော်ပြောတာမဟုတ်ဘူးတခါလေကျန်7 day ပြောတာနော်ဒီလူပြောတာလူပြောတာမဟုတ်တမန်ကျမ်းစာပြောတာဖြစ်တယ်ဒီအမှုကိုပြုတ်တယ်ဆိုရင်တေးရီတေးရက်နဲ့ရင်မိုးတော်သူအဲ့တမားဖြစ်ရင်တင်းတဲ့ကောင်းကင်နိုင်ငံမရချမ်းစာပြောတာဖြစ်တယ်ကျွန်တော်တရားစီရင်နေတာမဟုတ်ဘူးတမားချမ်းစာတင်းကိုတရားစီရင်နေတာဖြစ်မတိကျေချွန်ပြုတ်လို့မရဘူးအဲ့ဒါကြောင့်ဒီအမှုတွေကိုကျွန်တော်တို့ရှောင်ရမှာဖြစ်တယ်ဒီအကြောင်းအရာကိုကျွန်တော်သိရမှာဖြစ်တယ်အဲ့ဒါကြောင့်ဒီမတရားသောမိထုံပြုတ်ခြင်းသူမရပြမခြင်းဒီကိုနဲ့ယူထားတဲ့အိမ်ထောင်ဖက်မဟုတ်တဲ့လူတယောက်ယောက်နဲ့ဘယ်လိုနီးနေပဲဖြစ်ဖြစ်တရိษံနဲ့တောင်မှလုံးလို့မရဘူးဆိုတဲ့အချက်ကိုဖျားမကြိုက်တဲ့အကြောင်းဘလောက်ထိမကြိုက်ဘူးတယ်မကြိုက်ဘူးဖြစ်တယ်လဲဆိုတော့ဝိညာဉ်ရေးရပြတ်မှချင်းမတရားသောမိထုံဆိုပြီးတော့ဘုရားသခင်တင်စားပြီးတော့နိုင်ရှင်ထားတယ်။သောတုံနဲ့ဂေါမရကိုဘာဖြစ်လို့ဘုရားကမီးတောင်လောကမှာမီးအရှင်လက်လက်ကန့်ငရဲမီးနဲ့ဘာဖြစ်ဖြစ်ရှိသလဲ။ဒီလူတွေရဲ့မတရားသောမိထုံမျိုးဘုရားတအားယွန်ရှာတာ။အဲ့ဒီတကြောင်မီးနဲ့တောင်နောက်ဆုံးသောကာလတိမဆောက်နိုင်တော့ပဲမီးနဲ့တောင်ဖြစ်စီလိုက်လဲဆိုတော့တွေ့ရတယ်။ဘာဖြစ်လို့ကဘာကြီးကိုရေနဲ့စီးသလဲ။နောဤခက်တုံးကဘာကြောင့်လဲ။ဘုရားသားတွေကလူသမီးတွေကိုချစ်ပြီးတော့ယူကြတယ်လို့ပြောတယ်ဒီမေထုံအမှုမှာသူတို့ကြိုက်တယ်လို့နေကြတာကိုပြောတာဖြစ်တယ်အဲ့ဒီအမှုကိုကြည့်ချင်းဖရာတဲ့ယွန်ရှာပြီးတော့ကဘာမြေကြီးကိုရေနဲ့ဆေးပလိုက်တယ်ဒီကနေ့ဒီအမှုပြုတ်ချင်းကဖရာတခင်လုံးဝမကြိုက်တဲ့အရာဖြစ်တယ်ဒါပေမဲ့လူတွေအခုလောလောဆယ်လူတွေအယမ်းကြရှုံးတဲ့အရာဖြစ်တယ်ဘာကြောင့်လဲကျွန်တော်တို့ကြည့်တဲ့ဗီဒီယိုတွေ internet facebook တွေကစားဒါတွေအကုန်လုံးကိုအလွယ်တကူရနိုင်အောင်အရင်တုန်းကထက်ဆိုင်အရင်အလွယ်တကူရနိုင်အောင်ကျွန်တော်ပြုတ်လုပ်တယ်အဲ့ဒါကြောင့်လူတွေခလေးငယ်ငယ်လေးနဲ့အံ့ဩစရာကောင်းသတင်းဖတ်ပြီးဆိုရင်ငလေးငယ်ငယ်လေးနဲ့ဒီအမှုကိုမတရားသောအမှုကိုပြုတ်တယ်ဖခင်ရတာသမီးကိုသမီးအရင်တွေမဒိန်းချင်းတယ်အာဒီအမှုမျိုးကိုပါဇက်နဲ့တောင်ပြောလို့မရဲလောက်အောင်နားနဲ့မကြောက်ဝင်လောက်အများကြီးဖြစ်ပြက်နေတာဖြစ်တယ်အဲ့ဒီအမှုကိုမရှောင်နိုင်ဘူးဆိုရင်သင်အိမ်ထောင်ပြုတ်ပါမိမိရဲ့မယားမိမိရဲ့ခင်ပွန်းနဲ့အိမ်ထောင်မှာပြောအောင်နေပါဖခင်အလိုတော်ဖြစ်တယ်ဒါပေမဲ့လည်းဒီအမှုကိုပြင်ဖက်မှာမပြုတ်ပါနဲ့လို့ကျွန်တော်နဲ့နှုတ်ကပတ်တော်အားဖြင့်ထပ်မံပြီးတော့အားပေးခြင်းနဲ့နောက်ဆုံးသောကာလမှာမသက်ခိုင်း24အငယ်7နှစ်ထဲမှာမေတ္တာခေါင်းပါလာမယ်လို့ပြောပါလူတွေကမေတ္တာပွားများလာတယ်လို့ထင်ပြီးတော့ရည်စားတွေပတ်ပြီးတော့ထားပြီးတော့အိမ်ထောင်တွေမပြုတ်ဘဲနဲ့ဒီမတရားသောလိမ်မှုကိစ္စကိုပတ်ပြီးတော့ပြုတ်လို့တဲ့လူတွေများများစွာရှိပါဒီကနေ့သင်ဟာဒီထဲမှာပါမယ်လို့ကျွန်တော်မယုံကြည်ပါဘူးပါခဲ့တော့ပတ်ပြီးတော့မလုပ်ရင်တောင်မှမတရားသောမိထုံကို
เนาะလက်ခံနေခြင်းတင့်ရဲ့သားသမီးကဒီအမှုပြုခြင်းကိုမဆူခြင်းတက်သီးစွာမှသားစီခြင်းဒီအမှုတွေတင့်အနေနဲ့ဖြစ်မယ်ဆိုရင်တင့်တိတော်တင့်ရဲ့မိတ်ဆွေဒီအမှုကိုပြုလို့တော့အားပေးနေတယ်ဆိုရင်တချို့တငယ်ချင်းတွေရှိတယ်ဒီအမှုပြုလို့နေတဲ့ဟာအားပေးတယ်မပြုလို့တဲ့ဟာကမှအားပေးပြီးတော့လှုပ်အောင်သူ့လိုပဲဖြစ်အောင်အားပေးတဲ့အယံဆုပ်ယုတ်ယုံညံ့တဲ့တငယ်ချင်းတွေရှိတတ်တယ်သင်မဖြစ်ဖို့ရည်ကြည်တယ်သင်ဖြစ်ခဲ့မယ်ဆိုရင်ဒီအရာအတွက်နောင်သားရပါပြောင်းလဲပါပြောင်းလဲချိန်တိုင်းကျွန်တော်တို့သခင်ကကြွလာတော့မှဖြစ်တယ်ဒီမတိုင်ခင်မှာဘုရားသခင်ကဒီလောကထဲမှာကျွန်တော်တို့ကိုဒီအမှုကိုအိမ်ထောင်တစ်ခုထဲမှာပဲယောက်ျားမိန်းမယူထားတဲ့မေတ္တာနဲ့ဖွဲ့စည်းထားတဲ့မိင်္ဂလာဆောင်ထားတဲ့ဒါမှမဟုတ်တရားဝင်ပေါင်းတင်နေထိုင်တဲ့လူနှစ်ယောက်ကြားထဲမှာပေးထားတဲ့ဒီစုလက်လေးကိုအပြင်ဖက်မှာမသုံးမိဖို့ထပ်မှန်ပြီးတော့တတိပေးရင်းနဲ့ဒါပေမဲ့လည်းတစ်ဖက်မှာမိသားစုထဲမှာကြတော့ဒါကိုနော်လိုလိုလားလားနဲ့တရားနဲ့တရားတန်တန်တသာနဲ့ဖြစ်ဖို့အတွက်ဘုရားသခင်အားပေးတဲ့အကြောင်းတော်ဝင်မေတ္တာတခြင်းဆိုတဲ့ဒီကောင်းစဉ်လေးရဲ့နော်ရှောလမုန်တခြင်းထဲမှာအားပေးထားရတယ်။သင်ရဲ့ခင်မုန်းကိုချစ်ပါ၊သင်ရဲ့ဇနီးကိုချစ်ပါ၊သူနဲ့ပျော်မွေ့ပါ၊သူရဲ့ပျော်မွေ့ခြင်းကိုလက်ခံပါ၊သူရဲ့ဖိတ်ခေါ်ခြင်းကိုလက်ခံပါ၊သူရဲ့ချစ်ခြင်းထဲမှာပျော်မွေ့ပါလို့ကျွန်တော်နဲ့အားပေးရင်ねညီကုန်းချုပ်လို့ပါတယ်။ဘုရားသခင်ရဲ့အကြံစီတော်ထဲမှာသင်ဟာပျော်မွေ့နိုင်ပါစေ။ဘုရားသခင်ကောင်းချီးပေးပါစေ။အရောက်စီတိုင်းအရောက်စီတိုင်းဖြတ်တဲ့တိုင်းတိုင်းကောင်းချီးပေးပါစေ။